ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ကျမတို့ရဲ့ Comment မြန်မာ Channel ကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်။ကျမတို့ရဲ့ Channel ကနေ Gamia စံချိန်တွေဇာတ်လမ်းတွေကိုအမြဲတမ်းတင်ဆက်ပေးနေရပါပါတယ်။ဒီနေ့မှာလည်းစာရေးဆရာဒွိဇက်ကရေးသားထားတဲ့နေမောင်ပါဝင်သောစင်ဆွဲတိုက်ရှာပုံတော်ဆိုတဲ့ဇာတ်လမ်းကိုတင်ဆက်ပေးတော့မှာပဲဖြစ်ပါတယ်ရှင်။တဖီချောင်းပန်းမှာတချင်းတန်တချို့ပေါ်ထွက်နေတဲ့စင်ရိုင်းများကိုရင်ပေါင်းလေကျင်းနေရာမှာပေါ်ထွက်လာတဲ့တချင်းတန်များဖြစ်ပါတယ်။တချင်းလို့ဆိုပေမဲ့လူနဲ့သက်ဆိုင်တဲ့တချင်းမဟုတ်ပဲစင်ရိုင်းများကိုရင်ပေါင်းချော်ရမှာအသုံးပြုလေရှိတဲ့တချင်းတန်ဖြစ်တဲ့ဒီဘာသာစကားကိုတာမန်လူတို့နားမလည်နိုင်ပေမဲ့စင်ရိုင်းများကဒီတချင်းကိုနားလဲတဲ့သဘောကြတဲ့နားထောင်ကြီးပါကအထိပယ်ကိုမသိပေမဲ့လွမ်းစရာကောင်းတဲ့တချင်းမျိုးဖြစ်တဲ့ကျန်တဲ့ခက်ထန်လာတဲ့စင်ရိုင်းကြီးများပင်ဒီတချင်းတန်ကြပါကတောဘက်ကိုကြီးကမြိတ်အီချနေတတ်တဲ့စင်ရိုင်းကိုစောပိုင်းနေသူမှနေမောင်ဖြစ်တဲ့နေမောင်ကအသက်25နှစ်အရွယ်ခန့်ရှိပြီးစင်ရိုင်းဖန်ရမှာအထူးကျွမ်းကျင်သူဖြစ်တဲ့ဂျိုကွင်းနဲ့ပြဖန်ရမှာကျွမ်းကျင်လာတာနဲ့မီလာရှိကဝေရထားသူဖြစ်တဲ့နေမောင်ကဖမ်းမိထားတဲ့စင်ရိုင်းကိုလက်နဲ့ထိတွေ့ပုတ်တက်ကတချင်းဆိုပြီးချော်ပေးနေတယ်သူဆိုနေတဲ့အတန်းကဆွေးဆွေးငင်ငင်နဲ့လွမ်းစရာကောင်းနေ။အဲလိုချော်ရမှာတချင်းကတူပေမဲ့လည်းစင်တီဖြစ်ပါကတချင်းစာသားမှာဘာဘူးလို့ထည့်ဆိုရပြီးစင်မဖြစ်ပါကမိုင်ဆိုတဲ့ဇာတ်နဲ့ပြောင်းဆိုရတယ်။ဒီတချင်းစာသားများကဘယ်ကိဘယ်ချင်းကဘသူတွေကရေးသားခဲ့တယ်ကိုတော့မသိပါဘူး။တချင်းရဲ့အတိတ်ဘယ်ကိုလည်းတည်တည်ကြကြမသိပါဘူး။ဒါပေမဲ့စင်ဖန်းနေစက္ကများမှာတော့ဒီတချင်းကိုပင်အစဉ်အဆက်အသုံးပြုလာခဲ့တာကြာခဲ့ပြီပဲဖြစ်ပါတယ်။တချင်းစာသားများမှာကလာစကား၊ခန်းနီရှန်၊ကချင်စကားတချို့ရောထွေးနေပါတယ်။နေမောင်ကစင်ရိုင်းတစ်ခုလုံးကိုလက်နဲ့ပုတ်တက်ကစောပိုင်းတချင်းကိုဆိုတဲ့နေမောင်ကစင်နဲ့ရင်ပါသူဖြစ်တာကြောင့်တချင်းဆိုရမှာအတန်ကိုအနစ်အမြစ်အလိုက်ဆွဲဆွဲငင်ငင်နဲ့တီဆိုကစင်ရိုင်းရဲ့ကိုကိုလက်နဲ့ပုတ်တက်ပေးလျာစောစောကကျန်းတန်းစွာလှူရှာနေတဲ့စင်ရိုင်းကြီးမှာတဖြည်းဖြည်းငိမ့်စာပြူလာပါတယ်။တကယ်တော့စင်ရိုင်းများကိုစောပိုင်းပြုတ်လုပေးခြင်းမှာစင်ရဲ့ကျန်းတန်းနဲ့စိတ်ကိုရင်ပါအောင်နူးညံ့ပျော်ပြောင်းလာအောင်ပြုတ်လုပေးခြင်းဖြစ်ပါတယ်။အဲလိုပြုတ်လုပေးနေစဉ်သူနဲ့လို့ပေါ်ကင်ပတ်များဖြစ်ကြတဲ့စောထီးနဲ့ငမယောင်တို့ရောက်လာကြတယ်။သူတို့တုံရောင်အလုံးလုံးနေကြတဲ့စင်ဖက်လုပ်ငန်းထူထောင်ထားတဲ့လောပန်းမှာဦးထံပုံရှင်ဖြစ်တဲ့အသက်50ကျော်လောက်သားရှိသေးပြီးတိုင်းရင်းသားတယောက်ဖြစ်ပါတယ်။ရခင်ကစင်ဖက်သမားအလုံးလုံးခဲ့ပြီးကြိုးစားသူဖြစ်ပြီးအခုလောပန်းဘဝကိုရောက်နေပါပြီ။သူရဲ့ဇနီးမှာဒေါက်ကောမိုင်ဖြစ်ပြီး45နှစ်အရွယ်လောက်သားရှိပါသေးတယ်။သူတို့မှာသမီးတယောက်ရှိပြီးနာမည်မှာကေဂျာဖြစ်တယ်။ကေဂျာက23နှစ်အရွယ်ခန့်ရှိပြီးကချင်သွေးပါသူမိမပြိုတဲ့ဦးဖြစ်တာနဲ့ချောမောလာပါသလိုမာနလေးကြီးပါတယ်။နေမောင်တို့၃ယောက်ကဦးထံဘုံရှိန်ထံမှာအလုံးလုံးနေခဲ့တာမှအတော်ကြပြီ။နေမောင်စင်ရိုင်းချင်းနေဘလို့ရှိလဲ။ငိမ့်စားပြူလာပါပြီ။15ရက်လောက်စော်ပိုင်းပြင်တော့လှုပ်ပေးလို့ရပါပြီ။ကောင်းတာပေါ့ဒီစင်ကိုရင်မောင်းအောင်လှုပ်ပေးပြီးငါတို့စင်ဖန်းထွက်ရမယ်ထင်တယ်။စောထီကပြောတော့နေမောင်ကစော်ပိုင်းနေရင်မခေါင်ငိတ်ပြတယ်။ဘယ်နေရာဘက်သွားမှလဲ။ငမင်းအောင်ငါဝေမေးတယ်။ဒါတော့မသိရသေးဘူး။အဲလိုပြောကနေမောင်ကစော်ပိုင်းပြုတ်လုံနေခြင်းကိုရက်ကသူတို့အနာမလာထိုင်နေ။ငါတို့လာတာတချောင်းမဟုတ်ဘူး။ငါတို့စုချင်းငွေပေးဖို့ထင်နေ။မင်းတို့မှားနေရဲ့။စော်ပိုင်းပြင်သွားလိုက်ပါဦး။လောပန်းရှိလား။ရှိမယ်ထင်တာပဲ။စင်ဖန်းသမားများအားလုံးကအလုံးရှင်ဖြစ်တဲ့ဦးထံပုံရှင်ကိုလော်ပန်းတတိလို့ခေါ်ကြပါရယ်။နေမောင်ကဘာမှထပ်မပြောပဲလှုပ်လှဆအလုံးများလက်ဆက်တက်ပြီးတပီချောင်းဘက်စင်းသွားကကိုလက်တန်းစင်မှုပြုလုပ်တယ်။တဖီချောင်းကပေး300ခန့်ချပြီးရောရေကကြည်လင်လာပြီးရအောက်ချီမှာကြောက်စရိတ်ခင်များကိုပြီးအတိုင်းသားမြင်ရတယ်။ကံပီတစ်ဖက်တစ်ချက်မှာတုံးဝင်နေတဲ့ငပြောပင်ရိုင်းများရှိတယ်။အစိမ်ရောင်ရင်းရင်အရွက်ဖပါနဲ့အသီးမစားရတဲ့အပင်မျိုးဖြစ်တယ်။ဒါပေမဲ့စင်များကဒီငပြောတော်များကိုသဘောကျတယ်။နေမောင်ကိုလက်တန်းစီနေချိန်မှာပင်ငပြောတော်အတွင်ဝင်ရောက်စားတောင်းနေတဲ့စင်ဦးကင်းအတချို့ကိုလှမ်းမြင်ရတယ်။ကိုလက်တန်းစီပြီးတော့ဦးထံဘုံရှိန်နေတဲ့အိမ်ကိုသွားတယ်။သူတို့နေတဲ့အိမ်ကရှင်ပွေရန်ရွာမှာရှိပြီးအခုနေတဲ့အိမ်ကစင်စခန်းမှာနေတဲ့အိမ်ဖြစ်တယ်။နေမောင်ရောက်သွားတော့ဦးထံဘုံရှိန်နဲ့မတွေ့ရသေးပဲကေဂျာနဲ့သာအရင်တွေ့ရတယ်။ကြည်ကြဦးကြီးရှိလားအဖေပြင်ထွက်သွားတယ်နင်ခနာဆောင်ပါလားအဲလိုပြောရနဲ့ကွင်းပြပေါ်မှာဝင်ထိုင်လိုက်တယ်အဲနောက်ကေဂျာကမနီမဝေးမှာလာထိုင်ရင်မင်းနေတို့အလုံးလို့ရအောင်အစီအပြေးရလာနေမှာ
ပြေပါရင်ဘာဖြစ်လို့မီးရလဲဘာမှမဖြစ်ပါဘူးနေဦးတရီဒီမှာလာပြီးအလုံးလုံးပြီးနေရကျေးဇူးတင်ပါတယ်မီးပြန်ဘက်ကိုပြန်ဆင်းသွားကြမှာဆိုလို့မေးရပါလောလောဆယ်တော့မဆင်းကြသေးပါဘူးငါကဆင်ဖက်နေလို့ကိုစိတ်ဝင်စားပါရင်အဖေကပြောတယ်ဆင်ကိုမီလာရှိကနေနဲ့ဖြစ်ဖန်နေနေရမှာနေဦးဘသူမှမမီဘူးလို့ပြောတယ်ဒါကြောင့်တခြားဆင်ဖန်းအဖွဲ့ရနေတို့ကိုခေါ်ကြည့်နေကြရင်သူတို့ကငွေပို့ပေးရင်နေတော်မှလာရင်နေမောင်ကအပြင်ဘက်ကိုလမ်းကြည့်နေရင်တချက်ပြုံလိုက်တယ်ဒီမှာအလုပ်လုပ်ရအဆင်ပြေနေရပဲဒါကြောင့်တော့ရမှာလေငွေပို့ရတာထက်အလုပ်အဆင်ပြေနေရမှာလုပ်ရတော့ပိုကောင်းတာပေါ့အဲလိုပြောတော့ကေဂျာကပြုံလိုက်တယ်ငါတို့မိသားစုပေါ်မှာအခုလိုစီနာထားကျေးဇူးတင်ပါတယ်နေမောင်ရဲ့နေမောင်ကကောင်းကြီးပြလိုက်တယ်ဒီရခိုင်မှာအူထံပုံရှင်ပြန်ရောက်လာရင်သူကနေမောင်ကိုမြင်တော့နေမောင်ရောင်းနေရကြ යි လားအဲလိုလမ်းမြင်မကြသေးပါဘူးကြီးကျွန်တော်ကိုမှားတယ်ဆိုလို့လာတာပါအိမ်မော်လာခဲ့ကွာငါမင်းကိုပြောစရာလေးရှိရင်အဲလိုပြောကအိမ်မော်တက်သွားတာနဲ့နေမောင်ကနောက်မှလိုက်သွားတယ်ကေကြာကပါနောက်မှလိုက်လာတယ်အိမ်မော်မှာဒေါကောမိုင်းသားရှိရဲ့အိမ်မော်ရောက်တော့ဦးထံဘုံရှင်ကစေးတံကိုစေးတဲ့ကမိညီဖွားရင်မှာပြောပြတယ်။ဟိုဘက်ကစင်ဖန်းတဲ့စကံမှာမြေကြီးနာဘက်ကလာတဲ့အဖွဲတပွဲရောက်နေရလို့သတင်းကြတယ်။စင်ဝယ်ဖို့လာကြရလားဝင်။မဟုတ်ဘူး။စင်ဆွဲတိုက်ရှိရနေအောင်။တွားကျင်ကြတာလို့ပြောတယ်။လမ်းပြပေးရင်ငွေတသိန်းပေးမယ်လို့လည်းပြောနေတယ်။နေမောင်းစိတ်ထဲမှာအံ့ဩသွားတယ်။ငွေတသိန်းဆိုတဲ့ပမာဏမှာမနည်းပါ။စင်တစ်ကောင်လုံးဝင်ခင်းတော့ငါသိမ့်လောက်ပြီးရင်ရနိုင်တာနဲ့ငွေတက်သိမ်းမှာတာမန်လူအတွက်ဘဝအခြေလေးပြောင်းလဲစေနိုင်တဲ့ပမာဏလောက်ရှိရင်ဒါကြောင့်စိတ်ဝင်စားစရာပမာဏဖြစ်ပါတယ်။နေမောင်မေးဦးခေါ်တာတခြားမဟုတ်ဘူး။မေးစရာလေးရှိလို့ပါ။မေးပါဦးရင်။စင်စွဲတိုက်ကိုတော့ကြားဘူးရင်တကယ်ရှိရနေတာတခုလား။ရှိမယ်ထင်ပါရဲ့ဦး။မင်းတည်လား။အိမ်နေရာဘက်ကိုရောမင်းရောက်ဘူးလား။တည်တည်ချာချာတော့မသိပါဘူး။ရှောက်လဲမရောက်ဘူးသေးပါဘူး။ဒါပေမဲ့ရှိရဲ့ဆိုတော့သိပါတယ်။ဟမ်ဘလို့သိရလဲပြောပါဦး။ဦးထံဘုံရှင်ကစိတ်အားထက်သန်စွာနဲ့မေးလိုက်တယ်။စင်နေရတခြားအနေအကြောင်းသိတာမဟုတ်ပဲနဲ့တည်ချိန်တန်လို့သိရင်တခြားနေရာမှာမသိပါဘူး။စင်တင်းကြီးရှိတဲ့နေရာမှာပဲသွားရောက်သေးတာများပါရဲ့။ဒါတော့ကြောက်ဘူးပါရဲ့။ဦးထံဘုံရှင်ဖွာနေရဲ့စီတန်းမှာမိခွန်းငွေများကတထောင်ထောင်ထားနေရဲ့။စင်တကောင်ရဲ့တက်တန်းမှာ280ကနေ250အထိအသက်ရှိရင်အန်နီရဲ့နဲ့မတွေ့ရပါကဒီမြောက်တက်တန်းလောက်အထိတက်တန်းရှိစွာနေနိုင်ကြပါသည်စင်ကဂမ်မီယာဆန်နဲ့တရိတ်ဆန်မျိုးဖြစ်တဲ့သူအသက်တည်မဲ့အချိန်ရောက်ပါကကြိုတင်တည်ကြရင်အဲလိုဒီပါကတခြားနေရာမှာမသေးဘဲနဲ့စင်တင်နိုင်ရှိတဲ့နေရာရောက်အောင်သွားပြီးမှသေးလေးရှိရင်ဒါပေမဲ့စင်တင်နိုင်ကိုရှာတွေ့ဖို့မလွယ်တောဆောင်နဲ့တောင်ဆောင်နဲ့တို့ကကိုယ်ဖြောက်ထားတာကြောင့်လိုက်ရှာလဲမတွေ့ရ။စင်တင်တိုင်းကိုရှာတွေ့ပါကလည်းကဘာပေါ်မှာအချမ်းသာဆုံးစင်းဝင်ဖြစ်လာနိုင်ပါရဲ့။စင်တင်တိုင်းရှိတဲ့နေရာမှာအပြင်ဘက်မှာမရှိ။နှက်ရှိုင်းနဲ့တောင်ကြားအတွင်မှာလူသူမရောက်နိုင်တဲ့ဂူပေါက်ကြီးများအတွင်မှာသာရှိတတ်တယ်။အပြင်ဘက်မှာရေတကွင်ကြီးများကစီထားပါရဲ့။လူဝင်လို့မရနိုင်ပေမဲ့လည်းအကောအရွယ်စားကြည့်ပြီးတော့ခန္ဓာရည်ရှိတဲ့စင်တကောင်ကရေတကွင်ကိုဖြတ်ကအတွင်ရောက်ဝင်သွားနိုင်တယ်။အတွင်းမှာစင်အယိုးစုများစွာရှိတဲ့အပြင်စင်ဆွဲပေါင်းများစွာရှိရင်ဒီအထဲမှာစင်ဆဲနှစ်ကိုပါတွေ့နိုင်ပါတယ်။ဒါထက်ဒူးစန်းတဲ့အရာတစ်ခုလည်းရှိပါတယ်။တခြားတော့မဟုတ်ပါဘူး။တက်တိကုံပန်းလို့ခေါ်တဲ့စင်ဦးကောင်းမှာအမျိုးတွေဖြတ်ပါတယ်။ဒီအမျိုးတွေကတိတ်တိရှိရာကြောင့်ရှာဖွေတွေ့ဖို့မလဲ။ဒါပေမဲ့အိမ်နေရာရှာဖို့ခက်မယ်ဦး။ဘယ်နေရာလောက်မှရှိရလို့သတင်းကြလဲ။နာကတောင်ကြားပန်းနေနေရဲ့ပက်ကွန်တောင်တန်းတနေရာမှာရှိရလို့တော့ကြားမိပါတယ်။အဲ့ဒီကိစ္စမင်းဘလို့သဘောရလဲ။ရှာဖွေဖို့စိတ်ဝင်စားဘူးလား။ဦးထံဘုံရှင်ကနေမောက်သဘောကိုမေးတယ်။စိတ်ဝင်စားပါရဲ့ဦး။ကျွန်တော်ကစွန့်စားရတဲ့အလုပ်တွေကိုစိတ်ဝင်စားပါတယ်။ဒါပေမဲ့တယောက်တည်းတော့မရဘူး။အပွဲနဲ့သွားမှဖြစ်မယ်။အဲ့ဒီဘက်ကအတော်လေးအနေအများကြီး။မင်းသဘောကိုငါသိပါတယ်။ဒါပေမဲ့ချက်ချင်းတော့မလုပ်သေးပါဘူး။အချိန်လေးကောင်းမှတခုခုတိုင်မင်မျိုးစီစဉ်ကြတာပေါ့အဲ့လိုဆိုရင်မကောင်းလားကောင်းပါရဲ့ဒါပေမဲ့ဒီအကြောင်းတွေကိုဘယ်သူမှမသိအောင်လုပ်ဝတ်ထားပါနေမောင်ကခေါင်းငိတ်ပြလိုက်တယ်အဲ့နောက်ဦးထံဘုံရှင်ကတိတ္တတလုံးကိုဖင်ကအတွင်မှာငွေတချို့ထုတ်ယူလာကနေမောင်ကိုပြေးတယ်ဒ
ဒါမင်းတို့တောင်ရောက်ကိုစုချင်းငွေပေးတာပါစော်တီနဲ့ငမယောက်တို့ပါခွဲပေးလိုက်ပါကောင်းပါယိုးရင်ကျေးဇူးတင်ပါတယ်အဲ့လိုပြောကငွေကိုယူပြီးအဲ့အတွင်ထဲကပြန်စင်းလာတယ်ခူကောင်းတွင်ပြင်ဒေတာလို့ခေါ်ကြတဲ့နေရာမှာရှေးခါကပရင်အထွက်ကောင်းတဲ့ဒေတာအပြင်လူသိများတဲ့ဒေတာဖြစ်ပါတယ်ခူကောင်းတွင်ပြင်မှာစတူရန်မှာ9586မိုင်ကျော်ဝန်းတဲ့အရက်ဒေတာဖြစ်ပါတယ်အရှိဘတ်အနောက်ဘတ်မြောက်ဘတ်တွေမှာမြန်မာတဲ့တောင်မြင့်ကြီးများကဝင်းရံကားစီးထားပါတယ်။အနောက်ဘတ်မှာပေ8000ကျော်မြင့်နဲ့ပက်ကွန်တောင်တန်းရှိရင်ဒီနေရာကချင်းတွင်းမြင့်နဲ့အိန္ဒိယနိုင်ငံဘက်မှာပြဟဗုဒ္ဓရာမြစ်တို့မြေဖြားခံရာမြေလက်တက်များစွာတို့ဖြားထွက်လာတဲ့ရေဝေကုန်းတန်းဖြစ်ပါတယ်။အရှိဘတ်တကြောမှာတော့ကြော်မောင်ဘွန်တောင်ဘွန်ဖြတ်ဘွန်တောင်ပလောင်ဘွန်တောင်စရရင်တောင်တန်းကြီးတွေကဝင်းရံကားစီးထားကြတယ်ဒီတောင်တန်းတွေကချင်းတွင်းမြင့်နဲ့အေရရီမြစ်တို့မြေပြခံရာရေဝေကုန်းတန်းများဖြစ်ပါတယ်။ခူကောင်းကြိုင်ဝိုင်းလွင်ပြင်ကြီးရဲ့အရှိဘတ်နဲ့အနောက်ဘက်မှာရှိကြတဲ့ရေဝေကုန်းတန်းကြီးကချောင်းကြီးချောင်းငင်များအဖြစ်ကြိုင်ဝိုင်းအလယ်နေရာကိုဥတီစီစဉ်လာရမှာစူပေါင်းမိတဲ့အခါမှာချင်းတွင်းမြင့်ရဲ့အကြီးဆုံးမြစ်လက်တက်တစ်ခုဖြစ်တဲ့တနိုင်ခါမြစ်ကိုဖြစ်ပေါ်လာစေပါတယ်။ချင်းတွင်းမြေကိုမြစ်လို့ခေါ်ကတနိုင်ခါကိုတော့ဒေတာခံများကချောင်းကြီးအဖြစ်သတ်မှတ်ထားကြတယ်။တနိုင်ခါမှာမိုင်90ခန့်ရှိလျားတယ်။1942ခုနှစ်မှာအိန္ဒိယနိုင်ငံမှာစပြီးရောမြန်မာနိုင်ငံအလဲပိုင်းကိုကမ်းလှမ်းဖြတ်ကတရုတ်နိုင်ငံမှာအဆုံးသတ်ခဲ့တဲ့မဟာလီတို့လမ်းမကြီးကိုအင်္ဂလိပ်တို့ဖောက်ခဲ့ကြတယ်။တနိုင်ခါချောင်းရှိတဲ့နေရာမှာလီတို့လမ်းမကြီးဖျက်ဖောက်ခဲ့ရာဒီနေရာတဝိုင်းမှာလူနေထိုင်မှုများလာရာမှာတဖြည်းဖြည်းစီကားလာတယ်။နောက်ပိုင်းဟူကောင်းဒေတာဖြစ်လာခဲ့တဲ့အင်္ဂလိပ်ဇိုရများအုပ်ချုပ်နေတဲ့ကာလများမှာဝင်တော့ရုံကိုမိုင်းခွန်းရွာလို့ထားခဲ့ပါတယ်။မြန်မာနိုင်ငံလွတ်လပ်ရေးရပြီးတဲ့နောက်မှာတိန်တောက်ရွာကိုရွှေပြောင်းဖွင့်လှစ်ခဲ့ကြတယ်။1958ခုနှစ်ဝင်းကျင်လောက်ကဒီဒေတာကိုဟူကောင်းမျိုးလို့ခေါ်ဖို့အသုံးပြုခဲ့ပြီးမယ်လေ။နောက်ပိုင်းမှာတနိုင်မျိုးလို့ပြောင်းလဲခဲ့ရမှာအခုတိုင်တနိုင်မျိုးလို့အသုံးပြုခဲ့ကြခြင်းဖြစ်တယ်။တနိုင်းမျိုးမှာမြေကြီးနာမျိုးနဲ့မိုင်း120ခန့်ကွာဝေးပြီးတော့လီရိုလန်ဘကြီးပေါ်မှာတည်ရှိပါတယ်။ဒီဒေသမှာရေမြေသဘာဝကောင်းပြီးတော့စံစဘာဆိုင်ပြို့ဖို့အကောင်းဆုံးဒေသလည်းဖြစ်ပါတယ်။လယ်မြေအေကအတော်များများရှိပေမယ့်လည်းအောက်ရဒေသများမှာလို့ခိုင်းစေဖို့ကျွမ်းနာမပေါ်ပါဘူး။ဒါကြောင့်လေယာမြေဖို့ချင်းထွန်ရဲဆိုင်ပြို့တဲ့နေရာမှာကျွမ်းနာအစားစင်ကိုသာအသုံးပြုကြတယ်။မိုးကြရာသီရောက်လာပါကဟူကောင်းဒေတာမှာရှိကြတဲ့လေသမားများကလဲထွင်ဖို့ပြင်ဆင်ကြရာစင်များကိုတာအသုံးပြုကြတယ်။စင်ကိုအသုံးပြုပြီးလဲထွင်ရင်တော့တအီကကိုတရက်လောက်နဲ့ပြီးနိုင်တယ်။စင်ကတေဆွေးရာမှာဖြစ်စီလဲထွင်ရာမှာဖြစ်စီတောရိုင်းများရှင်ပြီးလဲကွက်ဖော်ရာမှာဖြစ်စီများစွာသုံးဝင်နေ။တောရိုင်းရှင်တဲ့အခါတစ်ပင်များလဲခြင်းတစ်ပင်ငုံများကိုနှုတ်ပြခြင်းပြုရာမှာစင်မှာအာကောင်လာတာနဲ့များစွာသုံးဝင်လာပါတယ်။ဒါပြင်ရောင်းချရင်လည်း1950ခုနှစ်ဝင်းကျင်လောက်ကပင်ငါသိန်းမှ15သိန်းသိန်း20လောက်ရတာနဲ့ဈေးအများဆုံးတရိတ်ဆန်တစ်မျိုးလည်းဖြစ်ပါတယ်။ဒါကြောင့်ဟူကောင်းဒေတာမှာစင်ရိုင်းဖန်းတဲ့အလုပ်ကိုလုပ်ကြပါတယ်။သူတို့ကစင်ရိုင်းများကိုနေအမျိုးမျိုးဖြစ်ရအောင်ဖန်းကလေ့ကျင့်သင်ကြားပေးပြီးရနောက်ဈေးကောင်းရပါကပြန်လည်ရောင်းချကစီးပွားရှာကြတယ်။ဒီအလုပ်လုပ်တဲ့စင်ပန်းအဖွဲထောင်သူတို့မှနေကျင်ညာချင်းလောပန်းပွားရောင်းနိုင်ကြတယ်။ဒါပေမဲ့စင်ဖန်းနဲ့အဖွဲကောင်းဖို့လိုတယ်။မကျွမ်းကျင်မှာကစိတ်မရပဲစိတ်ရိပ်ရှုံတက်ပါတယ်။စင်ဖန်းအဖွဲထောင်သူတို့မှတနိုင်ရှင်ပွေရန်စတဲ့နေရာများမှာလာရောက်လုပ်ကင်နေကြခြင်းဖြစ်တယ်။စခန်းချတဲ့နေရာမှာစင်ရွတ်အစားအစာပေါ်တဲ့နေရာမျိုးဖြစ်ရမယ်။အထူးသဖြင့်ငှက်ပြောတော်များပေါ်တဲ့နေရာတစ်ဝိုင်းမှာစခန်းချတာများပါတယ်။တပီချောင်းတကြောမှာငှက်ပြောတော်များစွာရှိရနေစင်ဖန်းအဖွဲများလာရောက်စခန်းချကစင်ဖန်းနဲ့အလုပ်ကိုလုပ်ကြတယ်။ဒီအထက်မှာဦးထန့်ဘုံရှိန်တို့အပြင်တခြားအဖွဲ့များလည်းရှိပါသေးတယ်။တခြားတော့မဟုတ်ပါဘူး။ဦးခွန်ရတန်ထောင်ထားတဲ့စင်ဘတ်အဖွဲ့ဖြစ်တယ်။သူတို့အဖွဲ့ကိုဦးခွန်ရတန်ရဲ့သားဖြစ်သူအင်းဒိန်စောနောင်ကဦးစီးလောက်ကိုင်းနေပါတယ်။အင်းဒိန်စောနောင်က29နှစ်အရွယ်ခန့်ရှိပြီးစင်ဖန်းရမှာကျွမ်းကျင်သူဖြစ်တယ်။သူထံမှာမေးစည်းတစ်နက်တလဲရှိပေမဲ့နေရာတိုင်းမှာအသုံးချလို့မရ။ဒါပြင်စင်ဘတ်အဖွဲ့သားများလည်းရှိတယ်။တနေ့မှာဦးခွန်ရတန်ကတားဖြစ်သူကိုမေးတယ်။အင်းနေစင်ဖန်းအဖွဲ့ကြီးဘလို့ချင်နေရှိလဲ။ကောင်းပါရဲ့ဗျ။နောက်ထပ်တော့မရသေးဘူး။ဖမ်းမိထားတဲ့စင်မျိုးလေးကျင့်တင်ကြားပေးထားပြီးတလောက်ဖြစ်နေပါပြီ။ကောင်းတယ်။အခုရက်ထဲမှာမြေကြီးနာအဖွဲ့တစ်ဖွဲ့ရောက်လာလိမ့်မယ်။ဘာတွက်လာကြလဲ။စင်ဝယ်ဖို့တော့မဟုတ်ဘူးတင်နေ။ငါလည်းတည်တည်ချာချာမသိသေးဘူး။ငါနဲ့ခင်နဲ့
ဥက္ကုံပါရင်ခေါ်လာတာပဲမျက်နှာပြူတွေလည်းပါလာကြလိမ့်မယ်သူတို့ရောက်လာရင်အဲ့ခံကြွေးမှုကိုအစဉ်သိပြင်ဆင်ထားပါကောင်းပါ၏ဒါထက်ဦးထိုင်ဘုံချိန်တို့စဉ်စကားမှာနောက်ထပ်စဉ်တွေထည့်ရလာရလို့ငါသတင်းကြတယ်အဲ့ဒီအဖွဲ့မှာခေါင်းဆောင်နေရစမုံးနဲ့မဟုတ်လားစမုံးနဲ့ခေါင်းဆောင်နေရဆိုပေမဲ့တကယ်လို့နေရနေမောင်တို့၃ယောက်ပဲသူတို့ကစင်ဖန်းတာကျွမ်းကျင်နေဒီဒေသမှာမီလာရှိကနေနဲ့စင်ဖန်းနေနေရမှာနေမောင်အမေရဲ့သူမရှိသေးဘူးအခုရတန်ကစေးတန်ကိုဖွာရင်အတော်ကြောင့်စဉ်းစားနေပြီးမှမေးတယ်နေမောင်ဆိုတာဘာတူလဲသူကဗမာလူမျိုးတယောက်ပါပဲသူနဲ့တွဲနေတဲ့နှစ်ယောက်ကလည်းအတော်ကျွမ်းကျင်နေလို့တော့သတင်းကြားတယ်အိမ်နေဇော်နောက်ကသူတိသမျှပြောပြလိုက်တယ်ဘာပဲဖြစ်ဖြစ်လုပ်ငန်းတူချင်းငါ့ထက်နှာတစ်ဖျားတာနေအောင်ငါသဘောမကျဘူးသူတို့ထက်တောင်ကျွန်တော်ကြိုးစားပါမယ်တားဖြစ်သူကအိမ်လို့ပြောတော့မှအိုးခွန်ရတန်လည်းအနေငယ်ကြည်နံမှုရောက်သွားတယ်တရက်မှာတော့ဥခုံရတန်တို့စခန်းကိုအဲ့တဲ့အဖွဲ့ရောက်လာကြတယ်။မိုင်း120ခန့်ဝီတဲ့မြေကြီးနားမှာခြေကားနဲ့လီလိုလမ်းမကြီးအတိုင်းမောင်းလာကြပြီးမှခြေချင်းခီးနဲ့ဆေးစခန်းကိုရောက်အောင်လာကြခြင်းဖြစ်တယ်။စုစုပေါင်း9ယောက်ဖြစ်တယ်။ခေါင်းဆောင်လာသူမှာမျက်နှာပြူတက်ဦးဖြစ်ကဂျွန်စမင်းဆိုသူဖြစ်ပါတယ်။သူကအသက်40ကျော်အရွယ်လောက်သာရှိသေးပြီးမြန်မာနိုင်ငံကိုရောက်ခဲ့တာမှာအတော်ပင်ကြခဲ့ပါပြီ။တာဝန်မျိုးစုံနဲ့နေရာဒေသအသီးသီးကိုလည်းရောက်ခဲ့ပူသူဖြစ်တယ်။လီရိုလမ်းဖောက်စင်ကပါလာခဲ့ရာဟူကောက်ဒေတာအကြောင်းကိုလည်းကောင်းစွာသိသူတဦးဖြစ်ပါတယ်။သူကိုလမ်းပြပြီးခေါ်ဆောင်လာသူမှာကချင်ပြည်နယ်ဘက်မှနေကဒေတာခံတဦးဖြစ်တဲ့ဦးကုန်ပိုင်ရင်ဖြစ်ပါတယ်။ဒါပြင်အသက်50ကျော်အရွယ်ရှိတဲ့ဦးတီပါလည်းလိုက်ပါလာပါတယ်။ဦးတီပါမှာမြန်မာလူမျိုးတဦးဖြစ်တယ်။သူတို့နောက်မှာမော်ရင်၊ကွန်ဆော့၊ဂျာနင်း၊တမ်မချိုင်း၊စိုင်ပီ၊တော်ကျော်၊စိုင်းရီလူ6ယောက်ပလိုက်ပါလာပါတယ်။သူတို့မရောက်ခင်ကတည်းကကြိုတင်အကြောင်းကြားထားတာနဲ့ရောက်လာတဲ့ကနေရာထိုင်ခင်ပေးကဒေသမှာရှိတဲ့အစားအသောက်များနဲ့အခန့်ကြွေးမွေးကြတယ်။1945ခုနှစ်ဝင်းကျင်ကကိုလိုနီခေတ်ဖြစ်ပြီးရမြန်မာနိုင်ငံကအင်္ဂလိပ်နယ်ချဲများရဲ့လက်အောက်မှာရှိနေပါသေးတယ်။ဒါကြောင့်အင်္ဂလိပ်လူမျိုးတို့ခရီးသွားလာတဲ့အခါဘယ်နေရာသွားသွားအကူအညီပေးခြင်းသူတို့ကအဆင်သင့်ရှိနေပါတယ်။ဧည့်သည်များအစားအသောက်ပြီးမှဦးခွန်ရတန်ကမိတယ်။ဘလို့ကိစ္စရှိလို့ရောက်လာကြပါလဲ။ကျုံနဲ့မယားဂျွန်စမစ်လို့ခေါ်တယ်။ဒီလိုလမ်းဖောက်တော့ဒီနေရာတွေမှာတောင်ဝင်နဲ့နှစ်အတော်ကြောင်နေခဲ့ဘူးလေ။ဂျွန်စမစ်ကမြန်မာစကားနဲ့ပြန်ပြောပြရာဦးခွန်ရတန်ကခေါင်းငိတ်ပြလိုက်တယ်။အဲဒီတော့ပတ်ကွိုင်တောင်တနေရာမှာစင်တင်ကြိုက်တစ်ခုရှိရလို့တော့ဒေသခံတယောက်ကသတင်းပေးရကြောင်းသွားလျှောက်ဖို့စူးစမ်းခဲ့သေးရဲ့။ရောက်ခဲ့ပါလား။မရောက်ခဲ့ဘူး။ဒေသခံတွေကအန်ရပေးလို့ပြန်လာခဲ့ရတယ်။နာကတောင်ကြားမှာနေကြတဲ့သူတွေဖြစ်မယ်ထင်ပါတယ်။နောက်ထပ်သွားဖို့ကြိုးစားခဲ့ပြီမယ်။အလုပ်တွေများနေလို့မရောက်ဖြစ်တော့ဘူး။ခင်ဗျားတို့ကဒေသခံတွေဆိုအဲ့ဒီနေရာနဲ့ပတ်သက်တဲ့အကြောင်းတွေဘာများသိကြလဲ။ဂျိုစမီကမေးတဲ့အခါတယောက်မျက်နှာကိုတယောက်ကြည့်နေကြပြီမယ်လေ။ဘယ်သူကမှသိသိကြကြမပြောနိုင်တာကြောင့်မပြောကြပါဘူး။ဒီအခါဂျွန်စမီနဲ့အတူလိုက်လာတဲ့ဦးတီပါကဝင်ပြောပြတယ်။ဂျိုအရွယ်ကောင်းစရာရေရှာဖို့သွားရင်လေ။အဲ့ဒီနေရာဘက်ကိုတစ်ခေါက်ရောက်ခဲ့ဘူးလေ။စင်တင်းတိုင်းရှိတဲ့နေရာတောင်နှလုံးကြားရေတခွန်ကြီးအတွင်းဘက်မှာထင်နေ။စင်ကြီးတွေရေတခွန်နောက်ဖက်ကိုတိုးဝင်သွားပြီးပြန်ထွက်လာတာမတွေ့ရတော့ဘူး။ဥတီပါရဲ့စကားကိုနားထောင်နေသူအားလုံးကစိတ်ဝင်စားသွားတယ်။တကယ်လို့သာအဲ့ဒီနေရာစင်တင်းကြိုက်ဖြစ်တာမယ်။ကဘာပေါ်မှာတန်ဖိုးရှိရရင်နာတိုက်ကြီးတစ်ခုလည်းရှိနေမှာပဲ။ဘလို့ကြောင့်လဲ။အခုအချိန်စင်တကောင်ရောက်ရင်ဘယ်လောက်ရကြလဲ။5သိန်းကနေ15သိန်းသိန်း20လောက်ရနိုင်ပါလေ။ဦးခွန်ရတန်ကပြောပြတယ်။ကျုပ်ပြောပြမယ်။စင်ထက်စင်ဆွေကပို့ပြီးတမူးကြည့်။အရှိန်5ပေရနေ17ပေကျော်လုံးဘက်ကတပေကျော်2ပေလောက်ရှိရစင်ဆွေတစ်ချောင်းရောက်ရင်သိန်း30ရနေ50လောက်ထိတော့အသာလေးရရင်မနှေးလာပါလား။စင်တင်းတိုင်းစွာနှစ်ပေါင်းများစွာကြာရေးနေရမျိုးဖြစ်လေရော။တကယ်လို့ရှာတွေ့မယ်ဆိုရင်စင်ဆွဲပေါင်းမြောင်များစွာတွေ့ရနိုင်နေ။အဲ့ဒီလိုမှမချမ်းသာရင်ဘသူချမ်းသာမှာလဲ။ဥတီပါပြောပြနေတဲ့ဇကာကမရက်သေးပြီမယ်လေ။မစားရဝက်ခမန်းဇကာမျိုးဖြစ်တာနဲ့နားထောင်နေသူများကစိတ်ဝင်စားတယ်။ဥတီပါကဖန်ခါရီတစ်ခွက်ထည့်တောက်ပြီးမှဇကာကိုပြန်ဆက်ပြောတယ်။တော်တော်များများအဲ့ဒီနေရာကိုစင်တင်ကြိုင်းလို့ခေါ်ကြပြီမယ်။တကယ်တော့အဲ့ဒီလိုနေရာမျိုးဟာတိုက်တစ်ခုပဲ။စင်ဆွေတိုက်လို့ခွင်ပို့မြန်တာပေါ့မှန်ပါတယ်အဲ့ဒီနေရာကိုတည့်ရသူရှိလား
လမ်းပြပေးနိုင်တယ်သူရှိကြလား?ကျုပ်တို့တော့မသိပါဘူး။အဲ့ဒီနေရာဘက်ကိုလည်းတစ်ခေါက်မှမရောက်ဘူးပါဘူး။ဒါပေမဲ့ဒီစခန်းမှာရှိတဲ့အလုပ်သမားတွေရောတခြားစခန်းတွေမှာလုပ်လုပ်နေကြတဲ့အလုပ်သမားတွေပါ။မေးမြန်းကြည့်ပေးပါမယ်။တကယ်လို့လမ်းပြပေးနိုင်တယ်သူရှင်ငွေတသိန်းပေးပါမယ်။ငွေတသိန်းဆိုရင်စကားကြတော့အံ့ဩသွားကြတယ်။ဒါပြင်တကယ်လို့စင်ဆွဲတိုက်ရှာတွင်ရသည်များတန်ဖို့ကနေအချိုးကျခွဲပေးပါဦးမယ်။ကောင်းပါပြီ။လက်လမ်းမိသည်များတော့စုံစမ်းမေးမြန်းပေးပါမယ်။မိတ်ဆွေတို့ကျုပ်စခန်းမှာပဲ AACC စောင့်ပေးကြပါ။အဲ့လိုပြောတာနဲ့ဂျွန်စမင်းနဲ့ဦးတီဘာတို့မှအတော်ပင်ကျေနပ်သွားတယ်။ဒီတဲ့ရင်ကိုစင်ဖန်းတဲ့အလုပ်သမားအချင်းချင်းပြောကြတယ်။တယောက်နဲ့တယောက်တိုးတိုးတက်တက်မေးမြန်းကြပါတယ်။ဒီတဲ့ရင်ကိုစင်ဖန်းတဲ့အလုပ်သမားအချင်းချင်းပြောကြတယ်။တယောက်နဲ့တယောက်တိုးတိုးတက်တက်မေးမြန်းကြတယ်။ဦးထံဘုံရှိန်ကိုလည်းစခန်းမှာအလုပ်လုပ်နေတဲ့အလုပ်သမားတယောက်ကပြန်ပြောပြတာနဲ့တည်တင်တလောင်တည်လာခြင်းဖြစ်တယ်။အဲ့လိုတည်တဲ့အခါသူ့စခန်းမှာအားကိုးရတဲ့နေမောက်ကိုခေါ်ကာတိုးတိုးတက်တက်မေးမြန်းပြခြင်းဖြစ်ပါတယ်။ဦးကိုရတန်တို့စင်စခန်းကိုစင်ဆွဲတိုက်ရှာဖို့အဖွဲ့ရောက်နေတဲ့ညမှာပြဿနာကဝင်ရောက်လာပါတယ်။တနေရာထဲမှာပြဿနာတက်ခြင်းမဟုတ်ဘဲတပီချောချောမှရှိကြတဲ့စင်စခန်းတိုင်းမှာပြဿနာတက်ခြင်းမျိုးဖြစ်တယ်။ညောင်းခြင်းရောက်တဲ့အခါတိုးများရှိတဲ့နေရာဘက်မှာစင်ရော်တန်များကိုစတင်ကြရပါတယ်။တကောင်ချင်းအော်နီတန်မျိုးမဟုတ်ဘဲအုပ်စုလိုက်အော်နီအတန်မျိုးဖြစ်တယ်။နောက်တော့ကြားနေရတဲ့အော်တန်များကတဖြည်းဖြည်းနဲ့စင်စခန်းများရှိရာနဲ့နီးလာပါတော့တယ်။နောက်တော့ကြားနေရတဲ့အော်တန်များကတဖြည်းဖြည်းနဲ့စင်စခန်းများရှိရာဖန်နေနေလာတယ်။စင်အော်တန်များကြတော့စင်စခန်းများမှာရှိကြတယ်။စင်များလည်းခနာမငိမ်ဖြစ်ကြတယ်။ဒီအော်တန်များကြတဲ့အခါနေမောင်တို့စင်စခန်းမှာရှိရဲဝိုင်းရင်စင်ဖန်သမားကြီးအုံမတော်ကပြောတယ်။ဒါပုံမှန်ချိန်နေမဟုတ်ဘူး။တတိထားကြ။ဘလို့ဖြစ်လို့လဲပါ။နေမောင်ကမေးလိုက်တယ်။စင်တွေကအသိဉာဏ်ရှိရင်သူတို့ဒုက္ခပေးကြတဲ့လူတွေရှိရနေအောင်ဘယ်တော့မှမလာဘူး။တိုက်ခိုက်ချင်းတော်ရဲကစောင့်နေအောင်တိုက်ခိုက်လို့ရှိရင်နေမောင်ကခေါင်းငိတ်ပြလိုက်တယ်။နောက်တစ်ချက်ရှိသေးရဲ့ပြောပြပါဗျ။မနေ့ကဟိုဘက်စခန်းမှာစင်စဲတိုက်ရှာပွဲကိုလာကြတဲ့အဖွဲ့တွေရောက်နေကြတယ်မဟုတ်လား?ဟုတ်ပါရဲ့။ဒါမကောင်းဒီအလုပ်ကသူ့ဘာသာနဲ့ဝိညာဉ်မျိုးရန်ဆာနဲ့အတူတူပဲ။အထူးသဖြင့်စင်တွေရဲ့ဝိညာဉ်ရောဒီလိုလုံးမဲ့သူတွေသဘောမကျအောင်။ဒါဖြင့်အခုကြားနေရတဲ့အတန်တွေဟာဝိညာဉ်ပွားရောက်နေကြတဲ့ဆင်တွေများလား?ဇော်ဒီကမေးလိုက်တယ်။ဖြစ်နိုင်ပါရဲ့။ပေါ်ပေါ်ရော်ရော်မနေကြနဲ့။ကိုယ်စခန်းကိုဂရုစိုက်ကြ။စိတ်ချပါပါ။အဲလိုပြောကနေမောင်ကလူငယ်လူရွယ်များကိုခေါ်ပြီးတော့ဆင်များလေးကျင့်ပြီးတဲ့နေရာဘက်ကိုထွက်လာကြတယ်။ဒီနေရာဘက်မှာဖမ်းမိထားတာနဲ့လေးကျင့်ပေးနေတဲ့ဆင်ကောင်ရှိရဲ့။လေးကျင့်ပေးနေတဲ့အချိန်ဖြစ်တာကြောင့်ခြိထားတဲ့ဂျူများကရှိနေပါတယ်။ဒီနေရာရောက်တော့တောဆက်မှာရန်နေတဲ့စင်မဲကြီးတကောင်ကိုလမ်းမြင်ရတယ်။အကောင်ရွေးစားကြည့်တဲ့ဆွဲဆုံချင်းကြီးဖြစ်တယ်။နေမောင်ကလက်နိုင်ပြီးနဲ့ထိုးကြည့်လိုက်ပါတယ်။စင်ကြီးကစင်အုပ်စုခေါင်းဆောင်ပန်စင်ဖြစ်ပြီးအစွဲရှိနှစ်ချောင်းကရှေးဟိုငေါ်ထွက်နေတယ်။အစွဲကအဖြူရောင်မဟုတ်ဘဲအနှဲရောင်ဖြစ်ပါတယ်။ဒါစင်ဆွဲနဲ့ပဲ။ဒီလိုတွေ့ရအတိတ်နဲ့မကောင်းဘူး။နေမောင်ကခတ်တိုးတိုးရေရိုလိုက်တယ်။လောဘသားများကစင်ဆွေနဲ့ကိုရပါကငွေကြေးအမြောက်အများရနိုင်တာနဲ့လိုက်လံရှာဖွေကြပေမဲ့စင်ဖန်သမားများစင်နဲ့အလုပ်လုပ်နေသူများကစင်ဆွေနဲ့ကိုတွေ့ပါကနမိတ်မကောင်းလို့ယူဆထားပါတယ်။ဒီအခိုက်မှာအစွဲနှစ်ချောင်းစလုံးအနှဲ့ရောင်ဖြစ်နေတဲ့ဆွဲဆုံစင်ကြီးကကျဲလောင်စွာအော်ပြီးတော့နောက်ကိုပြန်လှည့်သွားတယ်။ကြာနေရတဲ့စင်အော်တန်တို့လည်းတဖြည်းဖြည်းဝေးသွားပါတယ်။ဒီတော့မှနေမောင်တို့မှတပြင်းချနိုင်ပါတယ်။ဒါပေမဲ့ပြေတနာကတိများနဲ့မပြီးပါညာဘက်ကြော်တဲ့အချိန်မှာဦးခွန်ရတန်တို့စင်စခန်းကိုအနှဲဟောင်းစင်ကြီးကောင်းဆောင်လာတဲ့စင်အုပ်ကြီးစင်လာကစခန်းတစ်ခုလုံးကိုဝင်ရောက်ဖျက်ဆီးရင်သူတို့စခန်းမှာဂျွန်စမစ်တို့အဖွဲ့လေးရှိနေပါတယ်သူတို့အဖွဲ့မှာအမဲပြေတနက်များပါလာတာနဲ့စင်များဝင်လာတဲ့အခါတနက်နဲ့ပြေးကြတယ်တိတ်ဆိတ်နေတဲ့အချိန်မှာတနက်တန်များစူညံသွားတယ်သူတို့ရှိနေတဲ့နေရာနဲ့စင်များရောက်နေတဲ့နေရာကမဝေးပါဘူးဒီစင်အုပ်ထဲမှာအနှဲရောင်အစွဲနှစ်ချောင်းပူတဲ့စင်ကြီးတစ်ကောင်လည်းပါဝင်နေရ။ဒီစင်အုပ်ထဲမှာအနှဲရောင်အစွဲနှစ်ချောင်းပူတဲ့စင်ကြီးတစ်ကောင်လည်းပါဝင်နေရ။ဒီစင်ကြီးကိုတနက်နဲ့ပြစ်ပေးမယ်လေထိမှန်ခြင်းမရှိ။ဘလို့ဖြစ်တာလဲ။ဒီလောက်နေနေရ။ဘာတောင်တချမ်းမှမထီရလဲ။ဂျိုစမီကမကြည်မနက်နဲ့ရေရိုလိုက်တယ်။ဒီအခါအနားမှာရဲကြည့်နေတဲ့ဦးတီဘာက
မင်းပြည့်လေကြည်စံကုန်ယူမရှိမှာပေါ့စင်ဆွေနဲ့ရှိရဲ့စင်ကိုတနေ့နဲ့ပြည့်လို့မှမထိနိုင်တာအဲလို့ပြောလိုက်တဲ့အခါဒါဖြစ်ဘလို့လို့မလဲစင်ဆွေနဲ့ရှိရဲ့စင်ကိုတတ်လို့မရအောင်တတန်းကုန်လို့တေးမှသာအဆွေကိုရနိုင်တယ်အဲလို့ပြောတော့မှတပြင်းချကလဲလျှော်လိုက်ရတယ်စင်အုပ်ကြီးမှအတော်ကြတဲ့အသည့်စကန်ခုဝင်ရောက်မှွေနောက်ပြီးမှတော်တွင်ကိုပြန်ဝင်သွားတယ်။အော်တန်များလည်းတဖြည်းဖြည်းနဲ့ဝေကာပျောက်သွားပါတော့တယ်။ဒီတော့မှအင်းနှိမ်စောနောင်းတို့အပြင်ထွက်လာပြီးလိုက်ကြည့်ကြပါရစေ။စကန်နီယာတော်မြေများမှာပျက်စီးနေုံမကပဲဖမ်းမိထားတဲ့စင်တကောက်ပါမတွေ့ရတော့ပါဘူး။လေးချင်းပြီးနေစေဖြစ်တဲ့စင်ကိုခြိထားတဲ့ကျူးများမှာခိုင်းလာတာနဲ့ဘလို့မှဖြတ်နိုင်စရာမရှိ။အခုဒီကျူးများပြတ်ထွက်နေပါတယ်။ဒီအခြေအနေကိုမြင်တော့စကမ်းမှာတာဝန်ခံအဖြစ်ဆောင်ရွက်နေတဲ့ဦးတိန်ရတန်ကပြောပါရင်အင်းလေးအခုလိုဖြစ်တာမကောင်းစင်ဆွဲတိုက်ရှာတဲ့ကိစ္စတော်ဆောင်နဲ့တည်နေဝိညာဉ်ရမကြိုက်ဘူးမင်းတို့ဟုတ်ဧည့်သည်တွေနဲ့ပေါင်းမျောစင်ဆွဲတိုက်ရှာတဲ့ကိစ္စမလို့ရင်ကောင်းမယ်တင်နေအဲလိုတတိပေးပါရင်ဒါအဖေသဘောပဲကျွန်တော်မပြောဝင်ဘူးပြောလေရမှာမဟုတ်ဘူးသူ့သဘောပဲအင်းနေစောနောင်းကနေရာမှပြန်ထွက်သွားပါတယ်။နောက်တနေ့မိုးလင်းတဲ့အခါပျောက်သွားတဲ့စင်ကိုလိုက်လံရှောက်ပြီးကြပြီးမင်းလေးအဆအနာပါမတွေ့ရတော့ပါဘူး။ပြဿနာကဒီများနဲ့မပြီး။နောက်ညရောက်တဲ့အခါစင်ဆွေနဲ့ရှိရဲ့စင်ကြီးတကောဦးဆောင်ပြီးရောစင်အုပ်ကြီးကနေမောင်တို့စင်စကန်ရှိရာတဲရောက်လာပါတယ်။အကောင်များကိုမမြင်ရသေးပြီမင်းလေး။အော်တန်နဲ့တောတိုးလာတဲ့အတန်များကိုအတိုင်းသာကြားနေရတယ်။ဦးမှုတော်ကအချိန်လေးကိုနားစွန့်နေပါတယ်။လူရဲများကအတောင်ရှိလာရင်တိုက်ခိုက်ဖို့လက်နက်များပြင်ဆင်နေပါတယ်။မင်းညာဟိုဘက်စကန်ဝင်တော့တနက်တွေနေဝိုင်းပြကြတာတချမ်းမှမထိဘူးလို့ပြောတန်ကြမင်း။အဲ့ဒါဘာကြောင့်လဲပါ။ဒါမှမဟုတ်လို့မထိတာပေါ့။ငါမင်းပြောချင်းဘာမှမလုပ်ကြနဲ့။အဲ့လိုပြောတော့ခေါင်းညိပြကြတယ်။ဦးမတော်ကအတွေ့အကြုံရှိပြီးလှုပ်တက်လေရင်းလာသူဖြစ်တာနဲ့သူပြောပါကလက်ထောက်ဖြစ်တဲ့ဇမုံနန်တို့ပင်မပြေဝမအောင်နောက်တော့ဦးမတော်ကနတ်ပူဇော်တဲ့နေရာရှိတာဘက်ကိုသွားကစူတောင်းမှုများပြုလုပ်နေတယ်။စင်စကန်များမှာနတ်ပူဇော်ပသမှုကမပြည့်မနေပြုလုပ်ကြရတဲ့ကိစ္စတစ်ခုဖြစ်တယ်။ငွေကြီးအနေငယ်ရှိသူကတက်နိုင်တဲ့များတင်းမြောက်ပသပြီးတော့ငွေကြီးချောင်းလင်းသူကကျွဲ့နွားစားတဲ့သရိစံတို့ဆက်သပြီးတော့ပူဇော်ပသလေးရှိပါတယ်။ဦးမတော်ကနတ်များကိုပူဇော်ပသပြီးတိုင်းတဲ့စူတောင်းမှုများပြုလုပ်နေစဉ်သမုံထံဦးဆောင်ကနေမောင်ကလူငယ်လူရွယ်များကိုခေါ်ပြီးတော့အတန်များကြားနေရတဲ့ဘက်မှသွားရောက်ဆောင်ကြရင်အချိန်ကညအောင်ပိုင်းကျော်လာပါပြီ။ကောင်းကင်မှာလာရောက်ရှိပြီမဲ့လေမြူနီးများကြာစင်းနေတာနဲ့ပဝင်ကျင်ကိုဝိုးတဝါတာမြင်ရပါတယ်။ဒီပင်တစ်တော်ထုထက်တဲ့နေရာဘက်မှအမောင်တို့များဖုံးလွှမ်းနေတယ်။နေမောင်တို့စောင့်ကြည့်နေစဉ်ကြားနေရတဲ့အတန်များကတပြေးပြေးနေလာပါတယ်။ခြေတန်တော်တိုးလာတဲ့အတန်များကိုအတိုင်းအတာကြားနေရပါတယ်။မင်းညာအင်းနေတို့စကန်ဘက်ကိုဝင်းမွေသွားတဲ့အစဉ်အုပ်ဖြစ်မယ်တင်နေဒီအင်းညာတော့ငါတို့စကန်ဘက်ဆင်းလာပြီတူတယ်တေရောက်ရောက်ကလေးတန်းတူတူနဲ့ပြောတယ်ဟိုဘက်စကန်မှာအဲတယ်တွေရောက်နေသူတို့မှာပါလာတဲ့တနက်တွေနဲ့ဖြစ်တာတော့တချမ်းမှာမထီဘူးလို့ပြောတယ်အခုငါတို့မှာရှိတဲ့လက်နက်တွေနဲ့ဖြစ်ပါမလားအချိန်နေကြည့်ကြသေးတာပေါ့အဲလိုအချင်းချင်းခက်တိုးတိုးပြောဆိုနေကြပါတယ်အဲလိုပဲအတန်များကိုကြားနေရတာကြောင့်စင်စကန်နဲ့မနီမဝေမှာရှိတဲ့အိမ်ပေါ်မှာရှိနေကြတဲ့ဦးထံပုံရှိန်တို့မိသားစု၃ယောက်မှလည်းစိတ်မဖြောင့်နိုင်ကြပဲဖြစ်နေပါတယ်။ကေကြာမှာကြောက်ရွံ့နေတဲ့အမွေအားနဲ့အပြင်ဘက်ကိုနားဆုံနေရှာတယ်။ကေကြာဒီလောက်ကြောက်မနေပါနဲ့။တော်ရဲမှာစင်ဖန်းနဲ့အလုတ်လာလုပ်နေတာပဲ။စင်နဲ့တွေ့ရတာအဆန်းမဟုတ်ပါဘူး။အပြင်ဘက်မှာနေမောင်တို့စောင့်နေကြပါတယ်။အရေးကြောင်ရှိရင်တို့လာပြောကြမှာပါ။ဖခင်ပြေသူကအိမ်လိုနှစ်သိမ့်မှုပြီးတော့မှကေကြာမှာအတန်အသင့်စိတ်သက်သာရသွားတယ်။နေမောင်တို့အဖွဲကတင်းတော်တဲ့နေရာများမှာအခြေအနေစောင့်ကြည့်နေတယ်။စင်ရိုင်းအုပ်စုနဲ့တွေ့ပါကတနက်နဲ့ပြည်ရင်တော့မရနိုင်ပေရ။ဒါမှန်ဒါလန်လက်နဲ့များလောက်နဲ့တားဆီးလို့တော့ရမှာမဟုတ်။ဒါကြောင့်အခြေအနေစောင့်ကြည့်ရုံသာတန်နိုင်ပါတယ်။သူတို့အဖွဲနဲ့အတူစမုံထံနဲ့ဦးမိုးတော်တို့လည်းရှိနေပါတယ်။ဇော်တီငမေအောင်တို့ကစင်အုပ်စင်လာရင်မီးနဲ့ပြဖို့မီးတုပ်မီးတိုင်များပြင်ဆင်နေတယ်။အချိန်ကလည်းညအောင်ပိုင်းကျော်လာပြီဖြစ်တာကြောင့်အမောင်ကြီးများကပိုများလာတယ်။နှင်းကြစီမှုပိုများလာတာကြောင့်အေးတက်ကလည်းများလာတယ်။စင်ရော်တန်တောတိုးလာတဲ့အတန်များကိုကြားနေရပြီမယ်နဲ့စင်ရိုင်းအုပ်ကရောက်မလာသေးပါ။စင်ရိုင်းအုပ်ဒီနားတဝိုက်ထိရောက်နေရပြီ
ป้าจังคุดีที่เบิกกูเสียมาดีอะไรมาลาโรก้าวหน้าบ่เมียเจ้าลาดีจริงลูกล่ะมาหอบกูงาเสียแต่มาเนเน่ทูเซนี่ลูกที่นี่งารู้ตัวช่องเนี่ยมียาละเอ๋ลูกเอเชียนเจียนพิอสุนีจารีขณะจารอเตปิมียาลูลาลาโกมีดีอะไรฮะฮูมาลานีบีเอ๋ลูกพิอเนี่ยจริงตัวเรามาเมเมตันจีตัวทว่าลาเรอาการเยสซาจีเอสวยส่งสินจีพี่เด้ ตัวรถถิ่นทาราก้าโตสินยามยาโอซูไลทัวร์ลาเมลูเทนิบารีที่เกทัวร์ลาโรตะเข้าเนี่ยพี่เด้ที่เข้าเนี่ยปีเมย์เจ้าเสียเข้าเนี่ยสวยส่งสินจีพี่เด้สินจียันเนี่ยเนี่ยก้านิมาโนชินเนี่ยเนี่ยเนี่ยมาเวล่าลายองชินเนี่ยเจ้าแลมีเนี่ยบารีสมมุติหน้าเสวยส่งสินจีกูแลมีเนี่ยก้าจู่จู่ยี่จูไลเด้ถ้าเต็งยังไม่มาเก้าพับพี่ลูเลยที่สินยาตามมันเข้าบุสินส่วนในชีสินเว ผมมาไม่มีอยู่ละสิ่งส่วนในตัวเอเนเนตัวอะไรเด้เอ๋ลูกพี่รอนเอาแทนไม่พี่จ้ารอในมานูกาลีเอเชนีจีอยู่นาจีนีจารีขณะจ้ารอส่วนในปารีสิ่งที่เอานามาสิ่งยาอุ้มยาทลายจารานีอาลูมีลมพี่ตัวเด้แต่เกลูดาสิ่งลาวากาลูอ่อนทวีอยู่มาตบัดเดชามิชิโร่จอดีมาทลายสิ่งยาโอกาอากาอีจวนยาลาปีเมลีตุรุษยาเบกุสิมลาจ้า ไม่ใช่มันเอามาเสียมยาชินีเนียเน่ไม่ได้มาเวียนเนียมาลูเดียวทว่าลีฮะอ้าวแล้วจะเอาดอกพี่ตัวจารีทว่าเราตัวมายาวจัดยังมาหอบไปเอ็มยูตมีเดียวพี่เด้แต่กูรู้เอาวินเนี่ยกูชงทารีเสบียนชีรูกูน่ากูพยัญชนะทารีตัวมากาเสียมยาเย็นเอามาทว่าลาบิโอเจนีแลนจีนีเด้แต่สิยานีเด้ตัวเสียมยากาเลยไม่เป็นเมจิงกูสาวนี้จะเห็นชีเอ้ที่เจนีก้าพามาสูพี่ลานายนาเน่ เซลูชาเสียกางซงจีนีพยาบาลีในมังงานเล่นแลมีนี่อะไรมิวตมีชียากูแลนจีนีเด้อุกงรัตนุสินสแกนชียากูโตเซียมยาเซนาเซงาจุนสมิดูอพเวกาแต่เนมยาเนปิจารีทวิเมซิมยาอุตเกาหมามทีเดอพิเซมยาเซนาบีพิสีรานเออโตมยาเนปิสีตัวเกเรลูอติพยาวมชีเบเมเลแต่มีทารีโตเซียงตะกงเปลี่ยนปาตัววารี อากูนิมานุสเข้ามาสิ่งยามยากูจีนี่อาเป็นเมลีอันนี้มาปีจาวีจีอยู่นานจีนี่จารีถ้าจะโตสิ่งยามยากาโตจะมาเยกาจีนี่อยู่นานจีนี่ปีสักแค่สี่อาเป็กูเสียมลาจ้าขณะจารีก้ายันเอียมิงลีก้าและกูวิยันพยากาจอร์เรียเปียงเวนตัววารีที่มิงลีโตจุนเวนตัวเรียก้าสิ่งส่วนเนปารีสวยส่งจีนจีอาป่าวิงโตสิ่งยามยาอาโลโตจุนกูเปียงเวนตัววารี ที่เรามาสิ่งชาเลจ้าพี่ก้าสมมุติเหรออุโมงค์นี้ลูกตมารูมาตุรุนี้อ่ะอดีตที่เปลี่ยนตัวจ้าบารีสอดีตเองมีอย่างนึงก็มาตัวจ้าที่เป็นนิมาเย็นเย็นนี้ก็ชาวลากาก็มีอย่างงามมีอะไรเด้นนิมาไม่ดูอะไรเด้มาหูละพ่อเลยสสว่าเสียนิวขอตัวเรียนมีแต่มีเปล่าสิ่งนี้เนี่ยตู้จ้างอยู่บ่อยไงตู้มุ้ยท่าละไม่ติว มาหูเดี๋ยวจะก้าวตัวพี่ไหมสิ่งยังนิวตัวรีสิ่งเดียวมาหูนี่ไหนมาหูรู้ยามีเนี่ยเทนี่รู้ละถ้าพี่ตัวบ้านเลยงาเล็บเป็ดที่บ้านเลยงาไม่เอาเงี้ยไม่ดีจริงเราจะขาดตัวเน็ตถ้าจุ่มมาตาไม่จีบีหรอกงาไม่เอางาทำแบบเปล่าเปล่าไปงารู้ในเพียงเส้นแผ่นตัวจ้าไหมเพียงเสียชีอาเพียงใจอ่ะในมองงาเปล่าไรดิไอ้หนาวต้องยาวตาตัวรู้นี่เนี่ยแบบกูเปลี่ยนลาจารี ยาวไปจอลากะนั่นแหละไปเชียงยาวลาบีพิจารณ์เองไอเด็กกับปู่ยาลาเองอามองยิ้มยาพงนี่ติดตัวจุ่มมาเลยเต้ซิงยินแต่ในปีอ๋อซิงอ๋อแต่ยาวมาจ้ารอเราจะนี่มันแน่เลยเนาะในมองนู่อพยพเส้นแผ่นทวีปเส้นจารีเส้นลีจิมปีปูรูเตชูกับสักแค่มาเจนี่เขวารีเส้นแผ่นทวีปยาดีมาสาวยาดีมาพิวโลจาวารีนุยาดีกับปู่ยาลาเนี่ยมาทวีไหนมวยยาดียาวเปียโนเลยยาดีอูจูซูวาลาราจ้า เส้นแผ่นทวีปอาศัยมาปีเปลี่ยนถ้าจะอยากดีก็เนี่ยสาวอยากดีเอามาด้าเส้นแผ่นทวีปจ้าวารีเส้นลีเจเน่ลุงยาโกเอาดูปลาลามามีลายาวเดทีที่กาละอัตรีมาพิโลจ้าวารีในมังงะเส้นยังกูจูกุนเนี่ยเพียแผ่ยามาอัตรูจวนจินดูเพียตาจ้าลูกพ่อกันเพียมยากามีลาชิกาลูกเควปีทาวารีเส้นกูจูกุนเพียพิโยสุพันเนนิกาเอเนียนังแกมบามาเส้นตาลาเรตลีเพียเด มีสีแต่ในลูกขี้มีและในกระยามยามาชีเอเยติตามยามาเส้นแผ่นเอกะจงตัวเจเน่จูกุนสิแผ่นเอนิมยากุตาอตงพิจารีมีลาชิกาสุเรสกามากะลาสกาเพียบิโยอเดเบกา
Jogun subi penny ni piapare, the joga kitchen badas gane, Jogun subi penny go. Maguichil luko javare, Maguica sing, Chica chino ne lute be yavare, Nemanga, Saint Pamatrake, Saint Payama, don't bure, Jogo pins in Sicile, to Jogo, Saipan, Kowo javare, Bilobin and Shogo, Sanalonte, Jetare, Jumu Piede, Donsa Kunetta, B, Nazi Cashide, Alone Gilare, Joji de Chomin Piapare, Dono de Benjibio, Libin Bonneca, Sanalonte, Jo de Chom Yajin Piede, Joga, Donsa Kunetta Lau Shire, Jogo, Mui, Mesuzi Butati Tayare, Mui Zubaga, Joga Mabi, Kalu Pilumiaro, Donsa Kunetta, Dubaga, Jogun Sipanit Niama, Adon Pilumia, Saint Pantare Eka, Luriji Dalumia, Lijin Tabi, Singuba, Adon Puyare, Sin Yang Pammi Bi, Jone Eka, Lu Ane, Suetai Lumianai, Sin Yene, Duncan Tama Yanai Mare, Tajang Nimanga, Saint Panyama, Adon Pure, Sign Pan Jogo, Say Danja Pinsin Bieka, Dore Gu Kosang Dome, Sin Yin Guba, Sign Jumia Dessin Biari, Sign Ko Lu Kore, Sign Jogo, Sin Emi Masa Bio, Lebin Yau Deti, Elia Lai, Tanchi Bitari, Sin Yen Yibama, Tanchi Jogo, Sign Pla Lu Kowo Javari, Sin Yang Gu, Jogun Sumi Baga, Jo Desaga, Sin Yin Ye Guboma, Jori Ma Dwechi Tabiari, Sin Yang Yone Eka, Sin Yinga, Duncan Tabaga, Mabi Nino, Saint Pantrame, a quick on longa, Juice on Yame, Jumiago, Pinsin Bireka, now that a yee a local lojari, Dialoga, Nemiago, Buzo, Bata, Jim Piapari, Kitchen Tita Bama, Nitan to Amyazuma, Shika Gabi, Nemiago, Yonji Bido, Buzo, Bata, Mimle, Pulo Bari, Do, Dong, Yi, Mi, Mita, Ai, Muya, Nemi, O in Sashi Aruma, Nemiagada, South Shopi, Lu Yonji Mushi, Leia alo, down yon saking, a main lighting, Saint Pantrachin, in salt, in data, see why lunge, minglape, tie nai, kisa madamiago, nemiaga, asasa ayaya, kuni, sao shopi, lu yonji mushi, nemiago, buzo bata yama, a mu mu shi jabia, amya api, three sanugo, tapiaga buzo batari, ludari, jamai, maganeka, see it to kane, jodriareka, see cron sinen, lukore, Mato Mata Nami Jigo, Buzo Badawari Nami Bidin, Sibingo, Dobu Jimpi, Jemma Yi Gangjin, Siwai Asimpi Jimia, Pisi Nane, Lu Yonji Mushire, D. Sibingo, Mate Sibing Lukoga, D. Sibingo, Dobu Jimpi, Gala Adanjari, Adashi Swani Nane, Lu Yonji Mushibari, D. Mate Sibine, Bata De, Tamai Jang Tachule Shibari, Dene, Sikron Sinan Sibingo, Japata Ganga Samiaga, Niebi, Lavari Amomia Tala Gede, Japaka Pyopyabi, Sita Ganga Sabianya, Ugantema Labare, Ujumia Tralare, Tujaswa Labalare, Japane Situgo, Yene Akama, Himwina Tante Joma Shijare, Three San Abanga, Sibingo Shabi Sataya, D. Sibing, Amu Dona Eti, Pia Barore, Sibi Mishiore Nabai, Lurima, Yakinga Lubin, Piana Jin, and Nayo Kasuigajin, Diji Piasin Jimia Pipo Lavari. Dika, Luruga Doka Abama, Lumia Sibu, Naminji Tama, Sikron Sina Sibin Yazibu Dunkane, Naminjiga, Sibin Lushibaga, Sibingu, Mudon of Pulo Ketare, Three Sanico, Tapia Yibuzo Bio, Dunkan Mata, Sibin Yanine, Lumaja Lighting. Elo, Major Jima, Three Samyago, Dankate and Nine, Pulo Jimpy Melule, Yusa Javari. Now by a Tanka Sashibaga, Naminugo, Three Samya, Tapiaga, Buzo Bima, See Down Kenjin, Lure Kesamyago, Atipi, Dante Mumia, Pulo Jari, Delipo, Paula Gajin Pete, Nabuzo Badareka, Nasia Gabin, Usanga, Kamakata Pubio, Logan Biare, Three Sanugo, Tapiabi, Nabuzore Eka, Nasiaga, Kapo Lusago, Asa Puga, Yusu Mupure. Ka Sure Tebeka Ajui. Po Surama, Pune, Lutepe Shilia, Ajui Pune. Three Santane, Mati Si Tui Dunkane, Lutepe Shire. Buzo Bata Yamale, Namu Shire. Najinago, Bata Reka. Jue, Nua Utapio, Buzo Bata Duga, Asin and Damitu, Luyusa Tabari. Neklimia Bata Yama. Je, where? Saarune, Buzo Bata Mumia Pure, Taga, Dame Buzo Bata Mumu Piapari, Luji in a dreading, Kaliru ne trivio, Nesong Biari, Drujin ne went out, a yellow biari, Neloga Mali, Dilumube,
နေကြီးရဲ့တွေ့ချင်းနက်ကလေးတွေကိုပူဇော်ပါတာမှုအရင်ပြုလုပ်ပြီးမှနေကြီးများပူဇော်ပဲကျင်းပပြုလုပ်ပြရရင်ဝိုင်းနက်စရာတယောက်ကအဲ့လိုပြပြပူရင်တိုင်မဲလဲနေကြီးရဲ့အတွက်ထားတဲ့အစားတောင်များကိုနက်ကလေးတွေကအူအူပြပြနိုင်ဆိုင်ရင်နေကြီးတွေကစိတ်ဆူသွားတဲ့အခါပင်ဖိတ်ပင်မဲလဲမလာရမျိုးလဲရှိတယ်။နက်ပူဇော်ပါတာမှုပြီးရင်စင်ရိုင်းဖန်တဲ့အလုပ်ကိုစတင်နိုင်ကြပြီဖြစ်တယ်။ စင်ဖန်ထွက်တဲ့အခါရင်းနေတဲ့စင်ကိုစင်ဖန်သမားနှစ်ယောက်ကစီပါရင်လေကိုပေါ်မှာစီသူကိုဖန်တီလို့ခေါ်ကနောက်အမီဒူထိတ်ကစီသူကိုမိုင်းအိုးလို့ခေါ်ကြပါရင်စင်လေကိုပေါ်မှာစီသူကမီလာရှိကနေမောင်ဖြစ်ပြီးနောက်ဖက်မှာစောတီကစီတယ်စင်ရိုင်းနောက်ကိုအပြေးလိုက်ရတဲ့အခါရှေးမှာစီသူကစင်လေပင်မှာတိုင်းချီထားတဲ့ကျိုးတွေကြားမှာခြေထောက်သွင်းထားရတယ်။နောက်မှလိုက်သူကအမီမှာတိုင်းချီထားတဲ့ကျိုးကိုကင
Lua Damia lay out lobby, eh? Masia shiali majari. Now sing the gama, some old tane, Emmy on Luca si jari. Sing Nagango, Luli or si jajin pity. Ain't no ma kay satin trapari. Who gong rimbin de dama, Seja gona jang, sing yam ya boring. She gaga, sing yam pandu, memia diaja, Elu bomia nijin pity. Dodging out deca, cana nae, some old hanga meeting. Nima. Naru benia beto money. Naga down down in Yeni Abago, but I'm a gonga. A Pema, dozing any boris one. Name of Bureau, Samone Hanger, a doja eti, Bama Bianbio de Vesins on the day. Samone and Molly, seeing Panjanji to do Pibia, Nija la Eka, Banshi and let out Boati, young to do Pity. Tuga, Banshi and let out Pippi Mille, Dori Yode Kama, to the Bone, to Malope, Nima Bowing, Lopo, Kampanyani, Tambi Bima Loli, she eh? Pipamla. A doja ma, piami lighting. Blue John is mine. A bago, naya puri. Nia dita geno, and now shedding yari. A good sim penny a pui, do laro. In yala, dibatima, see any material. Through alle, any a she met the lutimae, and la jaro. Ta, mamma, eh? Taja, a betty a tito mami. General lugin is see any yamasla. Dilupi, a you doja bo. The little tajava. Gaumari. A loop yosu time be kei sejaya, yeni banchema, naga down yaushi, niago, yaushi jabari. Tinia bay yau deka, tino ni Gatinlu, Mugui Ugnu Lucore, Gaunlo Amadiga, Nama Balare, Singli Miago, Penia Doya Magu, a chappy at them pity. Saint Pantrala du Miaga, di O Damiao Nazone. Yabe Yau deca, de Chadu Miaga, a jabi mele. Nemone, Samon Tanuga, ma e di bay, Saga Bioin Sauni de. They say Lare, Chema, a wima, sing O Damia Dari. They say ne, a chim pietane, at then Tani Yabi mele, a door we hen she. ညနေပိုင်းရောက်လာတဲ့အခါသမုံတန်ကိုအိတ်ခိုင်းကနေမောင်တယောက်ထင်းစောင့်ပြီးနေစဉ်နားရီမှာတော်တူလာတဲ့အတန်းကြာလာရတယ်။ဒါကြောင့်ယာယီတဲ့အပြင်ကိုထွက်ကအချီအနေကြီးနေစဉ်တော်ရီမှာစင်ရိုင်းတစ်ကောင်တူးထွက်လာတာကိုလက်မြင်ရတယ်။နေမောင်ရဲ့နေရနေရာနဲ့မဝေးလာပြီ။စင်ကြီးမှာဆွဲဆုံစင်ကြီးဖြစ်ပြီးအဆွေနဲ့ချောင်းကအနေရောက်ဖြစ်တယ်။စင်ဆွေနဲ့ပါတယ်ဆွဲဆုံစင်ကြီးပါလား။တော်လို့
ဒီနေ့ပြန်ဝင်သွားတယ်ဒီတော့မှနေမောင်းလေးတပြင်းချနိုင်ပါတယ်နောက်တနေ့မှဒီနေရာမှထွက်ခေကြပါတယ်ညကစင်ရောတမ်းများကြားရဲ့နေရာဘက်ကိုဦးတည်သွားကြတယ်တနေရာရောက်တော့ညကစင်များကြက်စားတော်ရဲ့နေရာများသာတွေ့ရပြီးစင်တကောင်မှမတွေ့ရဘောချိုးပဲစားတော်တော်တယ်ကျင်းတော့ဟွာရောများမှကျူးကျဲကြံလျက်ရှိပါတယ်ဒီနေရာတဝိုင်းမှာစင်ကြီးပုံများသာကြံခဲ့တယ် ဒီနေရာမှာစကြကောင်းတာနဲ့စင်များမကြကနာစင်လာဟန်ရှိတယ်။ဒါကြောင့်ညချင်းရောက်မှာစင်ဖန်ထွက်ဖို့တိုင်ပြီးတော့ဒီနေရာတဝိုင်းမှာပင်လှုပ်ဝက်စွာစကန်ချနေကြတယ်။အဲလိုစကန်ချလာမှလည်းတတိထားရတယ်။စင်စကြက်ရှိတဲ့နေရာရဲ့လေတင်ပတ်မှာလူရှိမနေမိစေဖို့အရေးကြီးတယ်။ဆောင်ရသည့်ဖြစ်တာကြောင့်လေကမြောက်ဘက်မှာတိုက်တယ်။မြောက်ပြန်လေတိုက်ခိုင်းနေတဲ့နေရာရဲ့ အောက်ဘက်မှာနေရာရွေကစခန်းချနေကြစဉ်ညာအောက်ဘက်အချိန်ကျော်တဲ့အခါတော်တော်များများစတင်ကြလာရတယ်။နေမောင်တို့အဖွဲ့စခန်းချနေတဲ့နေရာနဲ့မဟုတ်ဘူး
ထာကြောင့်ဒီအချိန်မှာပင်စင်ဖန်းထွက်ဖို့ပြင်ဆင်ကြရင်စင်ဖန်းနဲ့အလောက်ကနေရာယူနေလို့မရနေပန်းညပန်းအချိန်ယူနေလို့လည်းမဖြစ်ထာကြောင့်အတန်းစားအနေချက်ချင်းထွက်ဖို့ပြင်ရပါတယ်အဲလိုတော့မှလည်းလင်းညာဘက်ကမဟုတ်ပဲလေယောက်ဘက်မှာယူကသွားကြခြင်းဖြစ်တယ်ဒီနေရာကိုရောက်တဲ့အခါကျင်းတော်အတွင်မှာဝင်ရောက်စားတောင်းနေစင်အုပ်ကိုလှမ်းရတယ်ကောင်းကင်မှာလာရောက်ရှိပေမဲ့လည်းယူနေများကြစင်းနေရ
ကိုအနီကိုရောက်အောင်သွားနိုင်မှာအခုနေမောင်တို့ကလျှောက်မှသွားကြခြင်းဖြစ်တာကြောင့်အတော်နေနေရာရောက်အောင်သွားနိုင်ကြခြင်းဖြစ်တယ်။နေမောင်ကအချိန်ဤကိုလှန့်ကြည့်တယ်။စင်ရုပ်အတွင်မှအရွယ်ဆုံးပါတယ်မိမိစီလာတဲ့စင်နဲ့အရွယ်တူစင်ကိုရွေးချယ်ပြီးတော့ဖမ်းနိုင်မှုကြိုးစားတယ်။အရွယ်ကြီးရဲ့စင်ကိုကျိုးနဲ့ဖြစ်ဖမ်းမှာကအင်းအားကြီးတာကြောင့်သူရုံးနေတဲ့ကိုစင်ရင်ကတောက်မခံနိုင်မှာ စင်ရိုင်းကတအားယုံရင်ကျိုးပြက်ကလူမြောက်နိုင်တာကြောင့်အရွယ်တူစင်ကိုသာရွေးချယ်ပါတယ်။အစဉ်သိဖြစ်တဲ့အခါတောစင်ရိုင်းရုပ်ရှင်နေရာကိုပြေးဝင်သွားတယ်။ဒီအချိန်မှာအမာရွေးမရှိအောင်တတိထားရတယ်။တချမ်းမာပါကအသက်ပြေးရပါမယ်။နေမောင်တို့စည်းလာတဲ့စင်များပြေးဝင်လာတာမြင်တော့အေးအေးစီစီအဆာဆာနေတဲ့တောစင်ရိုင်းအုပ်စုမှဖျူဖျဲဖြစ်သွားတယ်။ဦးတိမီယာကိုထွက်ပြေးရင်စူးစူးညံ့ညံ့အော်တယ်များလည်းထွက
ပြည့်ပန်ဖို့ပြင်းနေစဉ်မှာစင်အုပ်ကထွက်ပြေးအဲ့လိုပြေးရခါမိမိရွေထားတဲ့စင်ကိုတောင်မျက်ကြည့်ပြမခံမဲမိအောင်လာရတယ်။ရှေးမှာပြေးတဲ့စင်ကအနည်းရှိနေမှတည်တဲ့ခါကျင်းတော်တွင်ဝင်ပြေးသွားပါကကျင်းတော်ရဲကိုဝင်လာရတယ်။ဝါတော်တွင်ဝင်ပြေးရခါဝါတော်တွင်ကိုဝင်လာရတယ်။ စူတော်တွင်ဝင်ပြေးရခါစူတော်ရဲကိုဝင်လာရတယ်။တခါတည်းရင်တိပင်တေကိုင်းများရှုပ်ထွေးနေတဲ့နေရာကိုဝင်ပြေးတရာစင်ဖမ်းမဲ့သူကအမိလိုက်ရတယ်။စင်ကအတိညာရှိရနဲ့ပြင်းရေးတေကိုင်းကိုတွုံးယူသွားပြီးမှလွတ်လိုက်ရနောက်မှလိုက်လာသူကိုရိုက်ချတာမျိုးရှိတယ်။တချို့လည်းနွယ်ကြိုးများကိုဆွဲယူသွားပြီးတင်းတော်မှလှုပ်ပေးလိုက်ရစင်ဖမ်းသမားမှနွယ်ကြိုးအစုခံရကကြံခဲ့တာမျိုးရှိတယ်။စူတော်တွင်ဝင်ပြေ
Tajang simpan trato mesuye, simpan tamaruma, tekaine sumia tochimugo canizibo, eni ne palmidogo, Nata donda wisinare, Shiga bini de singa, alcome simbodgon pietane, alcomare, a pile miamare, Tisinga, to my laupi, nimanga, two serious singo, to my tetchopi or pisibo, sane truga, amila yare, Tiachinega simboma, Shima tie to your noma tie to a drapa and yam yalare. ဒီကိုင်းရိုက်မိခြင်းဒီကိုင်းချုံနေထုံမိခြင်းနှွေကွင်းပတ်ခြင်းစုနဲ့ချင်းမိရာကြောင့်မျက်လုံးထွက်ခြင်းနေရွက်ပြတ်ထွက်ခြင်းမျိုးနဲ့ကြုံတွေ့ရနိုင်ပါတယ်နေမောင်းနေစောတီတို့ကစင်ဖန်ကျွမ်းကျင်သူများဖြစ်တာကြောင့်တတိထားကနောက်မှလိုက်သွားကြတယ်နောက်တော့ရှေးမှာပြင်းနေတဲ့စင်ရိုင်းကတပြေးပြေးနေလာတာနဲ့နောက်မှမိလာတယ်ကျိုးတကဲအကွာဝေးရောက်တဲ့အခါနေမောင်းကကျိုးကိုအစင်တင်ပြင်းကစင်ရိုင်
ကျိုးကွင်းကဥကောင်းပေါ်ရောက်သွားရင်ကျိုးကွင်းကိုနမောင်းနဲ့ဖယ်ရှားလိုက်တာနဲ့ကျိုးကွင်းကနမောင်းနဲ့ရှူသွင်းတယ်လို့ဖြစ်ကလဲဘင်းကိုစုမိသွားပါတယ်။ကျွမ်းကျင်နဲ့မိလာရှိကသမားတို့ပြစ်တင်ပေးလိုက်တဲ့ကျိုးကွင်းမှာလှုပ်ထွက်သွားခြင်းမရှိအဲလိုလဲဘင်းကိုကျိုးကွင်းစစ်မိရဲ့အခါတောစင်ရိုင်းကထမ်းမှန်ပြီးထွက်ပြေးရပြန်နေတရခါပူကျန်းနဲ့အဲလိုဖြစ်ရဲ့အခါနမောင်းနဲ့
ကျိုးကင်ထားတဲ့နေမအတွက်အတော်တတိထားရတယ်။ကျိုးတင်တော်မှာကပြတ်ထွက်မယ်ဆိုတာကြောင့်အစီအနီကိုကြည့်ကအလျှော့အတင်ပြုလုပ်ပေးရတယ်။စင်ရိုင်းကပြေးတော်မတော်ပါကထဏရက်ကနားရင်တရခါကျိုးစားကိုတူအောင်ဆွေယူပြီးစင်ရင်ကိုမှပက်ချီထားလိုက်တယ်။ဆိုင်ပလာကျိုးမှချီထားခြင်းဖြစ်တယ်။တကြိမ်မှတော်စင်ရိုင်းကတိပင်းတပင်ကိုပက်ပြရာကျိုးကတပင်မှပက်ကတင်သွားတယ်။ စင်ရိုင်းကရှေ့ကိုဆက်ပြေးမရတော့ပြီမလဲ။စုံမိထားတဲ့ကျိုးကွင်းကတင်းနေရကြောင်းစင်လေပင်အိတ်နေပါတယ်။ဒါကြောင့်တကြီးကြီးနဲ့အော်နေတော့တယ်။အခုညတောင်းနေခြင်းဖြစ်ပါတယ်။တိတ်စိတ်နေတဲ့အချိန်မှာစင်အော်တန်ကအတော်ပင်ကျေလောင်လာတယ်။တကယ်လို့တရိတ်ဆန်ဝဟာရတာနားလေပါက။ငါ့ကိုကယ်ပေးကြပါ။ငါ့ကိုကယ်ပေးကြပါ။အဲလို့အခုညတောင်းနေတဲ့တမျိုးဖြစ်ပါလိမ့်မယ်။ဒီချိန်လေးကကြာကြာထားလို့မရ
Sen eşeğin yamada
တန်ဖိုးရှိပြီးတော့အတီကောင်းရပါကဖာမတန်ဖိုးမရှိတော့တိုက်ကြက်ကောင်းတစ်ကောင်းမှာတန်ဖိုးကြီးပြီမယ်လေအသက်သေးသွားပါကအသားစီးတာရပါရင်စင်လေဒီအတိုင်းဖြစ်ပါရင်နောက်တစ်ချက်မှာစင်ဟောတန်ကြောင့်တောစင်ရမြရောက်လာကအကူညီပေးနိုင်နေဒီအခြေအနေကြောင့်တိပိမှာပန်နေတဲ့ကျိုးကိုရှော့ပေးဖို့ဟိမောင်ကစင်ရင်ပေါ်မှာအကူစင်နေတည့်ခိုင်မှာမမျောလေးနဲ့အနေကဝင်ရောက်လာတယ် တော်တွင်မှာအဆွေနဲ့ပါရင်ဆဲဆုံစင်ကြီးတိုးထွက်လာပြီးဒီနေ့ရဲ့ကျိုးကိုအဆွေနဲ့ထုကောပြရပြတ်သွားပါတယ်ဒီအချိန်ကမကောင်းတော့စောတိစင်ရိုက်လို့သွားပြီးစင်ရင်မှာပြန်ပါမတော့မင်းပြေးပြီးတော့မင်းလည်းစင်မတက်လေငါတက်ဖို့အချိန်မမီတော့ဘူးမင်းတော့လုံးအောင်ပြေးပြီးတော့ဒီခိုင်မှာပင်ဆဲဆုံစင်ကြီးကနေမောင်တို့ရှိရာဘက်ကိုဦးကောင်းပြန်လဲလာပြီးနေရာချင်းကလည်းမဝေးလာတော့ ဒါကြောင့်စောတီကနေမောင်ကိုထားခဲ့ပြီးစင်ကိုနောက်ကျောင်းပြန်လဲကထွက်ပြေးပါတယ်ဆဲဆုံစင်ကြီးကပြေးသွားတဲ့စင်နောက်ကိုမလိုက်ဘဲခြေစုံရက်ကနေမောင်ရှိနေတဲ့နေရာကိုလှမ်းကြည့်နေတယ်နေမောင်ကလည်းအခြေအနေကိုကြည့်နေတယ်ခဏကြာတဲ့အခါဆဲဆုံစင်ကြီးကနေမောင်ရှိတဲ့နေရာကိုပြေးလာပါတယ်နေမောင်မှာရွေးချယ်စရာမရှိတော့ကိုပေါ်မှလည်းစားတစ်ချောင်းသာပါတယ်တကယ်လို့တခြားလက်နဲ့များပါရင်တော့စင်တကောင်ကို
ပြည်ရဲ့မြောက်ကဖုံလွှမ်းနေပါတယ်။လာရောက်ရှိပြီမယ်လေ။နေများကြနေရာကတကြောင်တိပင်းရဲ့များကြနေရာကြောင်အလင်းရောက်တိတ်မယ။ဒီချိန်မျိုးမှာတော်ရဲမှာထွက်ပြေးနေတဲ့အလောက်ကမကောင်။ဒါပေမဲ့အသက်ပေးအနေနဲ့ကြုံတွေ့နေရတာကြောင့်အဲ့လိုပြေးယုံမှာတပါတကြောင်မရှိတော့ဆယ်စုံချင်းကြီးကလည်းနောက်မှထွက်ချက်မကွာလိုက်လာတယ်။တော်တော်လာရင်ခြေတံများကိုအတိုင်းသာကြနေရတယ်။ တော်ရဲမှာလူတယောက်အတွက်သွာလာဖို့ခက်ခဲပေမယ့်စင်သွာလန်းဖြစ်စွေစကားအတိုင်းစင်တကောင်အတွက်သွာလာဖို့မခံ။ဒါကြောင့်နောက်မှလိုက်လာတဲ့စင်ကြီးကတပြေးပြေးနေလာပါပြီ။နေပေါင်းကလည်းကွေးပက်ကအနေနဲ့ဝေးနေရရအောင်ပြေးနေရမှာတပြိမများမရှိရဲကွက်လက်တစ်ခုချီရောက်ကိုရောက်သွားပါတယ်။ဒီနေရာမှာကြီးမားတဲ့တပြိမများမရှိရနဲ့လမ်းရောင်ကကြာစင်နေတယ်။နေပေါင်းကကွက်လက်ရှိရရောက်သွားတဲ့အခါဘယ်နေရာကိုပြေးရမှာကိ
ကောင်းရေးအတွက်များပြီးတော့ဆက်ဝိုင်းတဲ့တဲ့ပတ်ဝိုင်းထားကြခြင်းဖြစ်တဲ့ပင်နေရာကြီးကြီးစင်ရိုင်းများကရှိနေကြတယ်။ထပ်ပေါက်မရှိတော့စင်ဖက်သမားများကတောစင်ရိုင်းများကိုကြုံတွေ့ပြီးတော့ဖန်ထားသလိုသူကိုထပ်ပေါက်မရှိအောင်ပိတ်ထားတယ်။နေမောင်ကမပြေတော့ပဲနေရာမှာတင်ရက်ကအချိန်နေကြနေစဉ်အဆွေနဲ့ပါရင်ဆွေဆုံးခြင်းကြီးကစင်ရိုင်းအတွင်မှာတွေ့ထွက်လာတယ်။သူကခြေတလန်းကျင်လန်းကနေမောင
ကျွန်တော်ကစဝိုင်းတရံပြုလို့ကရှိကိုတူထွက်လာတယ်။နေမောင်ကစိတ်ကိုလျှော့ချထားလိုက်တယ်။တင်ညာငါအတွက်နောက်ဆုံးညဖြစ်ပြီတဲ့။အဲလိုတွေ့မိလိုက်ပါရင်ဆွဲဆုံးခြင်းကြီးအနားရောက်လာရင်ကရတန်ကနေမောင်ကိုစိုက်ကြည့်နေတယ်။နောက်တော့နေမောင်နဲ့အနေခံကြည့်တယ်။ပြီးမှကျေလောင်စွာတစ်ချက်អော်လိုက်တယ်။တိတ်စိတ်နေရင်ချိန်မှာစင်ဟောတန်ကကျေလောင်စွာပေါ်ထွက်လာတယ်။ ဒီမောင်ကမျက်စိမိတ်ကယနေ့စဉ်စင်ကြီးကနှမောင်းနဲ့ရိုက်ချလိုက်ရာတင်းပုတ်နဲ့ထုတလို့ဖြစ်ကမြေပေါ်ကိုလေကြသွားတယ်။နောက်တော့သတိမရတော့အချိန်ဘလောက်ကြောင့်သတိမီမျိုးနေရတော့မသိ။တကူလုံးချိုင်းနဲ့ခံထားသလိုနာကျင်နေတယ်။ဟာအသက်မသိဘူးထင်နေ။ဘယ်နေရာများရောက်နေရလဲ။အဲလိုတွေ့တော့ကမျက်စိဖွင့်ကြည့်လိုက်တဲ့သူ့ရောက်နေတဲ့နေရာကကူတကူအတွင်မှာဖြစ်တယ်။ကိုကအတော်ပင်ကျဝန်းလာပြ
มีบ่บ่มาเตถ่าได้ยินอยู่ตะลงเลยสิบาเรอะเปียเพ่มาอะอี้ตะญาณีไปเมเลยกูตรีมาอนุตยานีเดชวยนี้ต้องฉินาเนเนี่ยมาถ่าบ่จู้ซาไปเมเลตะโกลงหน้าจีนีราจองตอๆนี่ถ่าไม่เอาเวเพียงนี้เองเนี่ยซวยซงจีนี่แหละจังเนตะดีเมตั้วบ่ยาเรอะตะติบีเทนน่ะงามะติดีเวบลูจองดีเนี่ยยောက်เนี่ยเนี่ยบะตัวอ่ะง่อดีกูเรยောက်เตล่ะเนี่ย ဆွေစုံကြီးညတိလာများလားတယောက်တည်းတွေ့တော်နေမိပါတယ်တရားခိုင်မှာသူရှိနေတဲ့ကိုတွင်ကိုလူတယောက်ဝင်လာတယ်တကူလို့အဝင်းနဲ့ခြုံထားတဲ့အမျိုးသမီးတယောက်ဖြစ်ပါတယ်နေမောက်စိတ်ထဲမှာပထမတော့အဆွေနဲ့ပါတယ်စင်ကြီးများလူရောင်ဆောင်ကဝင်လာတာများလားလို့တွေးလိုက်မိပါသေးတယ်နောက်မှတစုံတစ်ခုကိုပြန်ပြီးတော့တတိယလာတယ်စင်စကန်များရှိရဲ့နေရာကိုတောစင်ရမြောက်ဝင်ရောက်လာတဲ့ညကတောဆက်မှာရက်နေတဲ့အမျိုးသမီးတယ
လုံး ချုံထားတာကို လက်မြင်လိုက်ရတယ်။ ဒီ အမျိုးသမီးဖြစ်မလား လို့ တွေးလိုက်မိပါတယ်။ အဲလို့ တွေးတော်နေစဉ် ဝင်လာတဲ့ အမျိုးသမီးက
မနီမဝေးနေရာရောက်တော့ရက်လိုက်ပါရင်မထနိုင်သေးဘူးလားတကူလို့နာလင်လို့မထနိုင်သေးဘူးမိဖို့ပေါ်မှာရင်နှွေးရှိရဲ့ဟိုဘက်နာမှာစေးမြင့်စေးဦးတွေထည့်ထားတယ်ကြောက်ခွက်ရှိရဲ့ရင်နှွေးနဲ့စေးမြင့်တွေကိုကြောက်ပြားပေါ်မှာတွေးပြီးလိမ့်ပြီးလိုက်ကောင်းသွားမှာပါငါ့ကိုဒီကူရဲရောက်ဘသူခေါ်လာလဲနင်ခေါ်လာလားနေမောင်ကမိရသူမကောင်းခါပြရင်နင့်ကိုဟက်တာကခေါ်လာတော့အေးလို့ပြန်ပြောပါတယ်ဟက်တာဆိုတာဘာတူလဲနေ့ကိုနှစ်မောင်းနေရတဲ့အဆွေနဲ့ပါတယ်ဆွဲစုံသူကြီးကိုပြောတာဟမ်နေမောင်စိတ်ထဲမှာအတော်ပင်အံ့ဩသွားတာနဲ့ခက်တူးတူးရေလွတ်လိုက်တယ်ငါတတ်လိုက်ပြီတင်လားမတတ်ပါဘူးငါတို့ကအကြောင်းမရှိဘူးလူဖြစ်ဖြစ်သရိဆန်ဖြစ်ဖြစ်မတတ်ပါဘူးဆွေစုံသူကြီးကနေမွေးထားလားဟုတ်တယ်သူကငါတို့နဲ့ပဲနေနေရောဘသူတွေလဲလူတွေပဲပေါ့ပင်မနေကြရလဲဒီနေရာမှာနေကြတာပဲအခုနေရောက်နေနေရငါတို့နေနေရပဲပေါ့နေမောင်ကထမမီတော့ပဲအတော်ကြောင်စဉ်းစားနေတယ်ဒီမှာနေစားဖို့စားတော့တွေယူလာတယ်ထားနိုင်ထားစားပေါ့အဲလိုပြောကသူမယူလာတဲ့အစားအသောက်တချို့ကိုမနီမဝေးမှာချပေးလိုက်တယ်ဖန်များနဲ့ထုတ်ထားတာကြောင့်ဘလို့အစားအသောက်ဖြစ်မှာကိုတော့မသိရငါတကူအခုလိုကဲ့တင်ပေးခဲ့တာဂျေစုတင်ပါတယ်ဘလို့ပဲဖြစ်ဖြစ်ဒီဂျေစုကငါပြန်ဆက်ချင်ပါတယ်အဲလိုပြောလိုက်ပါတယ်သူမကဘာမှပြန်ပြောပဲပြန်ထွက်သွားဖို့ဖြစ်တော့နေမောင်ကလမ်းမီလိုက်တယ်အချိန်နေကောင်းရင်ငါဒီနေရာပြန်သွားလို့ရပြီလားမသွားနဲ့ဦးဒီပဝင်းကြီးမှာတောစီရနေများရှိနေရစင်ဖန်သမားတယောက်ဆိုတော့နင်းရဲ့ကိုနေရတာနေသူတို့ကချက်ချင်းတည်တယ်နင်းအပြင်ရောက်တာနေသူတို့ဝိုင်းလာပြီးတော့တက်ကြလိမ့်မယ်။အဲလိုပြောပြတယ်။ဒါထက်ငါနင့်ကိုတစ်ခါတွေ့ဘူးတယ်။စင်စကန်ကိုတောစင်ရိုင်းနေရောက်လာတော့နင့်ကိုတောဆက်မှာရက်နေတာငါတွေ့လိုက်တယ်။သူမကဘာမှပြန်မပြော။နင်းနာမည်ဘယ်သူလဲ။မဟုတ်ရ။အဲလိုပြန်ပြောပြီးတော့ကိုယ်အတွင်းမှာပြန်ထွက်သွားတယ်။နေမောင်းစိတ်ထဲမှာတော့စောစောကတွေ့လိုက်တဲ့အမျိုးသမီးကလူမဟုတ်ရင်တော့မသိဘူး။ဘာဖြစ်ဖြစ်သူအကူညီပေးလို့အသက်ရှင်ဝင်ရနေရဆိုတော့သူ့ကိုကျေးဇူးတင်ရမယ်။အဲလိုတွေးနေမိပါတယ်။အချိန်ကမနက်ပိုင်းချိန်ကျော်လာပါပြီ။အပြင်ဘက်မှာနေရောင်ထွက်လာပြီဖြစ်တာနဲ့ကိုယ်အတွင်းမှာအလင်းရောင်ရလာတယ်။နောက်တော့နေရောင်မှာအာယူကထားလိုက်တယ်။မိဖို့ပေါ်မှာတည်ထားတဲ့ယူနီယိုရှီယာကိုတွားကအသင်းချထားတဲ့ဝက်စီပိုင်းခွက်အတွင်းကိုငှက်ထဲကရေနွေးချန်တောက်လိုက်တယ်။ရေနွေးချန်တစ်ခတ်ဝင်သွားတဲ့အခါအတော်ပင်နေသားထိုင်သာရှိရင်ပြီးမှစီမီစီရုများထည့်ထားတဲ့ကြောက်ခွက်ရှိတဲ့နေရာကိုသွားကြည့်ရင်တဘာဝအတိုင်းဖြစ်နေတဲ့ကြောက်ခွက်တွေမှာစီပင်စီမီစီရုအတော်များရှိနေတယ်။နဲ့နောကျင်းမိတ်တလင်းစားတဲ့စီပင်စီရုလောက်သာတည်ပြီးကျန်တာတော့မသိ။ဒါကြောင့်ဒီသုံးမျိုးကိုယူကကြောက်ပြားပေါ်တင်ပြီးတော့တွေးပြီးရလာတဲ့စီရီစီနစ်တို့ကိုတန်ရာရထားတဲ့နေရာ၊နာကျင်ကြိုက်ခဲတဲ့နေရာများကိုလိမ့်ပြရာခဏကြာတော့တက်တာမှုရလာတယ်။အားလုံးပြီးတော့မှအမျိုးသမီးချပီးထားခဲ့တဲ့ဖက်ထုတ်ကိုဖြည့်ကြည့်ရကောင်းရင်ပေါင်းနဲ့ဒေတာထွက်အစားအသောက်များတွေးရတာကြောင့်ထွေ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 တွေးတော့မနေတော့ပဲမိဖို့အနာမှာထိုင်တာစားတောင်းနေတယ်။အဲလိုစားတောင်းနေစဉ်ကိုယ်အပြင်ဘက်မှာသွာလာနေတဲ့စင်ရိုင်းအုပ်များကိုလက်မြင်ရတယ်။တကောင်နဲ့တကောင်အချက်ပြီးတဲ့အသံများလည်းစူညံနေတယ်။မနေ့ပိုင်းအစာရှာထွက်ဖို့အချက်ပြီးတဲ့အသံများဖြစ်တယ်။သူတို့အစာရှာထွက်ကြတော့မယ်ထင်တယ်။သူတို့မရှိရင်ငါအပြင်ထွက်လို့ရပြီထင်တယ်။အဲလိုတွေ့တော့ကအစားအသောက်များစားတော့ရင်နားစုနေရကြားနေရတဲ့အတန်များကတက်ပြေးပြေးနဲ့ဝေးသွားပါတယ်။သူတို့ပြန်ရောက်မလာခင်ငါဒီနေရာသွားပါသေးမယ်။အဲလိုတွေ့တော့ပြီးနေရာမှပြန်ထလိုက်စဉ်ကိုပေါဝါကိုစင်းတကောင်ရောက်လာကကိုပေါနဲ့မနီမဝေးမှာရန်နေတယ်။အနေရောအဆွေနဲ့ချောင်းပါကညာကသူ့ကိုတတိမိအောင်နှမောင်းနဲ့ရိုက်ခဲ့တဲ့ဆွေဆုံစင်ကြီးဖြစ်တယ်။အော်သူကအပြင်ဘက်ကနေပြီးငါ့ကိုကင်းဆောင်နေရဘူး။အရင်ကစင်နေတာလူတွေရဲ့အကျဉ်းသားဘွားရောက်ကြတယ်။အခုကစင်နေရဲ့အကျဉ်းသားဘွားရောက်နေရတယ်တူနေပြီ။အဲလိုတွေးမိပါတဲ့ကိုပါဝါမှာဆွဲစုံစင်ကြီးရှိနေရတယ်ထွက်မရပဲဖြစ်နေရကြောင်းမိဖို့နာမပင်ပြန်လဲအိတ်လိုက်ရမကြခင်အိတ်ပြောသွားတယ်။အချိန်ဘလောက်ကြောင်အိတ်ပြောသွားရတော့မသိ။တစုံတယောက်ကလာနူတော်မှာပြန်နူလာတယ်။ထားကြည့်လိုက်တော့သူ့နာမှာရက်နေတဲ့အဖိုးကြီးတယောက်ကိုတွေ့ရတယ်။အသက်အရွယ်အတော်ကြီးလာပါပြီ။အဖြူရောင်စပင်တချို့ကိုဦးကောင်းထိပ်မှာတင်ထုံကနှက်ခမ်းမွေမိုးစိတ်မွေအရှိများလည်းရှိတယ်။ဖြင်းချမ်းအင်ဂျင်နဲ့လုံကြီးတို့ဝိစင်တာကတောင်ဝိရှိတချောင်းကိုလက်မှာကင်ထားတယ်။မင်းတင်ရည်တက်တာသွားပြီလား။ဟုတ်ကဲ့
တက်တာပါရင်အဖိုးကြီးကခေါင်းငိတ်ပြတယ်အပါရူကဖသူရီလေးဖေမနေကြရပါလေငါတို့ကဒီကူထဲမှာနေလာကြတာနေပေါင်းအတော်ကြာခဲ့ပေါ့ငါနာမည်ကဦးသက်ကလို့ခေါ်တယ်ဟုတ်ကဲ့ကျွန်တော်အသက်ကိုကဲပေးထားကျေးဇူးတင်ပါတယ်ဒီလိုပေါ့လေကဲတင်ကဲထိုက်တော့လေကဲတင်ပေးရတာပေါ့ကျွန်တော်ပြန်လို့ရပြီလားကျွန်တော်ပြန်ခွင့်ပေးပါအခုပြန်ရင်ဘေးရဲ့အနေရှိနေသေးတယ်အနေရီကင်းတော့မှပြန်ပေါ့မင်းကိုပြောစရာလေးလည်းရှိလို့ငါတို့နေနေအောင်လိုက်ခဲ့ပါအဲ့လိုခေါ်ရနေနေမောင်ကနေရာမှပြန်ထားကအဖိုးကြီးခေါ်ရနောက်ကိုလိုက်ခဲ့တယ်သူကခုအပြင်ဘက်ခေါ်သွားခြင်းမဟုတ်ပဲကြောက်လိုင်ကူကြီးရဲ့အတွင်ပိုင်ဘက်ကိုခေါ်သွားခြင်းဖြစ်ပါတယ်။ကြောက်ကူကြီးမှာစီမျောဝင်ထွက်သွားလာလို့ရနိုင်လောက်အောင်ကျေဝွန်ပြီးတော့အတွင်ဘက်မှာဘလောက်ရှိလျားရတော့မသိ။အတွင်မှာရောက်တဲ့အခါရေတကွန်ကျနေတဲ့အတမျိုးကိုတက်တက်ကြားရတယ်။မိမောင်စိတ်ထဲမှာဒီနေရာမှာရေတကွန်ရှိနေပုံပဲ။ငါတို့သွားလာခဲ့ဘူးရဲ့နေရာတွေမှာရေတကွန်ရှိရဲ့နေရာမတွေ့ခဲ့မီဘူး။ဒီလောက်ကြီးပြီးတော့ကျေဝွန်နဲ့ကြောက်ကူရှိရဲ့နေရာလေးတွေ့ခဲ့ဘူး။အခုငါရောက်နေရင်ဒီနေရာဘယ်နေရာလဲအဲလိုတွေ့တော်နေပါတယ်အတွင်ရောက်တော့အပေါ်တက်တဲ့ကျောင်းလီကားများကိုတွေ့တာနဲ့ဒီနေရာမှာတက်သွားရတောင်ကျောတနေခုပေါ့တောင်ကျောတစ်ခုပေါ်ကိုရောက်သွားပါတယ်တောင်ကျောကသိမ့်မမြင်လားဒါပေမဲ့ကျွန်းပင်အပဝင်တစ်ပင်မျိုးစုံတို့ကနေပြောက်မထူအောင်ပေါက်နေကြပါတယ်ဒီနေရာကစင်ဖန်သမားများနဲ့တစ်ပင်လှည့်ဖြတ်တဲ့အလုပ်သမားများလုံးဝမရောက်ဖူးသေးတဲ့နေရာတစ်ခုဖြစ်ပါလိမ့်မယ်တဏီပြောရင်ဒါကြက်လုံးဝမထိသေးတဲ့နေရာတနေရာဖြစ်တယ်။ဒီတော်ကြော်ပေါ်ရှိတစ်တော်အတွင်ရောက်သွားတဲ့အခါလူနေအိမ်တချို့ကိုတွေ့ရတယ်။အတန်လိုက်ဆောက်ထားခြင်းမျိုးမဟုတ်ဘဲတနေရာမှတစ်လုံးစီဆောက်ထားခြင်းမျိုးဖြစ်တယ်။အဖိုးကြီးကနေမောင်တစ်တော်တနေရာမှဆောက်ထားတဲ့အိမ်တစ်လုံးရှိတာကိုခေါ်သွားတယ်။ဒီအိမ်ရောက်တော့မဟုရဆိုတဲ့အမျိုးသမီးကိုပြန်တွေ့ရတယ်။အဝိမဲကြီးဝိစီမထားဘဲတာမန်အဝိအစာများကိုဝတ်ထားတယ်။နေမောင်ရောက်လာတဲ့အခါအသင်ပြင်ထားတဲ့အစာအသောက်များကိုကြွေးမွေးတယ်။စားတော့နေရင်အဖိုးကြီးကပြောတယ်မင်းရဲ့စိတ်ထဲမှာဒီနေရာမှာလူတွေနေရရွာရှိနေရမြင်လို့အံ့ဩနေတယ်ထင်ပါရဲ့ဟုတ်ပါတယ်ဒီရွာရောက်ထိုက်လို့ရောက်လာပြီတွေ့ထိုက်လို့တွေ့ရတဲ့ရွာပဲဒါကြောင့်ရွာနာမည်ကိုတော့သူ့မထိုက်ရွာလို့ပေးထားတယ်ဘာကြောင့်ဒီနာမည်ပေးထားရပါလဲမထိုက်တဲ့သူမတွေ့ရလို့သူ့မထိုက်ရွာလို့နာမည်ပေးထားရပါပဲနေမောင်စိတ်ထဲမှာကြက်ဒါမှမဟုတ်ပရလောကသားတို့ဖန်ဆင်းထားတဲ့ရွာပြောက်ကြီးတွေဖြစ်မယ်လို့ထင်မိတယ်။မိဘကြောင့်အကုသို့မကင်းတဲ့အလုပ်တွေလုပ်နေရတယ်။ဗျာမင်းကဒီလိုအလုပ်မျိုးတွေလုပ်ရမယ့်သူမျိုးမှမဟုတ်တာ။နေမောင်ကခေါင်းငုံထားတယ်။တကယ်တော့အကုသို့အလုပ်မျိုးဆိုတာနည်းတာဖြစ်စီများတာဖြစ်စီအကျိုးပေးတာအတူတူပဲလေ။ကျွန်တော်လည်းမလုပ်ချင်ပါဘူး။ဒါပေမဲ့စင်ဖန်းတဲ့အလုပ်ကစင်နီကိုတက်ဖြတ်တာမဟုတ်လို့အကုသို့မဖြစ်ဘူးတင်လို့ပါဘယ်ဟုတ်ပါမလဲတော်ရဲမှာတဘာဝအတိုင်းလွလွလပ်နေတဲ့တရိစံမျိုးတဘာဝအတိုင်းလွလွလပ်လပ်နေတဲ့တရိစံမျိုးဖန်စီနှိမ့်ဆက်တာအပြစ်မရှိပဲနေပါမလားသူတို့မှာမိဘတွေသားသမီးတွေကျင်ပတ်တွေရှိကြတယ်သူတို့ကိုမင်းတို့ကမတက်ပေမင်းအကျဉ်းသားဘဝနဲ့ခိုင်းတဲ့များလုံနေရတော့ဘလို့ခံစားရမယ်ထင်လဲကျွန်တော်လည်းသဘောပေါက်ပါတယ်ဒါပေမဲ့မင်းတို့ဖန်ဆီးထားတဲ့စင်တွေဆိုရင်နေတိုင်းတော်ရှိရာဘက်ကိုမျှော်ကြည့်ပြီးတော့မြေ့ရကြတယ်။စိတ်တော်ကရောက်ကြတယ်။ဒါလေသူတို့ကိုတတ်တယ်လို့အပြစ်မျိုးပဲမဟုတ်လား။မှန်ပါရဲ့။ကျွန်တော်လည်းတင့်တော်တော်စူဆောင်းပြီးတခြားအလုပ်တစ်ခုကိုပြောင်းဖို့စဉ်းစားထားပါရဲ့ဗျ။အဖိုးကြီးကခေါင်းငိတ်ပြလိုက်တယ်။ကောင်းတယ်။မင်းဒီလိုစဉ်းစားထားရင်ငါတို့ကလည်းကူညီပေးလို့ရပါတယ်။အခုမင်းကိုဒီနေရာရောက်အောင်ခေါ်ရတာပြောစရာရှိလို့ပြီးတော့အခုညီတောင်းစရာရှိလို့ပါဟုတ်ကဲ့ပြောပါပါဒီစကားကြတော့စိတ်ဝင်စားသွားတယ်အခုမင်းတို့နေရဲ့စင်စကန်းနေမှာလူတစုမကြခင်ကရောက်နေမို့လားမှန်ပါတယ်တခြားစကန်းမှာသူတို့ရောက်နေကြပါတယ်သူတို့လာတာစင်အမျိုးတွေနဲ့စင်ဆွဲတိုက်ရှာဖို့လာကြပါလေအဲ့အရာတကယ်ရှိရည်လားပါနေမောင်ကမေးတော့အဖိုးကြီးကခေါင်းငိတ်ပြတယ်ရှိပါတယ်နောက်တော့မင်းတွေ့ရမှာပါငါတို့မင်းကိုအကူကြီးတောင်းကျင်တဲ့ကိစ္စတခြားမဟုတ်ဘူးအဲဒီလူတွေစင်ဆွဲတိုက်ကိုဘယ်နည်းနဲ့မှရှောင်တွေ့နိုင်ဘူးဒီနေရာကိုလည်းရောက်မလာနိုင်ဘူးနေမောင်ကခေါင်းငိတ်ပြတယ်အဲလိုသူတို့လိုချင်တာမရရင်အဆွေရှိရဲ့စီနီကိုတတ်ပြီးတော့အဆွေယူကြလိမ့်မယ်အဲအောင်မင်းကအကောက်ွယ်ပြရမယ်သူတို့ကလူများတော့
จะนอนเดียวเดนเนาะพี่แม่ไม่เที่ยวนาบีตู้รู้มาแต่ไหนดีป่าไหนตู้รู้ยังมีเป่าแต่ไหนเดียวป้ามาต้องมวยมาไม่อยู่งับจามีอาปูจีก็ตู้ยังไอ้ดีมาเทท่าเลยไอ้ยาววิจุดกูทบจารีวันแรกนี่ไอ้ยาที่คุยพี่ป่าเลยไอ้เวียซาก็กอลิโลไอ้เวียแค่สีป่าเลยตาเซนเอ็มยูเรลูคอรีดีเอ็มยูเรชี่เนี่ยมีเป่าแต่ไหนเนี่ยมีมากูไหนนี่มองสิ่งเดียวมาเซนเอ็มยูดีเนี่ยเป็นแต่ปีตีเจนี่ปีเมลี่ไม่มีพี่ตัวเซนิวก้าวไปปีเอเชียงทีเอ็มยูเรลูมีอุปถัมภ์ไหมเป็นรู้เลยงารู้กูยี่ตอนนี้กี่สาวมีกูยี่ปีไหนมาในมองก็อาจจะจังเซนซานี่ปีมาจะน้องมาอาพอเนี่ยเอาเจงเก็บบาดีตัวรู้ในใจมีมีกูยี่ปีบ้างไหมเอ๋ลูกเบลล์จีเนสวันเอกาวี่ปีอะไรไม่ดีอะไม่เปลี่ยนเลยเอเนี่ยชื่อหนึ่งดีเอเนี่ยกินหน่อยงามีอะมีอุปกินเนี่ยที่ไล่บุปเปลี่ยนไหมที่มาเป็นมินเทียรีแต่ตายที่นี่ยงบ่เอ๋ลูกเบลล์ยาเกาี่ปีอะไรดีมีอุงามีอะสินสวยใต้ชื่อเนี่ยไล่ปีอะไรไหมอาพูจีก็เอลูพิโอกาเนียมาเปลี่ยนชัดตัวเองทีเนียมาเนมาวเนมหูยาสุเรมิวตมีดูตาจังเกติเช่นเทียตตายทีเนียตัวไอ้ดูชาวจีบุขึ้นปีบาร์เองเอลูพิโอกาตัวมาเลยเนียมาท่าตัวเองเนมาวมาตาเนียมามาท่าไหนดีเป้ไอ้โจจารีที่ทันเซนซานีเดไอ้ปีเป้มาเลี้ยงยาลาบาบีตัวละเนี่ยลูเตชูกุเล่เลมิอาเองအချင်းချင်းပြောဆိုနေကြတယ်စကားတန်တချို့ကိုလည်းကြားနေရတယ်။ငါဘယ်နေရာရောက်နေလဲ။လူတွေနေတဲ့နေရာတွေမှာဟုတ်ရဲ့လား။ကြက်တွေဖန်ဆင်းထားတဲ့ကြက်ရွာကိုရောက်နေရလား။အခုငါဘာမှမတတ်နိုင်တော့။ကံအကြောင်းလိုပဲသဘောထားရတော့မှာပဲ။အဲလိုတွေ့တော့ကမိမိရဲ့စိတ်ကိုရှော့ချထားလိုက်ရပါတော့တယ်။နေလည်းပဲရောက်တော့မဟုတ်ရရောက်လာပြီးနေမောင်းကိုလာခေါ်တယ်။ငါတို့သွားကြရအောင်။ငါဘွားနေကိုစင်စဲတိုက်ရှိရနေအောင်လိုက်ပြပေးဖို့မှာထားခဲ့ရင်အေးလို့ပြောရနေမဆိုင်မတော်ပဲနေရာမှာထားကသူမခေါ်ရနောက်ကိုလိုက်လာရင်သူမထိုက်လို့နာမည်ပေးထားရဲ့ရွာရဲမှာရှောက်လာစဉ်ရွာသူရွာသားများကနေမအောင်မြင်တဲ့အခါတန်းအောင်တော်ဖြစ်သွားဟန်နဲ့မျက်လုံးပြူသားနဲ့လန့်ကျင်နေကြတယ်တချို့ကလည်းလမ်းမီကြတယ်မဟုတ်ရသူကပါလေမိတ်ဆွေမဟုတ်ရကတူတူပဲပြန်ပြောတယ်အဲလိုပြောကဆက်လျှောက်လာတဲ့အခါကြီးနေသူများကမိတ်ဆွေမိတ်ဆွေဆိုတဲ့စကားနှလုံးကိုခတ်တူတူရေရွတ်ရင်းနဲ့ကြံခဲ့ကြပါတယ်။နောက်တော့အောက်ကိုစင်းနဲ့ဂူပေါဝကိုတကြောပြန်ရောက်လာတယ်။ကြောက်လီကားတီများမှာအောက်ကိုစင်းလာတဲ့အခါဂူပေါကြဲကြဲရဲ့တွင်ကိုပြန်ရောက်သွားတယ်။မဟုရဆိုတဲ့အမျိုးသမီးကတကူလုံးအနေအောင်ဝင်စားများဝင်စင်ထားတယ်။အောက်ကိုရောက်တဲ့အခါအပြင်ဘက်ကိုပြန်မထွက်ပဲဂူအတွင်ပိုင်းကိုခေါ်သွားတယ်။အတွင်းဘက်ရောက်တဲ့အခါရေတကုံမှရေကျနေတဲ့အတန်းများကိုကြားနေရပေမယ့်လေရေတကုံကိုမမြင်ရသေး။တနေ့ရောက်တော့ရက်ကမဟုရကနေမောကိုအဝတ်တထဲပူပေးရဲ့။နေမျက်နှာအဝတ်နဲ့စီးထားပါ။စင်တင်းတိုင်းနဲ့ရောက်သွားရင်အနက်အသက်တွေမကောင်း။နေမောကသူမပေးတဲ့အဝတ်ကိုယူကမျက်နှာကိုအုပ်စီထားလိုက်တယ်။စင်တင်းတိုင်းရှိတဲ့နေရာကဂူအတွင်းဘက်မှဖြစ်တယ်။ဒီနေရာရောက်တော့ဂူပါဝါမှာတဝဝနဲ့စီကြနေတဲ့ရေတကွန်ကြီးကိုမြင်ရတယ်။ဂူပါဝါကိုရေတကွန်ကြီးကကာစီတာချင်းဖြစ်ပါတယ်။ဒီနေရာကစင်တင်းတိုင်းရှိတဲ့နေရာဖြစ်တယ်။တနည်းပြောရင်ကဘာပေါ်မှာတန်ဖိုးအကြီးဆုံးရေနာတိုက်တစ်ခုလို့ဆိုရမယ်။စင်ဆွဲတိုက်ရှိတဲ့နေရာဖြစ်ပါတယ်။ကိုရဲမှာအယူစုအမြောက်အများကိုတွေ့ရတယ်။စင်အယူစုများဖြစ်တယ်။တချို့ကအပြက်စီးနေပြီးတော့တချို့မှာပုံစံမပြတ်ရှိနေပါတယ်။အယိုးစုအတော်များများမှာဂူကျန်းပြင်ပေါ်မှာရှိနေပြီးတော့တချို့မှာဂူနေရန်ကိုမိလျက်တာမတက်အနေထားအတိုင်းအယိုးစုပေါ်ရောက်နေကြခြင်းဖြစ်ပါတယ်။မကြသေးခင်ကမှတည်ဆုံသွားဟန်ရှိရဲ့အစဉ်ကြီးများကဒီအတိုင်းပင်ပုံစံမပြတ်ရှိနေပါတယ်။အမောင်းထဲမှာဖြစ်တာနဲ့ရုတ်တရက်ကြီးပါကအသက်ရှိနေတဲ့အစဉ်ကြီးများနဲ့များစွာတူပါတယ်။အစဉ်ကြီးများမှာတနက်ထိမှန်ပြီးတော့လည်းကတခြားအနေများနဲ့တွေ့ပြီးတည်ဆုံမှသာမြေပြင်ကိုလဲကျသွားပါတယ်။နာမကြံဖြစ်ပြီးတည်ချိန်ရောက်ပြီးတည်ပါကတည်ပင်ကိုတော်လည်းကောင်ဂူနီယံကိုတော်လည်းကောင်မိလျက်တည်ဆုံတာများတယ်။ဒါကြောင့်အတွင်ဘက်မှာဂူနီယံကိုမိကတည်ဆုံနေကြတဲ့စင်ရတော်များများကိုတွေ့ရခြင်းဖြစ်တယ်။တည်ဆုံတာမကြသေးတဲ့စင်ကြီးများကတက်ရှိစင်တကောင်လိုပင်ဂူနီယံမှာမိလျက်တာတည်ရတိုင်းရှိနေကြပါတယ်။ဂူအတွင်မှာအပုံးနဲ့များလှိုင်းထွက်နေပြီးအဝင်းနဲ့မျက်နှာကိုအုပ်စီးထားလို့သာတော်ပါတယ်။
Seng yu su nha cha ma, e yu e sa amyu miu, seng sui miu sa nu gu le tu ya re. Ato bin miya la bi ya, kapa wo ma asha ba zong dan mu shi zong piete, seng sui tai ji taku gu, ya o niya talu shi ba re. Ti niya ya do ni mao se te ma. Seng ni ta ba wa a taan di. Ma tu ya, di lu niya miu yao ni lu piame. E lu tu ni miye, di niya ya do, lu a yu su miya gu ba tu ya ra ne, ni mao ga mi lai de. Lu ayo su ima ho la. Ni ro yo a lu re de, di gu re ma ve la tha la. E lu mi ro ma hu ya ta ma, si zan tu tu cha lai de. Ma ho pa o, di ayo su ri a, sin sui tai sha po, di gu re yao la cha tu ri ba. Ti ne a, win le na si bi o, piang tra po a kwen le mshi e ni a ta ku be. Tu ro o pa tu ri a ta ta le, ni ro ta ta la. Nga ro a lu ma ta pa o, tu ro o di gu re ma si ni a win ni a ta ta ba. Ni mao say de ma a dobin an o doare. A mao yi miya pong lani ye siin di ngay gure ma. Win yi miya duya mla lu ji ro le. Eye eye ao ma duya. Aku pa chong trom la jang ane. Diya dain lai duya ma wo. Nga si ma siin amyu di pa la ma ro. Turu be la wo maam le. Nao da kua nga ru a siin sui yu bu la ra ma mo da. Da chong trom la. E lu bio bia wa re. E lu bio bia ga gu dwe ma yao de di lai lian bia ta pi re. Kuji ma a dwe pa ma le a dro je wong ga si lia la biyo niya ana ma sin di yu su miya ne sin sui miya si ni re. Ni mao yao niya ma a ji zong sin sui tai ji taku piya pa le me. Nao do gu re ma bian tra ga a po gu bian ten la re. Engu bian yao ma ma hu ya ga mi ba re. Ni nga a pu piyo ra gu nyi bi ma la. Nga a po niya ne ta mi biyo a gu nyi bi bu sin sa ta ba re. Turu niya ga yo ni piyo ra le khen cha ba ma la. Turu a ni ako lu ni ya suo, nga piyo yin turu tapo tu ma pa. Tis ka cha ra, nga wan ta ba re. Niro e lu gu nyi la bi yin, sin so re tinta lao pi lai me lu piyo re. Nga mlu je ma u. Pa pi lu le. Shu bo ma ting u ti lu ba. Nga a patu u pi pi, si da na newe gu nyi bi da de. Taku ku miyo gu piyo a gu nyi bi ra miyo, pe do ma mlu bu. Eilu piyoro mahu ya ga tapien te cha cha lai deen. Ni ma piyo ki ngiri a, ni tapo ngaru ti baare. Ta chao ni, di ni a ti la guin pi gira wo. Nga taku lao mi lu yam la. Tu ma ka ni mao te cha chi e. Di ni a winyi e ni e ni a la. Ni ru mi pu a o, winyi e we la. Mahu ya ga te cha piyo nae. Tu ma thai yu a ma ni cha e tu ya, winyi pu a yao ni e tu e ba. Ngaru mi pu a, Winyi ma ho pao. Tapi, pa chong di niya miu ma la ni cha ali. Turua, nga apu, sin emu di bi e. Ta chong, sin ni upa miya, nga rua ka kwe sao sao bi niya wa. Tapi, yuwa ma ni cha e turua, sin ni di bi winyi bua yao niya la. Kao nye piya e? An o siya we. Sin ni pen la la dro cha ge ba bi. Sin ni winyi bua yao niya, ku ma we dui bu ro e. Ta te, Sui nai shi ye sin yao, winyi be la. Ma ho pa o, tua teiti shi ye ta man sin de kao ma ve. Sui nai di shi o, tu patu ka ma talu me yao. Ni mao ngan letri mi ngay a ra chao kao nye piya lai te. Tu na me a, hai ta lu ko re. Nga ru mi pu a lue bi o, tu an ao patu ma galu me yao. Tua sin niu sao shao ka kwe bi e. E nye ni duin ke tiin bi e. Tu chao, nga rao ka ngang lu a ta ma ti ye a. Tua niu me tabao. Tu ta ta chen, ni a ta ti ra chai bo. Ni ma ta lu me ta da la. Ma hu ya ga kao nye piya re. Nga a ta gu ke tiin bi a jesu te ma re. Di jesu sa te ni ne. Ni a pu a gu nye tau na le. La lo bi ba me. Ta pi ni piya la me mho la. Nga po ni ao ba a ju chong piyo piya vi kwa ke ba me. Di ni a yao blu la am le. Sing ma pu ba ne. Ni no lai ngaru tiniya la sao ni piba me. Ta me di a chao niu patu ma ma ti ba zine. Di ma tui ke mi ke a yu le patu ko ma ma piyo mi ba zine. Se cha wa, a patu ko ma ma piyo bao. E lo ka ti pi lai do ma hu ya ka jin na toa han si e. Ni mao ma ma hu ya ru ni e ma te ye ne ye ni o ma. Da chu a chao miya go ti la re. Ma hu ya ka a ta na sa tau ni a yue ken si ka mi ba miya ma si o. A po pye tu u ta ka ma. Ata chao se cho a yue khen shi bi, ma hu ya gu ngi yue si ngā bi, sao shao bi tha ke tu pye di.
ยังไงสิ่งที่น่าเชื่อเนี่ยเนี่ยไม่เวลาเลยยอดเยี่ยมมากในทางนี้อุตส่าห์ก้าวสิ่งเสียลุล่วงกันเกเรแต่ยามาอุตส่าห์ก้าวทั้งกูวิพิวสิ่งเจ้าวิทารีอภูตเอาชาวลากาเอลุพยาบาลเองไม่เอาตอนวิปิจิเนสิ่งที่น่าเศร้าสับปีบาสิ่งที่น่าเป็นเนี่ยมาเชื่อวะเนี่ยแล้วเพื่อน่าก้าวจากเรามาเสียดกุญจิตะคุเชนเอ็ดเรามาสิ่งที่น่าเชื่อ ฉันรู้มาญี่ปุ่นนี่เอาเทียบสิ่งอันนี้ในตัวลูกก้าวเข้ามาเนี่ยที่ตัวเส้นมาปุ่นเนี่ยกามิวเส้นมิวเรตลงปีทากันมีที่มิวเรชั่นจอดตัวเรื่องนี้เพราะลูกก้าวตายแล้วเมนูประตูก้าวมาเอาเช่นมาเป็นอะไรเนาะที่สกัดจากเขาอุตส่าห์เหยียดเส้นมาเส้นวิสามุพยามีบาร์เองเส้นมิวเรโอเป็นยามาอยู่อ่ะมั้ย สิ่งที่นายเนี่ยมาเชื่อฮะเอ็งเนี่ยลูเรียนรู้ไม่ยากมั้งล่ะสิ่งที่นายเนี่ยวิ่งเปลี่ยนมาทุกนายวันเลยเปลี่ยนแต่ใจที่ตัวเส้นมาบัวเนี่ยไม่อยากง้อกูจ้าเอ็งเนี่ยเศร้าเปลี่ยนไม่ตัวจ้ามีอุปตุเรียกมาเอาเช่นมาปีบ่าวเอ็งรู้เปล่าก็เอาไว้เพื่อวิทารีเอาไปมาเปลี่ยนเปล่าตัวเองที่เชงอ่ะมาหูยามาเอ้ยไม่ยากตีบ่าวมาหูยาส่วนเนี่ยไม่มาเข้าไปแต่ฉันเนี่ยไม่ตาชีบ่าวเอง อุตส่าห์กูรายงานสิ่งที่เราเนี่ยแต่ไม่ได้ตัวพี่ยาแค่มีอันนี้แต่สายนี้คือสามยาโก้มีอาสาเสวยสามมือเชียงถ้าเจ้าหน้าจันนี่มาเป็นมีพิจิตรกูขอกาหน้าก็ต้องจ่าเชียงนี่อาเป็นกูทรมารินเจ้าเก่งอะไรสิบปีใช่เนี่ยที่นี่อาเป็นกูอยากเก็บปุ่นเจ้าเก่งเชียงนี่อาอยากจะเอาพูดจีเดียวกันเลี้ยงยาปีร้านนี้สิ่งที่น่าเชื่อกูจึงกูเชียงนี่อาเป็นมามวยยาไปอัดเรียนไล่มาวิญญาอัดเรียนกูอยากเก็บจ้าบารินกูอัดเรียนยาวดเลยสิ่งอายุสูงยามาเลยบีเดชาปามามาดูยาเพราะเราการตารู้ชาวเล่นนอกเชจิงกูเลยไม่แข็งยาเราดอกูเรียนไล่เล่นชาวปียาสิ่งอายุสูงจะกูอัดเรียนมาไอ้ยาวเล่นเนี่ยไอ้ยาจะกูอัดเรียนเนี่ยก็วิวจียาไต่ที่ชีบีชาปาลาเรสิ่งมิวตีตะลงกูยาชีบารีที่เชงอามาซาบีสิ่งยากูเศร้าเศร้าปีเนี่ยที่เนียมานี่เกจาวารีตัวที่เนียมานี่เรียกเขาป่วยจะมาชีเรื่อยนิมยากาปาลายาวปีอ่ะสูบเอาหนี้จ้ายา ตัวมาถ่ายอยู่ที่เพลาวารีที่เจ้ามีมาหูยากาในมังกูเปลี่ยนเลี้ยงเด็กที่ไล่ปูปีบารีในมังที่เอาไม่มีอะไรเลยตัวมาถ่ายลู่มีปีทารีทุสันเนียกูยาวนี่เด็กเชมาสักแค่มาเจงเกตุลูกาลิงตัวกูไล่ชาเนเดสอดีเนี่ยมีเอาหนูกาจะเพื่อสมองหนูกาจะเพื่อคุยกาเนียอันเนี่ยไล่เลี้ยงชาวปีจารี อุ้ยแม่บอกฉันว่ามีตาจูมาเลยไอ้ตัวเป็นส่วนผู้เป็นมือเพี้ยนใจเลยสอดีเนี่ยก็ไม่เอาหนูกูจุยรอกี่จ้ากามีเลยนี่มาเอาช่างจุยจ้าได้อยู่ละไม่จุยได้บ่พลูพี่จ้าเลยเอาพี่จ้าจะมาเอ๋หนูมีอะไรสอดีดูกาที่จะจ้างหนูเพี้ยนไม่พี้ยนเป็นไม่เลยพี้ยนยาเลยเอ๋เนี่ยจ้าสิยังจะกังพันมีเลยสิยังอ่ะสวยพี่อ๋อน้องก็ไล่เนี่ยจ้าเนี่ยเที่ยวเช้าตอนนี้แต่เนี่ยเราจ้า สวยแน่ชีสวยสงสิ่งที่ยาวลาบีอ่ะวันยาวได้ใครจะเข้าใจเอ้ยสิเนี่ยที่สแกนเนี่ยที่เส้นอะไรสิ่งที่พี่ไม่ได้เนี่ยกี่จ้ากับพี่รอสอดีกับกางยี่พี่เองยังไม่เอางาปามาวุ้ยไม่พี่ห้องไม่ได้เนี่ยสวยสงสิ่งที่วุ้ยมีได้ใครจะจ้างพี่ไม่ได้ตัวเส้นอะไรจูบพี่พี่เปลี่ยนรูปตัวเลยนี่มาหน้ากูเอ้ยสิเนี่ยไล่ตัวเลยตัวเล็กทัพพี่อ่ะรอหน้ารุ่นเนี่ยรู้จริงกว่าตัวเลย กี่จ้ากันยังสิมีนามกังซวนนี่กังยี่พี่เองนี่โน่ตู้ไล่ชาวเราไม่ช่วยอยู่ละไม่ช่วยบูอันนี้นี่ด้วยตู้เราช่วยยังไงนี่อากูนี่อันนี้ไล่ชาวจ้าไม่ช่วยเอาแต่เนี่ยยาวตัวพี่ไม่ทีนี่ตู้อันนี้ช่วยเนี่ยไม่ช่วยเอาบางทีเนี่ยลูกสุดท้ายเราไม่ไปสอดีกับพามาพี่ไม่พี่รอที่ยาเทมานี่มาเนี่ยเปิดแต่เด็กพี่กูไม่ที่ยาตียาจ้าเส้นพันไม่ช่วยจ้าตีบ่าว แต่ชาตุมยากาไล่ชาจ่าปีมาดูเรียกค่ะสักครั้งกูเปลี่ยนใจสอดีเนี่ยก็มีเอาหนูงาไม่เปลี่ยนไปตัวดีเนี่ยอันนี้ไล่ชาจ่าเองแต่เกลือแต่เช่นนี้ที่บ้านก็แต่จ้าไหนมูอุตันปีเองเสื้อเสื้อเงี้ยอุไลเดียแต่เมียก็เนี่ยอาจจะวุ่นวุ่นมาจ้าไหนเราเองโมลายนี่แต่เนี่ยมานาบีปาลายเอซาตัวมียาซาตัวยินาเองตัวมันตีตีว่าอู้แต่เนี่ยยาวนี่ลูกตางารู้ชามาดูเดียพี่อามี ตัวอาตาเชียนเนี่ยชื่อนี้ออกมาวะสอดีก็สายตาวินเนี่ยเปลี่ยนไม่อ่ะปลุกตีนี่อะไรไม่ตีเวนี่บ้างนะนี่มาวันนี้อารุณยังไงยังไงก็ได้ยี่อากูรุนีลาลาเวตัวตาจะคู่คู่พี่เดชเวหุ่นยี่บ้านเนี่ยพี่อารุณลาวีอ่ะตีปีมาวะ
ยังไม่เอางาช่วยดูบ้างมาเปลี่ยนเปลี่ยนไปไหมเลยสอดีเย็นยังเอากูใส่มาเก่าเนี่ยจีมิวเนี่ยจีนี่เลยเนี่ยเอาสั่งลงยังไม่เอามาเมียอีจีน่ายี่เวนี่เองที่ใครมาจอดีมาจอดูแลแต่จาระนี่ชาทายเล่นเนี่ยมีอากูเกาอยู่กาแต่แต่จาระแบบกูเล่นจีนี่เองเอาดอจอดีมาลุดยาจอดทัวร์ลายเฮ้ยนี่มาจอดีมาทัวร์ลายนี่มองาตุรุษยากูชาวลาย สอดีเนี่ยก็ไม่เอาหนูก็อากูลุงไม่เอาเลยไม่เปลี่ยนดูยาราจ้าแต่เอาจอดเปลี่ยนนี่จ้าเองเอ้ยน้องนี่มาเอาจอยก่อนละจ้าเองมีอะไรสิ่งนี้เดียวงารู้วันต่อไปมีอุปยามาดูยาเราดูลองที่นี่อ่ะนี่มองาเปลี่ยนอยู่นะเปลี่ยนนี่เองอากูเปลี่ยนนี่เปลี่ยนอะไรจะมาลุยอ่ะแล้วมาแข่งลุยเปลี่ยนอะไรเราไม่เข้าเปล่าเนาะเอาเด้ไม่รู้เปลี่ยนตัวเลยงาจะมาลุยอ่ะชาวตัวเกิดเองปลุกชาวจ้าเรา อารมณ์เปลี่ยนเปล่านี่มองาตัวมาถ่ายยามาอุตส่าห์การุมีอภูกาแล้วแต่เก็บปีอันนี้ตัวอยู่กูยาวตัวเก็บปงกูเปลี่ยนไปเส้นเวลาเสียไปงามีรุ่นยากูเปลี่ยนเสียชีพพับยามาเลยอุกงเรตันโอเส้นสแกมาเส้นสวยไต่ชามีอภัยช่างดีใจมั้งล่ะเอาเด้อคุณดีไม่เปลี่ยนใจเดียวตัวเส้นสวยไต่กูชาจามาสัวเปลี่ยนมาเลยเส้นสวยไต่ชามาด้วย ด้วยแต่ไม่เอาสิ่งนี้แต่เบียวสวยเพียรอยู่จังมาเองตามมาเก่ามึงที่รู้เลยสิ่งนี้มีอยู่ตรงตัวไหนเนี่ยเนี่ยเอาสั่งงาเอลูกเบียวจ้าเองตัวรู้ชาวนี้สิ่งเสียใต้ที่ยากเกินจะตามมาจะขาดจุยยากเกินสิ่งมีอยู่ว่าจุยยากเนี่ยมองงาตัวจงจุยยากเลยจำยากูเปลี่ยนเบียวจ้าไรเด้อโตสิ่งเหวี่ยงสาวก้าวหน้าเองอุตส่าห์รู้เนี่ยจ้า สิ่งนี้มีอะไรที่ยังไม่เคยทราบอากาศก็เปลี่ยนไปไหมลูกก็ที่ปีทากันมีเดียวเดียวพี่บอกนะมีรู้เนี่ยบ้างไรบ้างคุณยี่ปีอะไรบ้างอารู้แล้วทำปีบ้างละแล้วแค่มาบ้างอาศัยยี่ปีทากันไปที่รู้สูเลยหลายอย่างบ้างได้ไหมที่เจ้าหนูอุจจาระพงเชียงรู้ที่ปีอะไรที่นี่นี่มองอ่ะเขาหนีไปอะไรเด้ไม่ถ้าตายกี่จ้าจอยลี่สิ่งมาก่อนพี่ดูมาไหม เป็ดได้ไหนมาเลยผมมาเอาดีไปเองก็ที่อยู่เปลี่ยนอะไรทุกเปลี่ยนอะไรจ้าเอ๋อหลุดเบี้ยวสุดท้ายมีงาสิ่งสแกนชีอากูเปลี่ยนอะไรเจ้าเองแต่เขียงงาสิ่งยังกูสอบไปพิลอยามาเปลี่ยวทัวร์อะไรแต่เช่นแต่ไม่เอาใจอาบีไม่เลยอากูอัดแต่งใจสิ่งนี้ไปเองสอดที่ยังไม่เอาหนูเนี่ยดูนี่มามาเปลี่ยนอะไรรอแล้วก็การเปลี่ยนงาก็วันตานี้จ้าเองอุดมบุญเชนูมีตาดูกาเลวันตานี้เองอุดมแต่พี่กี่จำยังเอามาเปลี่ยวอีกลิมยาเสียแต่นี้เอ
เนี่ยมองอ่ะเปลี่ยนมีการเงียบไปเลยสิ่งที่มาเลยตัวลิซุยนี่มีเงาตัวคุณลิซุยเปียร์นิวจีจูจะมาเองกี่จ้าก็เปลี่ยนมีเงาสองทุเรียนกี่จ้าอุ้ยเนี่ยโดนเชี่ยมั้งล่ะเอ็งบอกมาเชี่ยตัวอะไรนี่เปลี่ยนแล้วรู้เว้นตานี่จ้าพักกี่สักสิเลยเปลี่ยนเสียสิรู้ปะเอ็งรู้เปลี่ยนก็เอ็งบอกจะลาโรกี่จ้าก็บ้านนอนมาหลายหลายเอ็งบอกจะมาอู้แทนโบเชนี่ตัวก็มันนู้ดาเปียร์ไปเอง เนี่ยมั้งเมื่อคุณลูกพี่เนี่ยไม่ดูอยากไปเปลี่ยนอย่างละงานรู้เว้นต่อไปเลยเพื่อการทุเรศทุเรศสิบปีนี้ยังเจ้าจะมาเอาเองเนี่ยมั้งตีนอะไรเนี่ยมาเว้นทางไหนเองปีมาสักสามปีจันโอ้ยอยู่เปลี่ยนสิบปีเลยพับเยอะมาเลยเปลี่ยนจันโอ้รู้คุณจะลาหน้าเราปีบ้างน่าจะรู้ละ ทำมั่งเหรอมีบ้านเรื่อยๆที่ต่อเปลี่ยนจริงๆล่ะมาหูเปล่าจันโอ้เส้นสวยใต้เชียงเนี่ยที่เด็กเขาชอบตัวเกี่ยวอะไรฮะเด็กเกี่ยวอะไรอู้ท่านบอกเชียงอ่ะจันโอ้ตัวพี่ตัวเองเด็กเกี่ยวเกี่ยวอะไรบ้างนี่มองอ่ะตัวจงดูเกี่ยวอะไรไอ้เจ้าเมียกูเปลี่ยนเปลี่ยนไปหลายเด้งจันโอ้สาวๆปีเกี่ยวอะไรตัวอยากเปลี่ยนรู้เสียงมีดีเลยตัวอย่างไอ้มาเชียเส้นสวยใต้เที่ยวเลยอยากตัวเกี่ยวที่เส้นสวยใต้ก็ วิ่งเฉยๆเปลี่ยนแล้วไม่เฉยเนี่ยจะคู่บ้าไหมไม่รู้ว่าคู่บ้าหรือจ้ามาเลยผู้บ้าสิแกมาเจ้าหนี้เพื่ออะไรเส้นสวยใต้ชาจ้าบุลาเรซูบีเม่เด็กเกลือตุลุชาบุยเส้นสวยใต้มาด้วยเดี๋ยวตั้งเปลี่ยนมาไม่ฮู้เส้นยายหนิวแต่นั่นเนี่ยเปลี่ยนแต่เบี้ยวเส้นสวยเพียรอยู่จ้าบุเจนสิชีจ้าบุไปเลยแต่มาเก้าหนี้เจนสิเบ้เส้นเนี่ยช่างจ้าหนิแต่ผู้เฉยเส้นเนี่ยมีอะไรตีอารมณ์มาอู้จ้าบุเฉยก็เส้นมาเก้
ดีสิเนี่ยจะนอนรู้เลยแต่ว่าไม่เจ้าแต่เจ้าอากาศเว็บบุ๊กจะนอนกระดิบปีทากันบีบีดีสิเนี่ยจะนอนรู้เลยแต่ว่าไม่เจ้าแต่เจ้าอากาศเว็บบุ๊กจะนอนกระดิบปีทากันบีบีเพลียวจะนอนรู้ตัวอย่างกูขึ้นตลาดนั่นแล้วเราไปบ้างที่เข้ามานี่มันก็ขึ้นอยู่ในเจ้ากูตียาเลยอุตส่าห์บอกเชียงก็สีแดงกูพายเอเดนเจ้าสินสารีพีมาแต่เราเต้นกี่สามอยู่ไปที่เราขึ้นยี่มีว่าเลย เราได้เจอยาบุมาเลยแต่เจ้าไม่รู้ตัวเป็นปีบาลเอ๋ลูกเสียงมันก็เนี่ยแต่เนี่ยพี่เลยน้ามาไทยนี่จ้าเลยตัวก็มาเนี่ยกี่จ้ารู้มาเลยมีนาเต็มมาเก่าจ้าแต่เจ้าหนีมาง่ะฉันรู้จอยมาเป็นลูกชายนี่มีเนี่ยเป็นตัวดีอุ้ยอยู่เปลี่ยนเปล่าไหมเอ๋มาเป็นลูกพี่สิวิเวียเปลี่ยนลาบีบ้างไหมเอ๋ลูกเปล่าเขาเนี่ยเปล่าเลยมีแต่พอเราตีบาลเอ๋เราไม่ได้จ้า มีโนบีเอเนกี่อย่างนะคิวใส่จ้าวะเสียงมาเก่าเนี่ยแต่เนี่ยพี่ว่าไรเอาเด้อเนี่ยมาเลยอารมณ์โน้เสก้าเอากูเปลี่ยนเสียงอะไรเอาอยากบีโอสอดีเนี่ยไม่เอาโน้เนี่ยตัวตุลูกามีว่าไรเสียงบีร้องนี่มั้งเสียงยาบาเบลอะไรคุณบีว่าไรทับยี่เป็นรถตัวจ้ามาเลยอารมณ์ตุลูกเอาจ้าเรียตัวสาวมาหมดละแต่เนี่ยไม่ใช่หรอ ลืมยาหรือพี่ยังไม่ได้เนี่ยตาลีเลวมาบ่ตาบีเลวเสียชีดีพ่อเลยเชียงบุยมาเนี่ยอาพ่ออู้เป็นเอามาขอตัวเองปู่มาเก่าละตัวพระเลวก็ตายในประเทศเกาหลีจริงจริงเนี่ยตาลีเก่าหน่อยตาบีเชียงบุยเอาเองตัวยาบ่เอ๋ลูกพี่สุดใจมีงาสักแค่มาชีจ่าเลยลูกพ่อกันไปดูกูนู้เสพีเชียงบุยเองกูตัวใจเองเส้นสแกมยาชีดี แต่พี่เจ้าชี้เนี่ยไปมาตัวปากกาเชียงบุยยังว่ามาลีรู้แล้วพ่อสิงห์สักแค่ไหนเนี่ยพี่เคยเชื่อก็ยังเงี้ยกลิ่นตาชีวิตไม่เลยน่าไปมาเอ็งเนี่ยเนี่ยจะไปมาตัวปูมุ้ยลาลาจ้าเอ็งเอาไว้ทำอะไรแล้วสักแค่ไหนเนี่ยพี่ลากาแต่พี่พี่สิกาลาบีลูนี่มีอะไรอยากจะเดียวพี่ลาเกเรอู้เป็นเงาเงาแต่เงาเจ้าอยู่แค่สิกาสิกูเรื่องลูนี่แต่บุญจังพี่นี่ตัวพี่เองเนี่ยมาลูนี่เขมีนิ้วสิกา นี่มองเงาเชียงบุยยังกูเอาลูกกิสานี่ตัวยาวได้อู้เป็นเงาชี้ยากูตัวก็ดุยส่งลิชี้ตัวรู้ต้องยาวยาวตัวรออู้เป็นเงาเงาอยู่อะไรมาเอ็งแต่งกูตัวก็เสกูเบบีเปลี่ยนยาวสาบเพียบไปนี่มองนู้นบ้าละเปียละจ้าเลยอาพันนี่ดุยบุลละจ้าเว่ทันจ้ากว่าอะไรเสกูเบบีว่ากูมาเปลี่ยนยาวแล้วนะนี่มองนู้นก็ติ้งโดเรนี่มาเว้นทันจ้าเลยลูกกันเสียงดีใจละที่รู้ไปลูกนี่ยาวมาเว่ เส้นแผ่นหางหาแผ่นหนาเราไปเลยบ้างเลยอันนี้เลยโดนยังอู้เป็นงงงาและพี่อูเรก้าจูทาร์ยินวิมยาอินีวีพีดานีเมตตาโดเบกัวบูยานียิปยอริงแม่มาเร่ตาจ้าฉันรู้เลยลูกพี่ยาวบุสินซานีมาเร่นี่มองงาเอลูกพี่เราเกาหลีพี่เร่เกาหลีจะวันจะทาร์อ่ะพาลูกซาซาฮยาบาร์เร่อากูดูไม่พี่เด้อลูกมิวพี่ปู่เกาหน้าบ่ พาลูกผู้เสียหน้าได้ใจลูกเสียรู้ไม่เส้นสายดีบ่าวเกี่ยวกับตะคุชิโลอาพานี่ตายมีจริงหรือจะนอนรู้หลักเกล้าบ่าเพียวบ่าวอู้เป็นงงงาคนยากูเป็นเสียจนเทียนเปลี่ยนเปลี่ยนเลยเด็กก็จอยตายเนี่ยจะนอนเสียมีดูจุยเกลี่ยอีกันอ่ะมีพระลูกก็ตายเนี่ยจุยเกลี่ยอีกทีเนี่ยแม่มาเลยป้าจะเปลี่ยนไหนนั่นเลยเสียมีดีสัวติดที่เชียเปลี่ยนเสียมีเบ เสียงอาการจะได้มาแต่ก็ไม่ช่วยนายอยู่แต่แกรู้เอ้ยเสียงตีตายเสียงตีนายสาวเนี่ยเพราะลูกก็ตายอยู่ชูทารุลูรีเป็ดโตมาชอบไม่ช่วยนายเนี่ยไม่อยากนายเนี่ยมีดีไปเนี่ยมองงาไม่มีอะไรไม่อุตส่าห์การุณ์เนี่ยดูยาบีเสียงตีนายอยากเก็บบ่เสียงมีดีจะกูช่วยมีเกียบูเจมยากูเปลี่ยนเปลี่ยวไปเองเอ๋ลูกเปลี่ยวไปรออู้เป็นงงงาอัดโตเป็นเสียงเวสานี่เฉยแต่ลุงแกงงาลูกช่วยกันยังไงเอ๋ลูกเปลี่ยวไปเองอ่ะป่ะ
ဒီစင်နမျိုးသားရှိတယ်စင်ဦးကေမာတာရတဲ့စင်အမျိုးတွေမှာကိုလီလိုအရွယ်ခံရှိကရွှေရောင်တောက်ပါနေတယ်တိတ်တိရှိရဲ့ပစ္စည်းမျိုးဖြစ်တာကြောင့်တန်တဲ့နဲ့ပြင်းတော့မှမိမကူတိတ်တိရှိရဲ့အမျိုးတွေတို့မှာစင်ဦးကေမာဖြစ်တဲ့အမျိုးတွေဝဲအဆွေမာဖြစ်တဲ့အမျိုးတွေတိန်တဲ့အတွေမှာဖြစ်တဲ့အမျိုးတွေငွေဦးကောင်းထိတ်မှာဖြစ်တဲ့အမျိုးတွေကျူးတွေမှာဖြစ်တဲ့အမျိုးတွေရှောက်တော်မှာ
ဒီမှာလည်းအူကောင်းမှာဖြစ်တဲ့အမြူတီအဲလိုအမြူတီရှင်မျိုးရှိတယ်။တည့်အဲထဲမှာစင်အူကောင်းမှာရတဲ့အမြူတီနဲ့တိန်တက်ရဲ့တွင်မှာရတဲ့အမြူတီတို့ကတိတ်တိအရှိဆုံးလို့ပြောကြတယ်။ဒီပစ္စည်းမျိုးတွေဟာအလွန်ကံကောင်းမှသာတွေ့ရတယ်။မင်းတို့ရောစင်ရဲ့ပေါ်လူကြရောမထင်ပါနဲ့။ကျွန်တော်တို့လာတာတခြားမဟုတ်ပါဘူး။အဲ့ဒီနေရာကိုတစ်ခေါက်ပြန်သွားအောင်မှာဆိုတော့အဘဟုတ်ပါလိုက်ခဲ့
ဆိုရင်စေဝင်စားလိုက်ခဲ့ပါမယ်။အင်းလူပြောရနေနေမောင်တို့တုံရောင်လေးဝမ်းတာသွားကြပါရစေ။နေမောင်တို့အဖွဲမှာဥပန်ကောင်ပါလာတာနဲ့လေးယောက်ဖြစ်လာရင်သူတို့မှာဒါလန့်နဲ့ရိတ်ခထဲထားတဲ့အထုတ်တချို့ပါလာကြရင်ဥပန်ကောင်ထံမှာသွားလိုက်ရပါတဲ့ဆွေးလေးတလုံးပါလာရင်ရှင်ပွေရန်ပန်းမှာနာကားတောင်ကြရှိရဲ့နေရာဘက်ကိုသွားရခရီးကမဝေးလား။ ဥတကားလူကပြောထားတဲ့စုပိမဲ့လေအခုတစ်ခေါက်သွားတဲ့အခါသူတို့နေကြတဲ့ရွာကိုတွေးမှတွေးရပါမလားလို့နေမောင်စိတ်ထဲမှာတွေးတော်နေမိတယ်။ရှင်ပွေရန်ရွာမှာထွက်တာနဲ့တေတော်များအတွင်ရောက်ပါတယ်။အချိန်မှာမနှက်ပိုင်းချင်းရှိပေးရကြောင်းစင်များရေတောက်ခြင်းအစာရှာတတ်တဲ့အချိန်ဖြစ်ပေးရာတေတော်ရဲ့ရောက်တော့စင်ဟောတန်များကိုစတင်ကြပါတယ်။စင်ဘက်ထွက်စဉ်ကအခုလိုစင်ဟောတန်ကြပါပြီဆိုပါကလေတင်းလေအောက်ရွေကတ
ตอนนี้ก็จอดรถมาชะลอเลยสิ่งใหญ่เอาเนี่ยไปเป็นตัวบีเมลีอันนี้ไม่ไปไปกุ้งช่องตัวบารีเจ้าบ้าละจอดสิ่งใหญ่เนี่ยลูรีโอจุยอันนี้ไล่เดียวอันนี้ไปลิชีที่เด็กเขาเราตัวอะไรช่องตัวจ่าเลยอาป้าสิมาสิ่งนั้นเนี่ยพี่สิ่งที่กูบาลายที่มาเอ๊ะสอดีก็เปล่าเราอุบังงาเขาเนี่ยไปเลยปลุกพี่สิเลยบ้าเนี่ยตาปูบีละ ฉันรู้ว่าอันนี้เป็นเมื่อเที่ยงวันแต่ที่ท่านี่ยังนี่มีตัวบีบุรังแต่ที่มีอะไรบ้างทำไมมีหนูอ่ะอันนี้จะเข้าร้านเนี่ยดูมั่งดูร้านอันนี้เข้าดูร้านสิ่งนี้อยู่เพิ่มมาอากูจะเข้าใจรอตัวอัตตากูเก็บบุหรี่สัวตัวอัตตีใจปลุกตีอะไรบ้างลูกเย่ดูสิก้าเก้าเนี่ยแค่นั้นกูมาเก้าเนี่ยยังทัดเลยไอพี่ยามอยู่มีคนวิ่งสิงทัวร์เนี่ยนี่มันนึกว่าสิ่งวิสานในน่าท้องนี่เอง สิทธามาเก่าเองอันยูยองอันเมย์เอาเนี่ยสิ่งทวนนี้ได้ดีสิทธิ์เห็นมาทั่วทั้งสิทธิ์ดากาสิทธิ์ไม่อันยูยองอันยูยองนี่สิ่งทวนนี้อุบังเอาเงาเลี้ยงชาวเนี่ยเปลี่ยนไปเลยเนี่ยสวาพิยามาเจ้าหรือเอเชียเนาะก็เนี่ยยองจีพิจารณาเนี่ยเท่าตามันรู้เรื่องผู้จุยใหญ่โอเคตามันรู้เรื่องกูอัดทวนเดียวตามันมีสิ่งนี้ไม่มีเนาะตัวเราสิ่งนี้วิสาปกุลีเนี่ยดี แต่สาวนี่เปล่าโลกาตารีตัวอีสานี่ยังมีใจโอ้ท่าจังโอ้สกับอย่างนี้ชาวใจยาตุ้มบัตรอย่างนี้มวยลายต่างจอบกุยาวลาใจเอเจงาหนีเลยไปเจงจอลากาชาติอุดุกาตายานี่เองแต่เนี่ยยาวจอจอดูมาเสียงยาจะกังดูทัวร์ลาบารีไอ้ยากาเสนอปีจอกันเชื่อส่วนเนี่ยชาวมาเนี่ยอย่างพี่นี่เลยส่วนส่งสิ่งที่พี่เองกับป้าบัวมาชาป้าส่งพี่ สิ่งส่วนนั้นก็ที่นี่มาด้วยนี่มาละอุบังงาจู่ๆยิ่งอยู่ไรเด้งส่วนส่งสิ่งที่ก็ตัวกูยังมือใจเกมแห่งแม่ชีเป้เอซีซียังก็ที่ยงด้านหลังจีนี่เด้งนอกจากสิ่งที่อันนั้นมาลุยเดียวทัวร์ไรเด้งมาคุยกับพี่ไปเด้งมาคุยกับคุณนี่มาหน้าจุ่ยปุ๊บีเจ้าต้องอยากกับมาจุ่ยปัดเด้งนี่รู้ยาวละวันต่อไรงานนี้ไรเกิดจ้าเอ๋รู้เปล่าก็ขอตัวร้านเองตัวมาหน้ามาไล่ตัวจ้าเด้ง สวยส่งจริงจีก็ตัวนั้นมันไม่เหมือนยามาแต่อีนี่น่ามาไล่ลายเลยแต่ใจเขานี่มันอยากเก็บบุหรี่กูชี้ยาวกูยาวตัวตาเลยที่นี่ยาวจ้าสวยส่งจริงจีก็กูเอพยันเป็นมาเจนี่เก็บบีมาหูยากาตัวกูกูชี้จุงกูขอตัวเลยจุงยามาอพยพจะเดลีก้าเดียมยามาแต่ตัวใจยาตัวมาทายาลูอามีบีทารียาชี้ยาวกูยาวตัวเลยเช็คเห็นจากข้ากาลูมาหูยานามาลูจะชูปลาลามีเนี่ยค่ะนี่เอ็มยามาลูจะชูจัลลากามาหูยากูมีเอ พัตุรีเลยไม่สวยตัวกูยี่ปีบุลาอันนี้ไม่เปียกเอ๋รูปย่อรอมีลมพิวตานี่นิมานุกุจีนี่ปีมาเยี่ยยอไลเด้งไม่สวย
Mấy suy suy, anh em mới biết à? Tiếng ao cá ấy lùi phía rồi, anh ám mà xin đi từ đâu cả lại bị ở dưới nhà này chơi. Mọi người ở đó từ lúc dưới nhà ra cửa nát thằng bị mình mà tháp phía rồi. Mẹ già kia, tiếng này ao nấu sẹp bị mình nhận từ đi ao lại chơi mẹ. Xem từ lại ba lô nhà mẹ, xem từ lại tất tiền phe sao bị mẹ. Ấy lùi phía cá xí cố xe sau lại, nào mà giờ bị chân yên đi từ nhà cá. Xem từ số yên tất tiền bị mẹ. Xem từ số yên tất tiền bị mẹ. Ấy lùi dưới nhà này ở đây nhà cá bê tiền thằng đi ba đi. Mọi người ở đây anh yêu đó ở xin tiền sau này để ưu đãi cá này đưa đi. Ở đây nhà cũ này ở thành viên baby, thằng cá yên này ở thành viên baby. Ở khu lô trước cửa cá lại là gì? Chỉ số trên máy bia, cho cá ưu đãi cá à? Trong nhà mình ở bên ngoài mà xin xin chào bà đi. Cho nên anh em xin cứ để lâu lâu kia à? Ở khu đi nhà yêu mà ta mà cứ biết rồi à? Ấy lúc biểu số cá lưu chi nhiều, số cá lấy sống cha này đấy. Mọi người cá ở xã tàu nhà cha bây giờ này, số thì này nhà mình ở nhà mà mua mua bán bán này xã tàu cha đấy. Nị mà, nếu ở khu lô bây giờ là chỉ số trên máy, ngã bây giờ mình lúc đó thì mất thao. Bây giờ mình lúc cái đi bây giờ mà mình làm bên mình vào. Từ lúc nào cả, ngã này nhị cô lúc này trả lại tôi về. Nên mà số thì này nhà mình ở nhà cha đấy. Mọi người cá cao nhị bây giờ từ lúc nào cũng trách trách gì đấy. Sao tạo bí rõ mô hủy áka, ủ bà ngọ gu ủ tạ gà xì nì áma nì á chà bí bí, nì mò nụ tông yá gu tà nì áma tì chà nì á khuê bí thà rì, nhào bà yá đô sò tì gà bí rì. Nì mò, ngà rù tùy kê yá lù yá, lù rì mò hù lào tì nì, lù mò hù yì, bà lò gà tà rì bì mà bò. Tà bì, mò hù yá nì hù bù áo, bà lò gà tà rì bì là. Tù rù mì bù á lù rì bà, xin xuê tà gu sào sào bí nì chà nà. Xin xin khen yêu, xin yái ni xin lạ rõ, trả cụ lọ ở quý nè châu nài mưu tâm nhạc, tu bê mâu lạ. Ngày mẹo ngà mì à ni khao nhì bia lại đi. Ở trò xanh dì à bì, xuê xông xin nhạc tu mùi thả lạ lạ. Thầm mì bia ni. Xin xuê nè xì yè xin nhạc, tây tì xì o, tu anh nè bì lù mì yào. Thì xin nhạc mà hù yà rù sao sao bì nhạc mà. Anh ố xì à bì. Thà thà ngà rù à bà rì lù bì à mà lì. Xin yêu tạp yô. Xin xuê phía mẹ ở phố yếu lại, đá xì bì à mẹ. Từ rù mà tên nét đi bà là nó, ngà rù mà bà lên nét mà mẹ xì à, phía bà mẹ. Phía bà rì, tên nét lù bì à gù yà rì, lì nèm nhà rì lù thà à mẹ. Đồ rì mà tên nét gà mà ở tên trò tì, bè nì à trò là mẹ mẹ tì, ở xây lùm nhà rì chà à nì tì đà mẹ. Trà phía bình xì à xì à bình thà à mẹ. Nào bì mà hù yà nè, ở phố xì mà xì mì rì xì à. Tên nè nè bì, mì mù gù. Nào bì, ớ xuê nè xì yè xuê xông xì nì mà lì. Tên nè nè bì lù mì yào. Tù xì à yà nì, nào mà xì yè xì yà nì u nà, chì zà mà tì u. Thà chàng thì mà yì, xì yè xì khà nì u xuê xông xì nì nè xì yà nì xì nà nà. Tên nè nè bì tà, tà chà mà mà tì u lù bì nì chà rà u. Tông yào tà, trò trò nè mà ế chà tì bè, bì lù yà mè xì xì mì à gù tà mì nì rì. Ế bì bà mà, ớ mò yì mì à phô nà thà bà rì. Nào tà nì mà nà lì nè kà. Ưu tạ gà gà ưu bàn gà gù, xin xuê tạ xì yên nhà gù khô sàng tòa rì. Nì mò nù tông yò gà lì mìa lè nè tù gù bìu lò chà rì. Ưu gàng tì tà mà wà bò lạ rà nè, wà nè bìn bìu lò chà chìn phía đì. Bò bù wà vè nè wà rù nè, lì gà nè mìa tàn tù gù bìu lò chà rì. Tì rù gà trò tàu nè mè kìn chà tù mìa phía tà chà, mìa bì yà mà chuàn chìn chà rì. Mìa xì ạ trò, trò rì mà xì yè ạ xì bì mà bìn, ạ xì yì gù thù yù gà ạ tù bìu đì. Ấy lù thù yù yà mà lì ạ xì bình xì nì ạ tà vài gù tòa yà mì ạ nì bình ạ tà tì zì nà yà tà tì nè bìu lò yà rì. Wà nè wà wà bù wà nì bìu lò thà rì mìa đè mìa gù bìu lò bì ạ kà ạ mì bài mà ngà mùi tàu mìa tà xì ngà tàu bìu rì. Nì mà sò tì ngà mì ạ nù mà yà kìng kì tì kà lì mìa bì tì ạ tà gù chuàn chìn xòa tà mìa chà tù mìa bì rì. Lì tà lè mìa tà gàng gà wì mà bì mà gù mì lùi ạ bì kè nà tù mìa bì chà rì. Nhi mong gù ràng gà bình lì mìa bì tì ạ lò gù mìa xòa xì huyên xà mù xì rì. Mìa bì tì kà mà lì lè pèng tù tàu bì rì. Lì nè mìa dè mìa gù xì tàn chà bìu lò bì ạ kà trò rì gù tòa gà lì chì mù mìa bìu lò chà rì. Mò hù yà gà tù rù xà tàu bù xà tàu tù gù xì xìm bì rì. Tì nìa mà ạ tà nì ngà bà rì ạ xà tàu mìa mà xà bì mì mù ù mù xò mù nì chè bìu chà rì ạ xà tàu mìa tà xà tàu yà rì. Gò nè yì tà tà wà rì ạ tùy tà mà bà rì hì mìa bì rì. Thì nè ạ tù wài mà bà rà lò gà tà mìa xì. Tù mà thà yò mà bà rà lò gà tà rù nì yò bì rì.
Tadang di niama ni jatuh rumah, ada ngah pare asal tau dugu masal tau pe, adi ayu dugu asal tau pu kau ni. Ni mau nuga since kiamah pitalu cepu asal kaya, aku lu cepu cumu ye asal tau dugu asal yari ka pu kau ni lu tinjari. Tapi mah ni mau dia dia elu elu ni aku mahu ya ya labi mili. Ni mah, ni lu di mana ya simpi jai na? Pi bari, papi lu mili. Asim mah pi mah sulu mili apa? Along simpi bari. Ni cecu ye temi hini ali salu kau ni. Aku ada orang mah pi terus sadau ara so, aku lu sadau ara, aku kau mah ni. Ni lu cepu cumi tu mesi dia la, mesi bau. Aruh, di ni tarik mahu jauh. Oh, awak ni baga dia labio lalu ni ha? Pemalai mibar bersih bari. Elok jorika mahu yang mian apa ma? Apa yang ikli tentuari? Aruh ya lalu, cepu cumbu ya aja. Ni dorai pemani di ni, ma pemamau. Aruh mibu ni awak di dorai mana lagi aja so? Di zaman ni, aku ni lu ya lalu, sikit ma apa ni terluwe. Ni mau ngah mahu yang mana lagi ko kiu na tadi esim unit tercecer lagi. Mahu yang mah ada nasa tau ni ayuh lau tashi bi, kini siang tu ipa tu piade. Atap piu mielom mielkon lari, amu temi tau piade. Siye awi sago pi telu wika ni asuji kamu, tu mai elaga polu ni bari. Ni mah mibari mesir awu lah, mesir awu ngah ngingi kerja apa ni ni lagi ala. Ni dulu ni amu mata dah lalu ni doa malah, bahu bahu, apa mesin, temu senja ama bo, tapi hati awak teh suai mesin amu mesin ni, apa yang lakukan ni lupa memikir mau, tini awak ngah jual lomjo muiya bai, ni mau ngah si makan soan ni tapi ini cara lebih pelir, ngah ni udah sa, luai mana lalu tini kira, nama senjuai tadi tak kira apa ni mesti ada, ngah senjuai tadi tak kira bahu bahu. Apa ni tu, sahaja begini aja apa. Tapi sini aja, ni ame begini lain aja. Ni mau biar lo tapi ini cara ini. Dah le, apa yang tuan senjut najiu ame ikut tuan. Hati kau, sini aja cakap tuan. Nampi oh, ngah apa yang tuan sen mewujud baju tuan. Dah jauh, sini aja cakap tuan. Tapi lo, sen pun mahu suri lah, ni berlaki ni, ane mian. Niru tuan, apa sih mewujud bilai mete mai? Sih mewujud apa le? Ngaruh tanah tamaru tau tenai mai? Niru ta, ane kian ni jawa. Ni angah dua suhi lupa la. Ni mau ngah tu mau cipi opio ngah kau ni bilai de? Mahu ya kali melu wanita ni mau pianji de? Nada sekarang terlalu mampu pelajar di mana di aji hari mah ada pemilihan suapai sekalung pemilihan suapai ini ramah mampir pare di sekalung nu ye ada pelajar mampir di mana ni awal selalu ni ni mah di ni pare tengah awal sih jujur timi pare ada macam apa di mana ada ni lama di ni cawari ada cama ni mau ngah tapi ini cara aji luar itu tu pelajar de ni amin ni wan ni ngah ni uka gue sahaja di bawah ni. Tumah mesti mata kau ni biar ni ama pihon tertarik. Ni ama jengkel ni mau ini mata. Lokan mumiaga ini api ni ayu tajabi pare. Orang retanu ni engko sewi malai ede tepi yang ni cara ama ye ado jawabi. Terus mah di ni ado ay masih sure sinsue tak sabu bu yang lajak jengpede. Dia pui gumi ni pude uga kongsong lajak jengpede. Apa yang kongsong mah jons misu tu pede. Tumah musuh jauh pihka, si miao tapi api esok piu ni dulu pih pare. Tumah mah apa yang tak siapa parane, susu bangku yang lajen pih pare. Jons mene aku letak api lain lada, mori pih pare. Tapi ni malu muda cule lain lada pare. Uti pane datang yang dulu pih pare. Tapi cai, cai pi, dojo baru pih pare. Tapi lepas api lain bala tu cule si pare. Kau zangah ukon pahin pihka, tumah mah konsau. Chani lu khore taayin ta lungi niyao le lai la jaya susu baanku yao piyate. Ugo retanu ka nyane piyo tiyao akku lu shao la rane kao mozo ekhen ju mui chaare. Chotu shaniye, si suye taigu ta tuin, di tata maho bu. Suye sim yu sa, se ta saay na mako mu. Taavi me, si suye taiga sha tui bu bebaam la. Ugo retan ka piyo re, tiya ka anama taayne uti pa ka. Sing ma bu baane, triro ma ba. Telo zariang tu ini.
ไอ้ลูกพี่รู้สิ่งวิสาตัวจารีปลุกเดลุนสามอยู่เลยปลุกเดลุนสามอยู่เลยจะสิ่งเราพี่พี่ว่าสิ่งสุดท้ายกูสาวสาวปีนี้ดูดีไอ้เอเทมาอัพวีเดียวมิงลีเดียวเนี่ยปุ่นยาจุลัยเดสิ่งสุดเนี่ยไปสิ่งจีเลยไปถ้าเธอสิ่งเนี่ยไปสิ่งละแต่นั่นเนี่ยพี่รู้มีกูมั้งนะแต่นั่นเนี่ยมีมึงกูไปไหมสิ่งลุงยาเนี่ยเนาะไม่แค่ไหนมาวตีมาไหมจนสมีกาดเองแต่แท้ขมยาลูกอดีจังหนูลูกยาตีนี่จ้าเองเนี่ยวัยกูยาวเข็มปุ้ยมือสู้เจ้ากับพี่พี่ลูกตีอ่ะยาไปยาวเองมียาวเนี่ยนี่เอ๋ยยาวอีเดียวเลยเนี่ยมาชีเอ๋ยลูกพี่เลยอุติบาพี่เลยสกากูเซวินซาตัวเองจู่จู่เลยดีดีตามันนี่เกี่ยวจ้าวาบีน้าก็ดองยาไปมาลูกนี่เอ๋ยยาวชีเอ๋ยลูกมาจ้ามีอุกุเรตันพี่รู้อุติบากะทบจ้าสวายไลเดงขมยาเทเลยูบีเราสิ่งสวยต่างเหตุพัฒนาในตัวลูมียาวนี่ยาวไม่ลูมียาวที่นี่ลูละท่าพี่แม่จะคุยกับแม่เอ็งยาวมาลูรีชินี่ลูตาพูดเนี่ยดีเซงสิ่งยาวนี่สิ่งหลังรู้สิ่งสวยเนี่ยไปเองสวยสมสิ่งนี้เนี่ยมิงกี้ลี่เดียวไปแล้วขมยาวจุ้ยอะไรมาละจุ้ยอะไรเจ้ากามาเก้าสู่ว่าลูเนี่ยลูเดียวแบบยามาเก้าสู่ว่ามาหูเบาตัวนี้เนี่ยเราตาจุ้ยเอาชานัยสิ่งสวยได้กูจุ้ยบุไม่เคยเห็นหรอกเบาเอลูกเบียร์เราใส่เหมือนสามุชิจารีที่เราปลุกลูกเหมือนใส่กูท่าจารีเอ็งในโซนเราก็บ่าวไม่มีบาร์เลยเอ็งในโซนเราก็อุกงเรตันเยตาพีบีสิ่งสักแห่งกูอุซีลูกกันนี่ดูพี่เด้ซีซินเดียรีซีซินบีอักดีเอ็นเอ็ดวินคีจวดจามีมีมาไล่เขมมูละจุนสปิงกามีที่อาลูกเรียสิชาอันอ่ะจุนไล่เขมามีก้าวเนี่ยลูกยามยาตัวเราปูก้าวหน้าวะเอลูกเบียวสุดท้ายมีมีขี้ถอยมาอยู่สองตัวมีเล่มยาสานายิกาเนื้อเด็ดต้องสองพิเศษกูสู้สองพิเศษเนี่ยเล่มยาพิเศษยามาแต่เล่มยาอันพิเศษลีมยาเล่มเด็ดรูปอยู่สองตัวบุพเพนจ้าจีนพี่เด้งอันนี้ส่วนน้องก็นักสักคนหนึ่งอายุเล่าตาชีบีโตด้วยจงชีดูเจ้าพี่เด้งดีขี้เสียมาตัวบาลัยมีพี่ตาเนื้อโตเป็นจวนี่เลยมีกี่พี่ตัวโตจ้าทุกาสิ่งไม่ช้าเนื้อเอลูกเบียวเลยอันนี้มีไรตัวลูกพี่ป้ามล่ะพี่ป้าเรียมีใช่ไหมกวนเนี่ยเอเนี่ยเนี่ยด้วยนั่นเองมีไรตัวเองก็ไม่ได้เนี่ยที่จ้าจ้ารู้มีเก็บพี่ตัวกูแต่เช็คจีไรเด้งปลุกจังเลยมีสิ้นสุดได้กูไล่ชาจ้าเลยตัวนั้นเอเนี่ยเนี่ยด้วยนั่นเองอ่ะแต่งาเสียจนนี่บีคู่ที่ประตูมาชาจ้าเลยตัวที่มาจ้าไม่ได้ที่จ้าจ้ารู้เอเนี่ยจ้าหน้ามาจ้าเลยสิบเอ็ดเลยพี่ตัวมีมีอะไรพี่คือยี่จ้ากันนี่มาที่รู้แต่งหน้ามีไม่ใช่เหรอสักคำอยู่เลยมาเปลี่ยวมาเนี่ยตัวรู้จ้าตัวเองแต่ไม่รู้ที่นี่บ้างไหมเอ็งรู้เปลี่ยวอันนี้ดอกจานุเลยน่าจะมาเปลี่ยวรู้ยาเชียงยาดอกสิงยาเมียลีจินปีเนี่ยไปกุลานี่เด้อตัวดูแต่ยาจ้าร้านนี้ดีนี่ยามาชินี่เด้อเอลูกตั้มยาก็เอ็งนี่โซนเอากุลาเปลี่ยวไปแล้วแต่หน้ากูอยู่กับไรตัวเองดีนี่ยาเด็กก็เชียงนี่กูน่าสนใจยาเชียงพี่ตาเนี่ยตัวดูแลเรื่องยากูอัตราตาจานี่ยาเองตัวสีเดียมายักยินตะขาลูแต่ส่วนสิ่งที่กังสังลานี่โตสิ่งยามีสิ่งลานี่หลุดทิ้งลายมีถ้าจังลูกตัวมามีกูติดปีไล่เด้ติดได้จ้ะตัวอันนายอมลาสิเนงาตันนันเนี่ยเปลี่ยนไหมเมนูมีบุหรี่หรือว่าเสพไปมีเปลี่ยนจ้ะมีบุหรี่กูไปถ่ายหรือว่าเสพไปมีเปลี่ยนที่ปากกาตันนันตันมีลูกพังท้ายสุรีแต่แต่มีเจริญสวาพอทรายเองเอลูกพิจูกาเล่นเนี่ยมีกูเป็นสิ่งมีสิ่งเด่นสองดีสิ่งโตจุ่มสิ่งติดชูทรายเองตัวสิ่งยามยาเราไม่หูที่ยินดียานี้ชาวลาเรสิ่งจีมยาพี่เด้สิ่งลิงก็กล่าวชีวาเองไอ้ลูกมีเนี่ยค่ะไอ้หนึ่งจอนงาสาดินบีรอแต่เนี่ยพี่เด้เจ้าเราเนี่ยแต่เนี่ยแต่จังไอ้บ่มาชีนี่เด้อุกงเรตันรูปิมยาลงจูตัวจารีจูสมิตรูกาลีแต่เนี่ยมีเอาพิสินจารีสิ่งยาจีมยาก็แต่เนี่ยพี่ปีเมเลยแต่มาตัวเป็นชีกูจะเล่นจีนดูลาจารีมีเอายาชีบีที่เป็นยามยาไม่ใช่เนี่ยยาวลาเรามาตัวกูกังสวามีเอาบารอเลยอ๋อลีเป็นไงหายเลยเลิกแต่มาเดียวก็อาทิตย์แล้วเนี่ยออกอยู่ไรเด้ตอนนี้สิงจีมยาก็อาจจะใช่สิงจีมยาไม่เข้าใจตีสมีพ่อวันนี้สิงยาพี่เด้แต่จู่ก็พ่อวันนี้เนี่ยอาปู่เนี่ยมยาก็ป่วยจริงจะไหวมาไล่เนี่ยแน่ไม่แค่ไหนละอ๋อพี่นี่จ้าเลยแต่จู่มาตะกุลมาไอ้ยี่ปีนี้อาตาอันนี้เงี่ยเราตาเจ้าเนี่ยไอ้ด้วยมาอายุมยาโกบินเนี่ยไอ้ท่าสิงเดียร์ไม่เข้าละลูกพี่บีดีเนี่ยยาวละแต่ไม่ยอมเลยสิ่งจีนยาก็แต่นั่นเนี่ยพี่ปีเมลีมียาชีสับปีลานี่เอง
Yane pipi mili, damatuave shinia, me wadringu, wasi panya pitea, pauque damia portra lari, tabime, yet damatuave, she said to laya, sakama she, singing yava, tame out pialari, dejuga, dejizine oni tari, deja, june chitara gubin, lo on joni tari, siuzi miaga, nyao tame pimili miyaro, since cantaculong, ye patamia lu, soon any aja, just me to a prima, the naguzi yau lavari. သူတို့ရောက်လာရင်မြင်ကွင်းကမကောင်းတော့ပါဘူးစကန်တခုလုံးဖျူဖျေးဖြစ်နေပါပြီဖုံးဝင်မီရောက်လာရင်စင်ကြီးများကစကန်တခုလုံးကိုလိုက်နေရဖျူဖျေးနေထွက်ပြေးနေကြတယ်ဖန်ထားတဲ့စင်ရိုင်းနဲ့စင်ရင်တချို့ပင်ကြောင်းလက်တကြနဲ့ထွက်ပြေးသွားပါပြီပုံရင်ကျမလေးမက်ခန်နာအအပုံးနဲ့များလိုက်နေတယ်အနည်းကတွေ့ရတော့မှပိုးပြီးကြောက်စရာကောင်းတော့တယ်တချို့ကတခုမှအရေးပြားနဲ့အတာအနည်းငယ်လောက်သားကျန်တာနဲ့အယူးစုများ
เอ้ยจู่เส้นสีรู้มาเอ้ยสวยมากเป็นชีนีบาร์ดีดีมีงูงูมีเนื้อขาจูสมิดูอภัยมาไม่ลงผิวตัวเองถ้าเส้นสีไม่เอาละเป็นยาบลูดายดีมียาเยอะละนี่จูสมิดาจะเอาดูพี่กามีไรเด็ดถ้าเส้นสีอะไรนี่เส้นสีพี่มีตัวเดียวกับพ่อตัวเองไปไหนลูกที่ลูกท้าวันนั้นนะฮะตาพี่บลูเลี้ยงนี่พ่อวันนี้เส้นเดียวแต่เนี่ยพี่ลูกไม่เอาไปลูกเอาหน้าช้ามีอ่ะ อุดีบ้าก็เอลูเปียวไว้เอลูเปียวนี่สิพ่อวันนี้สิเด็กของก็อาศัยในปีทุยาเป็นเนื้อเลือดกูชอบไปยาริงที่เอ็กไคม้าอามาอุนิมาอาจารย์จีเนียเปียวไล่เด็กอาจารย์จารีสิเสลูจีเนียรอบ้าตารีอากูสิเนียชอบหลังนี้สิเนียตัดอ่ะอาศัยรูปเชื่อมจับบารุล่ะเอเนียก็ประตูเปียวไล่มาตีเอ็ดแอนจีก็เป็นเด็กที่นี่เอง จูสมิดูก็ตอนนี้เนี่ยพี่เป็นเลยสิ่งที่มีอากาศจะเช็คลีมาตั้งตัวไปเชื่อกูดูแลเองพี่ว่าเองเนาะอายุสูงก็ตอนนี้เนี่ยพี่อาตุลอาจจะไม่ใช่อดีตของกูตอนนี้เนี่ยพี่นี่อาตุลอยากไม่อยากไปพี่นี่เวลาเนี่ยสิ่งที่มีอากาศลู่จู่เองน้ำมันเนี่ยยาจีนเป็นส่วนจีนชีวิตเนี่ยจีนส่วนเนี่ยทุจริตมีอะไรสิ่งที่เขาเนี่ยดูแลเนี่ยพี่ลู่อยากจะพี่นี่จีนอามาวิธีมาสอนนี่เด็กสิ่งที่เขาเนี่ยเป็นผู้ก่อตีจ้าตุ้มยาชีวิตอ
ဒီနေ့ကတော့ဒီနေ့ကိုပြန်ကြည့်ရအောင်ပါမယ်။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 ဒီနေ့ကတော့ဒီနေ့ကိုပြန်ကြည့်
ပြောင်းလဲပြီးတော့ဒီနေ့ဖုံးဝင်နေကြတဲ့စီးများနဲ့တွေ့ရခါပါမပြုလို့မရပဲဖြစ်နေပြရအဲ့ဒီထဲမှာမဝင်စပ်ဘူးကြောက်စိတ်ဝင်လာတယ်အင်းရင်းစုံအောင်မှလည်းတနက်တလက်ရှိရာဒီတနက်နေ့ဖြစ်ခဲ့တယ်အဲ့လိုဖြစ်ခဲ့နေရင်စင်ကြီးများကဖမ်းထားတဲ့ဆရာကိုချိန်ထားတဲ့သူများကိုအဆွေနဲ့ထူကောကပြပေးတာကြောင့်လွတ်သွားကြပါတယ် ကျုပ်ပြတော်တဲ့ခါစင်ကြီးများကမပြေပြီမဲ့တော်စင်ရများကတော်တွင်ကိုဝင်ပြေးကြရာအင်းနေစုံတော်မှဘလို့ပြုလို့ရမှာမသိနိုင်အောင်ဖြစ်နေရင်သူကိုယ်တိုင်ပင်အသက်ပေးမှလို့အောင်ပြေးလွှားနေရမှာအဲ့လိုတမားများကိုအော်ဟစ်အမိတ်ပေးနေပါတယ်ဖန်ထားတဲ့စင်ရည်ပြန်လို့ကုန်ပြီမင်းတို့တကောင်မကြံမိအောင်အမှန်ကြောင့်အဲ့လိုအမိတ်ပေးနေပြီမဲ့လေစင်ဖန်ရတာကြွဖန်ရတယ်လို့မလွယ်ကူလာတာနဲ့ဒီနေမျိုးမှာ
อาวุธนี้สิ่งจีนก็สิ่งสำคัญทุกคนก็ต้องยอมรับว่าเราจะไปอายุทักษะนี้เฉยๆมาจะจ้วงงูวิ่งตัวจ้าเองที่ก็อาวุธนี้มาแล้วเปลี่ยนลายแต่จีก็ทำมาจากอะไรเนี่ยไม่รู้เลยเนี่ยสิ่งสุดสิ่งจริงใจมั้ยเราวิ่งลากเกจ้าบ่สิ่งจริงใจอันนี้ไม่รู้ที่ไหนพิเศษยังไงอารมณ์เอี่ยนี่สาวนี่จ้าไหมที่แต่จีเปล่าตัวเองค่ะพ่อวิ่งนี้สิ่งจีนมาเลยเด็กมาไม่ใช่หรอ ที่เขามาสแกมมาแผ่นฐานนี้ดูสัญญาณนี้ไม่แจ้งเกี่ยวที่เขามาสแกมมาเพียงเล็กๆตัวนี้แต่การจะคุยลงมาเลยเอพีซีมีอะไรช่วยกับแจ้งเกี่ยวกับมีมาเก่าเนาะเอาแต่มาเหี้ยมาสิ่งนี้แข็งอะไรเนี่ยตีนี้บ้าบีที่เขามาช่างเด้งนี่จ้าเลยอุกุระเดนี่โดยจานุรูปยาวลากาเอเจนี่กูไล่ไปอยู่ที่นี่อุกุระเดนี่เสียดมาอยากเห็นอ่ะไอ้ลูกมาพิเคบุเบสิ่งเสียใต้ชาวบุเบ เอเดมยาวลาโรมาสิ่งสังกูแน่ใจได้ไหมเอพีสิ่งอะไรเอพีแผ่นทารีสิ่งยามยาบเปลี่ยนลู่ตัวจ้าจ้าเอจอบินสิ่งเมตตาพิมีบารีจุสมิดูอพยมาที่นี่ยามาเส้นอีบูเมตินโดรานีขี่ทับบุเปลี่ยนใจปัทมาเอเนกโซนเอาเนอลูกตมาจะจูบาลายบุพยทับบีเมเลอากูมาลายพิจดบ่าวตัวอพยก้าลู่ตัวรีสิ่งยานากูลายแผ่นบุเปลี่ยนในบารี
Now do John Smith do apwe kyi twat twa cha ba de. Su su paw 6 yauk phit ba de. John Smith ga khong song pi yo lat thauk ga Morrie phit ba de. Uti ba ru ga tan ba cha sai pi ne to chu ru ba ba de. Lan pya a phi lai la cha de. U khu ba yin do ga kon song ne cha ni do ba ra cha 3 yauk phit pi ya su su paw 6 yauk phit ba de. တနက်သုံးလက်ပါလီယာကျွန်းစမင်းနဲ့မော်ရီတိုကတလက်စီကိုင်းပြီးတော့တမ်ပချိုင်ထမ်းမှာတနက်တလက်ပါပါတယ်။ကျန်အဖွဲ့သားတွေကဒါလန်လီမြာလက်နက်တို့ကိုစီပါလာပါတယ်။စာနယ်ရိတ်ခါနဲ့အသုံးဆောင်ပစ္စည်းများကိုလည်းပြည်စုံစွာယူဆောင်လာပါတယ်။သူတို့အဖွဲ့ထွက်လာတဲ့အချိန်မှာမနက်စောစောဖြစ်ပြီးတော့နေ့လယ်ပဲရောက်တော့ဒေါ်နယ်အတွင်ရောက်လာကြပါတယ်။ဒီနေရာရောက်လာတဲ့အခါထူးခြားတဲ့အရာများကိုတွေ့ရတယ်။ကြိုပြန်များပုံနေရဲ့စင်ကြီးများကိုမှအေးပြားနဲ့အသားတချို့မှတိပင့်သင်ကိုင်းတို့နဲ့ချိမိရာနဲ့ကြံခဲ့တာကိုတွေ့ရခြင်းဖြစ်တယ်။ဖုတ်ဝင်နေတဲ့စင်ကြီးဟာစင်တင်းချိုင်းဘက်ကလာကြအဖြစ်မြင်တယ်။သူတို့ပြန်သွားရဲ့လမ်းကြောင်းအတိုင်းလိုက်သွားရင်စင်တင်းချိုင်းကိုရှာတွေ့နိုင်တယ်။ဦးတက်ကကပြောရတယ်စင်များသွားတဲ့လမ်းအတိုင်းလိုက်သွားကြရာနေ့လယ်ပဲရောက်တဲ့အခါတနေရာမှနာကပါလာတဲ့အစာအတောက်တို့ကိုစားတောင်းနေစဉ်တော်ရင်းမှထွက်လာတဲ့စင်တကောင်ရဲ့ဥကင်ကိုတစ်ပင်ကြောင်မှတွေးလိုက်ရတာနဲ့ကျွန်းစမီးကလက်မနေပဲတနက်ကိုကောက်ယူလိုက်တယ်။သူကိုင်းတဲ့တနက်မှာအရှိ34လမ်းမှရှိတဲ့ဂျာမန် favorite တနက်ဖြစ်ပါတယ်။နှလုံးပြူတနက်အမျိုးအစားဖြစ်ကကြီး2000ထက်ပြည့်နိုင်ပြီးတော့ပေါက်ခွေအားကောင်းတဲ့တနက်အမျိုးအစားဖြစ်တယ်။စင်ဥကင်ထွက်လာတာနဲ့စိတ်စောနေတဲ့ကျွန်းစမီးကတနက်နဲ့ပြည့်တယ်။နေရချင်းကမဝေးလာတာကြောင့်ကြက်ကောင်းကိုထိကစင်အော်တန်ကြလိုက်ရပြီးရင်တော့ဖင်တိုင်းကြသွားပါတယ်။နောက်တစ်ချက်ပြဖို့လေအစင်သင့်ပြင်ထားလိုက်တယ်။ဒီအခိုင်းမှာဒိုရီမအော်တန်ကြလိုက်ရတယ်။ဟေးလူရေဘာဖြစ်လို့တန်းနဲ့နေပြစ်တာလဲ။ကျုပ်စင်သိပြီဗျ။အော်တန်မှာအင်းနိမ့်စုံတော်ရဲ့အတန်ဖြစ်တယ်။စင်ရင်တကောင်းစီကလွတ်သွားတဲ့စင်များကိုလိုက်ရှာနေစဉ်မမျော်လင့်မဲသူစည်းလာတဲ့စင်မှာတန်းနဲ့အပြစ်ခံလိုက်ရခြင်းဖြစ်တယ်။သူလည်းစင်ပေါ်မှာကြတာနဲ့တရားတန်ချက်များရကနေရာမှာမထားနိုင်တော့ဂျိုစမစ်တို့တော့ကြည့်တော့ဦးကောင်းကိုကြည်စမ်းထိထားတဲ့စင်ကအသက်ငင်းနေတယ်။ခင်ဗျားတို့ဘာကြောင့်တနေ့နေ့ပြစ်တာလဲ။ငါတို့မသိလို့ပြစ်မိရတောင်းပန်ပါတယ်။ဒီလိုဖြစ်တဲ့အတွက်ကျုပ်စင်သိပြီ။ခင်ဗျားတို့တတ်မိုးပေးရမယ်။ဘလောက်ပေးရမှာလဲ။15သိန်းပေးရမယ်။မပေးရင်လူကြီးကိုတိုင်းပြီးတော့တရားစွဲမယ်။ရော်ကြီးတောင်းမယ်။ဂျိုစမစ်ကတစ်ချက်ရေးလိုက်တယ်။ငါတို့စင်စဲတိုက်ကပြန်လိုက်မင်းတောင်းတဲ့ရော်ချင်းငွေကိုပေးပါမယ်အေးအေးသာစောင့်နေတာအေးလို့ပြောကလက်ထွက်သွားတယ်နောက်တော့စက္ကန့်သိန်းကရှေ့ကိုခီးဆက်သွားတယ်အင်းနိမ့်စောနောင်ကိုဘာမှအကူအညီမပေးခဲ့ကြတော်ရင်မှစင်သေးတကောင်နဲ့ကြံခဲ့တဲ့အင်းနိမ့်စောနောင်ကခြေတော်တန်ရာရထားတာကြောင့်နေရာမှမထားနိုင်ပေဖြစ်နေရအတော်ပင်မချိမနဲ့ဖြစ်နေတယ်ဒီလူတွေကလူရုပ်မာတွေပဲသူတို့ရောက်လာကြရငါတို့စင်စခန်းနေအပြက်စီးခံရတယ်။ဖမ်းမိထားရဲ့စင်နေလဲပြန်လွတ်ကုန်ပြီ။ဒါပြင်ငါစင်ကိုလည်းတန်တဲ့နဲ့ပြတ်တတ်တယ်။ငါအင်ရကျွေးအစာအတော့တွေစားပြီ။ငါ့ကိုဒီတိုင်းထားခဲ့။သူတို့ကငါမကြည့်နဲ့ဘူး။အဲလူတွေ့တော်ပြီးကျန်အဖွဲသားများတီးစီဖို့ဦးတန်းပေးလိုက်တယ်။ဒီအတန်ပေးလိုက်ပြီးခဏကြာတော့တော်ရင်မှလူနှစ်ယောက်ထွက်လာတယ်။သူစခန်းမှာလူများမဟုတ်ကြ။မော်ရီနဲ့တောကျော်တို့ဖြစ်ပါတယ်။မော်ရီလက်ထဲမှာတနက်တလက်ကင်ထားပြီးတော်ကျော့လက်ထဲမှာဒါတလက်ကင်ထားတယ်။မြို့နဲ့သူ့ကိုကူညီပေးဖို့ပြန်လာခြင်းမဟုတ်ပန်းတော့အိမ်မိပါတယ်။ဒါပေမဲ့တနက်တခြားလူတခြားဖြစ်ကနေရာမှမထနိုင်တာနဲ့ဘာမှမတက်နိုင်ပေဖြစ်နေတယ်။မော်ရီနဲ့တော်ကျော့တို့ကအင်းနေစုံတော်နဲ့မနီမဝေးနေရာမှာရက်ကခက်တိုးတိုးတိုင်ပြီးပြောဆိုနေတယ်။သူ့ဒီတိုင်းထားခင်ငါတို့လောက်တာရေအားလုံးလူတွေသိကုန်နေမယ်။ဒီတော့တခါရဲသာနှုတ်ပုတ်ပြီးလိုက်ပြီးဒီအခါတော်ကျော်ကတောင်းဟိုကိုင်းကလျှောက်လာရအနာမြောက်ခင်မှာတော်တွင်းမှာဖြတ်ထွက်လာတဲ့အစိတ်လူများတဲ့တချောင်းကတော်ကျော်ယုံဝါကိုထိမှန်ရလေးကြသွားပါရင်မော်ရီလည်းမျက်လုံးပြူသွားကတနက်ကိုပြင်လိုက်စီမှာပြီးနောက်ထပ်ထွက်လာရများတချောင်းကလာရောက်ထိမှန်ရတက်အီအီနဲ့လေးကြသွားပြန်နေခဏကြာတော့တော်တွင်းမှာမျက်နှာကိုအဝေးနှံများနဲ့အုပ်စီးထားတဲ့လူသုံးယောက်ထွက်လာပါရင်လေးများကိုစီကင်ထားတဲ့နေမစော်တီနဲ့ငမင်းအောင်တို့ဖြစ်ပါရင်သူတို့ကမော်ရီနဲ့တော်ကျော်တို့ကိုမှစိုက်ဝင်နေတဲ့များတန်တို့ကိုပြန်လို့ယူရင်မော်ရီကိုင်းတဲ့တနက်ကိုပါကောက်ယူလာတယ်။အဲနောက်ဒဏ်ရာရနေတဲ့အင်းနေစုံတော်ကိုစီးထည့်ခြင်းပက်တီစီပေးခြင်းများပြုလုပ်ပေးပါတယ်။နေမောင်ငါရဲ့အသက်ကိုခုလိုလာခဲ့ပြီးဟာငါကျေးဇူးတင်ပါရဲ့ကွာ။ရပါရဲ့ကွာ။ငါတို့ကတရားရင်နေကြပါပဲ။
เดี๋ยวจังเชนที่รู้ไปคุณยี่ปีอะมาบ่เมย์พอรู้ตัวอย่างชาบิโอเปล่าเลยป่ะเมย์อารู้ตัวเราไม่ตัวเนาะเอ้ยรู้โน้ตสับบิโอตัวจุ้งเปลี่ยนเวนตัววารินเมื่อจากเกมาอู่เดินจ้าละจังอารู้ตัวมามีอะไรล่ะก็เอ็นดิ้งโซนเอากูว่าแกปอดเต็มบิโอเตยูตัววารินไม่ใช่มันเอามาที่นี่เอากูจุ้งสมิดูจะจบเปลี่ยนยาวเลยมารู้ตัวนี่เอาเปลี่ยนยาวมาแล้วนี่เปลี่ยนเลยล่ะจ้าเจมเพื่อเด็ก ทีนี้เอาดอสินตีกูตัดดูยาบีเอ็นดิ้งโซนเอากูไม่ดูยาไม่ได้ไม่หนีอามาแต่เปล่าหนีเดมอร์เรนี่โดจูรุยเอลองดูกูดูยานี่อาลุงยังลงพิวตัวเองเนี่ยเอาสั่งตีนี่บ้าละมอร์รี่กันเนี่ยตั้งแต่เลยไม่ใช่หรอตัวรู้ประตูตัดตัวเลยเอ็งรู้มีบีเมลเลยเอพีกูประตูมามาตีจาราจามาเปลี่ยนนายจ้า ไอ้หนาวตีนี่ตัวนี้เอาเย่ไอ้หนาวตัวก็ตีตีช้าๆจีเอค่ะกูบอกมาไม่ให้ที่ทาร์เรตยังกูจีรอมาแต่พอเปล่าตัวเองตัวกูยังเนี่ยพี่แต่ตัวน่ะทีนี้เอามาหน้ากาลูกยังนี่ใช่ทีนี้จุดสมิการ์พี่เรียกค่ะอาจูปาลาเรตแต่ไม่ใช่เงาวิ่งพี่เองหน้ากาลูกยังนี่เขาบอกไม่เอาไอ้หนึ่งโซนนี้ลูกตาหมาเรตตัวพี่ไหมที่สกากาพี่นั่งจีชีบาร์เอง มอร์เรนี่โดจูรุกูมีอันนี้ชาวมีอันพิเศษดีแต่ยานี่ไม่ทันอันนี้อินดิงโซนังกูบ้าเปลี่ยนข้อตัวจ้าเจนพี่ดีน่าดูตีส่งนี่เอลามีอันกูที่นี่อันมาเป็นมีมิวทาร์เก็บยี่น่าดูที่นี่อันมาทัวร์ลาจารีเคยทัวร์ลาจิงอันกูอยากพิบิเมลีอันกูเนี่ยตีตัวเกล้านี่คนเนี่ยตาจังเก็บไปตัวทัวร์เอกาที่นี่อันมาสังจีนี่ตัวมีอันชินี่รักกูมาตีจ้าที่นี่อันดูโจสิงยันโอเดมยาจาราเนี่ยอันเดนจ้าอยากไปตัวจ้าพิเมลีที่นี่อันเป็นมาโจสิงยันมีอันที่เ
အတော်ဝင်းနေစဉ်ကစင်အော်တန်များဈာနေရပြီမယ်လေဒီနေရာတဝိုက်ရောက်တဲ့အခါဈာနေရရဲ့အတန်များပြောက်သွားကတနေရာမှာသာပြင်းနေဆဲဆုံစင်ကြီးကိုလည်းလမ်းမြင်ပြီးတော့ဒီနေရာကိုလိုက်သွားတဲ့အခါမတွေ့ရတော့ဒီလိုနဲ့ဂျွန်စမစ်တို့မှာတနေ့ကိုလိုက်လံရှောက်ပြီးပြီမယ်လေပြခွင့်မရကြသေးပါအဝေးမှာသာတွေ့ရပြီးအနေရောက်တဲ့အခါတကောင်မှမတွေ့ရပဲဖြစ်နေတယ် ညနေပိုင်းရောက်တော့သူတို့ရောက်နေတဲ့နေရာနဲ့မဝေးလာတဲ့နေရာပတ်မှာလူတန်းတူတန်းများကြားရတယ်။တော်ရဲမှာလူတွေနေရွာရှိပုံရတယ်။ငါတို့ဒီညအေးရွာမှာစခန်းချရင်ကောင်းမယ်။အားလုံးအားလည်းတနေ့ကုန်တော်ရဲမှာသွားနေကြတာနဲ့အေးလူနာမည့်အစီအစဉ်ကိုသဘောတူတယ်။အဲ့တော့အတန်ကြာလေးနေရာဘက်ကိုလာကြရ။နေဝင်ရီတယောက်ချိန်ရောက်တဲ့အခါတောင်ကျောက်တစ်ခုပေါ်ရှိတပိမြားသားမှာအိမ်တချို့ကိုလမ်းမြင်ရလာကြ။ရွာရှ
ตัวหลานเองลูกจะช่วยกูบ้างไหมเนี่ยเองที่ยามาจะทำให้ตัวมาถ่ายภาพไปเองที่ยามาไม่หูยารู้มีอะไรพูดในใจเองเลยใช่จนสมิโดแต่ละสิ่งอ่ะสกับพี่สุดแต่คลีงูแต่จัดจงแต่คุยห้องแต่เมียจานี่อยากไปไหมเลยยานายอยากได้ก็อาจารย์เลี้ยงพี่ตัวหลานเองลูกมีกูบ้างไม่ดูยารู้บ้างยานายวิ่งลารอมาเองเนี่ยมาถ่ายละจ้าเองเดี๋ยวได้ถ่ายละรอมาหู เอพี่ชวนทารีสินเสียจะช่องสีกันอ่ะทัวร์ลาจ้าเจมพีดิ้งสินสวยมีอะไรบ้างล่ะแต่ดีจ้าตัวรู้จี้อะทำยูเบ้เอ็งรู้พี่เอ็งแต่เนี่ยเปล่าเลยแล้วเนี่ยมีอะไรก็สินตีพิงอ่ะสินนี่ก็จีนี่จ้าเองทัวร์ลาดูมีอะไรก็เป็นเสมาทั้งสองจะคู่กูยี่ยูลาเองไม่สวยไม่สวยสวยเอ็งเนี่ยไม่เอาเชนตูเชนตูสวยตุ๊ดตีพี่อ่ะไหมเชนตูเชนตูตัวรู้ไม่สวยมั้งหรอ เชนตูรีสุยตุ๊ดตีพี่อ่ะไหมเอ๋อรู้ยี่ยูก้าชิวจูลาจาวารีจุนสมิดูก้าตั้งแต่เนี่ยพี่บอกพี่เนาะอุดีบากาตาลายเดงมาพี่เนี่ยพี่เลยจีจังกงยังไงตัวอ่ะพามาพี่มาไม่หอบปะจังเลยตัวอ่ะรู้สิดีไม่หอบตัวอ่ะลูกก้าตาลีไหมทีเนี้ยตัวจ้าอย่างเอ๋อรู้พี่เขาตัวตาลายจ้าอย่างพี่อาตามยากาเลยที่ยังเดียร์เนี่ยเอามาลายลายจ้าเองเดี๋ยวยังเชียวจ้าอภัยที่อยากเปลี่ยนทัวร์ลายเอง อุตส่าห์พี่ไปอุตส่าห์ก็ทัวร์ลาโร่จนสังกาแต่เนี่ยเชิงอามีเองเขมยาวดูเลยงาดีอ่ะเอาช่วงนี้ดูไปทีมาคังสัวเลยอ่ะเขมยาวมวยท่าละตัวรู้ป่ะตาชินี่อ่ะวะงามมวยเปล่าแต่พี่น้าก็ไล่ไล่มาคังสัวอยู่เพื่อใช้บ้างมาหัวยิงเขมยาวแต่เนี่ยเปียดแต่ไรไหมแล้วนั่งกู
แต่เลอาโกราวที่เล่นนั่นดีไหมแต่ชาวนายนิวไล่ไปดูข้าปีนี้มาหัวหลังเมื่อเอาเรื่องนั้นก็เอาพามาลุ่มยาบ้ากว่าเอลูเอซีซีเปลี่ยนเปลี่ยนไล่ดิที่ใครมาหน้ามาไล่ละจ้าเรียวตามยากาจะพีพีนีลาบ้าบีที่เขาอุตส่าห์กาเล่นเอวียนไล่บีกันกันกูอยากกูเปลี่ยนจ้าเอลูเปลี่ยนมาหน้ากูเปลี่ยนเลยตัวจ้าเรีย จูสเมดูเลดีจีนิโกมิโนมาไม่ติดมาตาแต่เพียงชาวนายจารีเมนูเด็ดดีที่เนี่ยที่จะกู้จะกายอยู่ละสินสวยตายไร้ชาเนี่ยมั่วละเอาเด้สินสวยตายชีเนี่ยขมยาตีละสินสวยตายก็เมนูชาเลยจุยยามามาหมดละขมยาตีไรแบบนี้วะยาไรแบบยังแต่เพียงเอลูเบียวก็อุตากาโกไปวันทายงาอุตากูรอเยี่ยมชาวานี่มาเมนูสินสวยลูกจีน สิ่งสวยใต้ชีเนียงาไล่ปีกมีเอลูเบียวสุก้าอุตกากาชิมาอุซังโคตายาจูสมิดูอพเวลีนามาไล่ตัวจารีเอเจงาเมาซาพิวเรเชนยาวลาบีพิจาจาปวินจินตวายมาอามาอีดูกาพงเรศพิวเนบาบีอุตกากากูจูนสินีเจ้าลีกามยาชีเนียกูโคตากาจินียาโดอากูสินจารีจินียาวายมาอปงเนมยากาลันทวันนี้เด เอาที่ยาวเด็กค่ะกูบอกว่าชีเนียเป็นมาเอเชียนพิษสวนในจานนี้เดียจีจ้าแต่เมียจ้าเองชีริโกชีเนียเป็นมาหลานเอเดนพี่เดียตัวอพยพมามีโตมีรายอาศัยในมาปาลาราจ้าและในมีเมียกูต้องพิวบีจีจ้ายากูจูมาสินตีเมียเอโยสุเมียสินสวยมารุกูจูยาเด็กค่ะเมียสวาวันตาตัววายงารู้ชาวเนี่ยสินสวยตายจูบีเฮ้ยงารู้รอเช่นตาบีเอ๋ยเบียวจ้ายาอาจูปาลาเรอุตากากาเปียวเร นี่ว่าด้วยเจเนสุลูงาไล่ปีอาเป็นสวยรู้รอชูกุยมาเป็นหน้าเขมยามาเป็นเลยเจ้าดัวอยู่อ่ะมาเป็นสินสวยตายด้วยมารู้เขมยามรู้รอบเอ๋ยลูกเบียวก็จงสมิกาเชลไลจานีแต่ไม่ใช่งาแล้วเนี่ยทูบูวินลายากูด้วยมาเปลี่ยนลายเดมยาแรงจะช่างกาชิวากูลายเอาทีมงานเลยจ้าตัววารุรีด้วยมาเห็นตุ้ยเฮียอยู่จ้าเอ๋ยลูกเบียวก็อากาศกูเชียนี่อาเมียชิอากูพีเกลไลเด ที่เช่นมาคูบาวามาเส้นทางเวลาเร่งอสเนปารีเซซงจีพีปารีเส้นจีเวลาเรามีโนแต่เนปีปีเมลีมีมะกูอสเซลูมยานีปีปีเมลีพามาเมพีเส้นจีเวลาเราจูสเมดูกากูอจูนไปเวนพีจายาแต่เนียยาวโดจูกูโลอวินเนมยาชงทารีลูตงยอกยันีรากูแลมียานีแต่เนปีปีเมลีมีมะกูที่มาเป็นยันีดูรูกาอสเซลูมยานีปีย่าที่แมนานีจะจูเลจ้าตัวพี่โอตงยอกตาจามารี เจ้าตัวยาก้าน้ำมาสวยสงสิงจีเวลาเรนี่เปลี่ยนเลือดยามันตีเด็กค่ะนิมานุตัวยาโกวิญญาณตายขาดจาวารีอันนี้แกตายขาดเด็กค่ะถ้าเลี้ยงยาอุดมพิวรีนิมานุก้าตั้งยินยาติงเก็บปูจารานีอันเลือดกูเป็นตายขาดนายจายาที่ยาวิทยาเลจารานีรู้ไม่เจนทบ้างจูเซียบาวีอาลงตีตัวจาวารีที่รอมาแต่เนี่ยมีอากูตายอยู่ปีอพอกูเปลี่ยนแต่ละเรนอุตากาเลเปลี่ยนลายละเรนอพอยาดอสังนีเรมาหูยากูจุยาเรน เราเดอเปลี่ยนลายใจอย่างเดียวเดียค่ะเอเอซีซีกงวานีอุบังงูจุยารีปีเกจ่ายละปีเกบาบีแต่จะพาตาอับบาวีโลบาตาเรียวตัวนี้ทายจะเนี่ยมาปูทากินเองกันเองเอพี่เป๋มาอามาอีมีอาจารย์สินีเร่แม่มีอาเร่อามาอีด้วยมาเจ้าเสียกันเองแอนิมยูสโนชินีเร่ ลูรุยเนี่ยมาเลยมีอะไรลูกภาษาอับบาวีมาเก่าเนี่ยสิ่งสนุกาลูกว่าสันนิเกงเอาหนีลิชยาแต่เนี่ยมาเกย์เกงชิงกูเปลี่ยนเดี๋ยวข้าไปจะไปถ้าก้าตบ่าวว่าที่ยาตับจะไปสิ่งสวยใต้เทมาลูกภาษาลูกกูต้องติ้งชิลิงเกปีเอแล้วเจนี่มาหนีมองกับอุตากาไปทักเกตเซียมยูดีกูเปลี่ยนไปเลยเด้หนีมองสวยงามยิ่งเอาหนูเอพิงอุบังงามาลีเอาชินีเอเชมาอุตากากาเอลูพี่ เจ้าดูกูจะกล่าวกูยิบยาอาลงที่จะมาเลยเสียจีเอสินดีริโอพอตัวเนี่ยเป็นยังไงอาสวนทะเลบาบีนิมานุตัวยังกาใจใครเดียร์มาอาลงจะเจ้าบาบีแต่เนี่ยอุกุระเดนุสินสกังกูพอตัวเองทำสินดีจีมียาวลาจีมาอุบังงาบูจาวะฮานาเป็นยังไงแต่ถ้าดูบีลาจินตาพี่บารินยาดูมียาเนี่ยดูเอกาแต่เนี่ยพี่บีเมย์มีมะกูจีมาอุตากากานิมาอุสินเอ็มยูดีบีทาราจังพี่บาริน อากูรอตุรุกุญีสังเวียปีอาริเกสามยาปีเกปีโมเลียวสลงเปียโมเปียนิมาหุยากามยานามะกังนิมานุเนเยอเดนจาวนิเกอาราจาควยากานิมาเวเนนิเฮชิวาริงนิมางาลินเซมะกังเพียมีปาริงเปียงแกนิโรอุตากากาเจซูเซเดนิเน
Minu piyayin, sinsue tai teha, sinsue techo yudha cha ma. Nga turu kwindang thabi baabi. Ein lu piyore. Chanaru mi yu bao ba. Tiwo si nane labi kunyi piya wa. Nema piyore uta ka lemme ken. Tiro piya acha kushi baare. Takua jesu sa nene piya wa. Nau takua tilo piya ma. Minu sinye reboa lu cha me. Aku tu piyate elo dile. Nau ta lo yam lu roang lu piya wa. ที่เรามาตัวรู้กูน่าจะเสียงแผ่นนี้เอลูมีทำลูกจ้าสีผู้ปีจิมพิจารถ้าพ่อเป่าอย่าไปเองอุตส่าห์การุ่มเมื่อชีวิตนิมมองาอู้บังเอาเย่ทบมีเองปลุกล้อมเลยปะงาจะรอทารีมลูบ่าวมีนูตยองเอลูพยองจีนิสุยเต็นตลาดอยู่เกจาวบ่มาหูยตัวรู้สมกังพี่นี่จ้าลิมีเอลูพยองไล่ไปเองดูจีนิอาบเชียค่ะสอดีเนงเงี้ยมีเอาหนูกันนิมมองมีเองนิมมองมีอ่ะ ปลุกลงมาเลยพ่อมีอะไรมาหูยามีบ่แต่ยังสิ่งชิ้นนี้บ่ยังเลยมีตัวจะคุกคุรอสิ่งสับปีตินี่นี่มองอ่ะแต่เป็นชาวไร่เด้งมีเลือดตัวมาเสียงเสียงเหยียบหัวนะกีจารุสิเปลี่ยนมาตัวเราหูลุ่มเปลี่ยนไปมองยานี่เปลี่ยนได้หนาหรือเปลี่ยนบ่เอ็งหนูเปลี่ยนใจยังนี่มองอ่ะพามาเปลี่ยนไม่เปลี่ยนไม่เปลี่ยนดีเกี่ยมันยาวไปเอจีมาหูยานี่ตัวเองค่ะนี่มองอ่ะมาหูยาตัวกูมีเลยมาหูยา อารมณ์เปลี่ยนตัวไปเราจะที่นี่เอาเปลี่ยนเราไม่เลยหรอกแต่จะอารมณ์เปลี่ยนเราเนี่ยที่จะสินทรัพย์ไปบ้างมาคุยกับมอจีเองนี่ผมมีตาชินีนี่เล็กแค่ไปไม่เปลี่ยนกันลูกจีนเอาใช่ไหมเล็กแค่ไหนเล็กแค่ไปเนี่ยที่มันนี่มาละที่เนี่ยมันไม่รู้ที่โน่นเนี่ยมันนี่ยังไม่เข้านะมาคุยกับอาจารย์สินทรัพย์นี่เอง พ่อว่าเอาดีเนี่ยมามันนี่จีจีมาอู้ทำไมสาวชอบพี่เมย์ตัวไม่ใช่ลูกตาที่มาขอทาระเขาอยู่แต่ลงสาวชอบพี่ตัวว่าไม่เขาบอกมาที่แกชิคกี้นี่แต่ไม่ใช่ละใช่ไหมไม่ใช่เป็นที่สกามยุงเขาไม่พี่บอกทวีสักอาคุทายเทลุยเอาส่วนอาตีไปถ้าจะเสียงแผ่นทั่วโลกอุบัติเหตุที่เนี่ยยังคนละกี่รอบทัพพี่งามยี่ดาวเล็กแค่ปีไหนไหม เงาปอมาแต่ตลอดที่สาชิชินเล็ดด้วยความเมื่อยงานเล็กแคมปีบ้างมีที่สกัดจารุนิมาสิเดมาพูดจาตัวเองเว้นแต่มูลเล็บพิมีเองที่จะจังกูอุตส่าห์กูเปลี่ยนไปค่ะแต่พอดูเล็กแคมปีเองที่เกี่ยวที่เนี้ยจะอุดรสิ่งพิมีตัวจะตลอดนิยามีนิยามมีมโหเอาช่วงที่เสียใจสาวชอบพิมีตัวไม่ใช่ลูกตาท่าบ้างมูยาด้วยกูสาวชอบพิมีตัวไม่ใช่ลูกตาท่าบ้างเอลูเสียมาเก่าเนี่ยแต่เนี่ยเปลี่ยนนอกจากอุบังเอาเนี่ยอุตส่าห์การุก้า เอลูเสียมาเก่าเนี่ยแต่เนี่ยเปลี่ยนนอกจากอุบังเอาเนี่ยอุตส่าห์การุก้าเอาเทนตุ้มีบ้ามีอันนี้เนี่ยเอ็มเอาเนี่ยมาคุยอารุณียากุลเลทเอปีปีมาอุตส่าห์การุก้าตู้เต็นท่าเรศินสวยลีจังกูทบีเอ็นเอียงสินสวยชาวเนี่ยเอชาปาสงเป็นอย่างแต่เนี่ยสินสวยในจังกูพิบารีเป็นอย่างสินสวยมาสินสวยเนลูชาปาลาเรศินสวยมีพิเรศินเมสินยูสินีสินพิวสินลิวเชีย กงพิจารณาจิลูกคอร์เรนซีนีเอ็มยูเอสอามาอากงจะเท่ามาจะกงตาจุนานีเป็นอย่างสินสวยพิจิสินสวยเนี่ยพิจิเป็นอย่างสินสวยเบพิจิชาวอากาเชนตานีพัวมิวยาวในจาวารินสินสวยเนี่ยกูติดดีสานีเป็นแต่เด็กนิยามาตบอยู่ปีเป็นอย่างสินสวยชิบากาซีว่าอุตส่าห์จะหงจูเจริญในนี้ลุยงจียานีเอสอามพิทาจารินและทับยอลินดีนิยามาเป็นสินีจาวารินเจจิมเปลี่ยนตัวบากาอุตส่าห์เสียมาเก่าเพียงมาสู่อาจารย์พิบารินอุบังเอาเนี่ยอุตส่าห์การุก้าสิ่งที่อามีพิจารณาเนี่ย อุบังเอาเนี่ยอุตส่าห์การุก้าสิ่งที่อามีพิจารณาเนี่ยอีสิ่งเนี่ยตัวเรตัวกันสิบีมีชาวบีจ้าอย่าสอดที่เนี่ยเงี้ยมีเอาหนูกันเลยเราไม่ใช่อันนี้ไล่ตัวเองเมียแกงเอาหนูตัวเรียวเนี่ยหรอไม่มาอย่างดีอารุณียาวเลยแกงเอาเองตัวยาวไม่รีเนี่ยตัวจริงตัวไหนเนี่ยแต่จะอาปารุณีไปไล่ตัวเราไหมแต่ที่เลท้าตัวยาวไม่เนี่ยไม่ตัวยาวเองตัวยาวขโมยไปรู้เนี่ยตัวนี้จะเอาไหม นี่มั่งสกัดจารุนี่เอาตาตบจ้าสวยยี่ไรเด้งอารมณ์ทว่าตัวเรามานี่มั่งงะมาคุยกับกูเลี้ยวเพื่อทายเปลี่ยนการุณีอาผู้สาวสมวันนี่อ่ะทุกทุสันนี่ป้าพี่งาสิเดียมานี่เนี่ยกูรู้ส่งด้วยอ่ะจีเนี่ยไปเปลี่ยนเลยเปลี่ยนไปนี่อ๋อไม่เปลี่ยนละเปลี่ยนรับบ่จะได้ลงจอยมาอธิเจ้าป้านี่นี่ลากี้อ่ะกูรู้กูจีเด็ดตัวนี้ด้วยอ่ะไม่เปลี่ยนไปนี่บ้างละ งานนี่อยู่ด้วยจ้าหรอสินสวยใต้กูสาวชอบปีนี่ตะเคียนมาลุทีนี้ฮะแต่เธอหนีตัวเองสวยนั่นสิยานี่อยู่ด้วยไรฉันนี่มาละนี่มองงานมีไรเด้ง
ตัวเลยเส้นสวยใต้กูสาวชาวปีเนี่ยวะงานไม่ใช่อภูสิกันนะตุลบีมาวะอาจารย์เซนจีเราไหมพาไปพี่เส้นสวยใต้ตะเคียนมาลูกเทนทายมิงลีเดียวกูเอเชียมาเดียวนี่ยากหรออาจารย์หุ่นแกงเขาเนี่ยรู้สึกว่าเราไหมนี่มองงานมาหูยากูกลิ้วไปทางไหนยาตัวมาเลยเปลี่ยนไปทางไหน ชิเจมีตานี้ยี่เป็นหน้าเผยทารีตุรุปว่ากี่เรื่องก็จะมีตายาสวาชินีบีเปโรมาเลตเวพิจามามาหูจอบาอุเชงโอเคว่าเชงอากูเปียวพี่เกต้าการอซาอิสยาทริสเซก้าอีตาทารีนี่มาเป่าเวนโตสิ้นสุดใต้ชาวปุโนสุเอเซลามาส่งแค่ใจตัวเวพิบารีอสงดีน่าสิ่งอาบีเกตเปรย์เตอร์ดาวเดียวชินซีดังกุลีอทูเบจิสุเดนชิบารีเชง